Me cae la de. Okay. အားလုံးမင်္ဂလာပါကျွန်မနာမည်ခိုင်စာတွေ့လို့ခေါ်ပါတယ်လက်ရှိတော့ဒီဂျပန်နိုင်ငံမှာရှိတဲ့ဒီကုမ္ပဏီရာကိုတန်ဂိုကုမ္ပဏီမှာအင်ဂျင်နီယာတယောက်အနေနဲ့လုပ်လုပ်နေပါတယ်ဒီ Women in AI မှာကျတော့2020နှစ်ကုန်လောက်ထဲကစပြီးတော့စတည်ထောင်နေရအတူတူ volunteer ညီမလေးအကောင်လုံးနဲ့အတူတူ volunteer လုပ်နေရပါဒီနေ့အားလုံးတွေ့ရတော့မှသာပါလိမ့်ရှင်ကျွန်တော်ဖြစ်ပါတော့ခလာအာဒီကဲအားလုံးကဒီမှာနေရတော့မေးချင်လို့ခေါ်ပါတယ်အာအခုကျရင် mobile IMC မှာအဲ့တော့မနေ့ကနေစပြီးတော့အလုပ်ဝင်software engineer တွေနဲ့အလုပ်ဝင်ပါတော့အာ human in AI မှာဆိုလို့ရှိရင်တော့ education လေးအနေနဲ့အာမနေ့နေ့အစပိုင်းတော့ကစပြီးတော့လုပ်ဖြစ်နေတာပါတယ်ဒီကဲใช่ป่ะဟုတ်အမားတို့အနေနဲ့ပေါ့เนาะဟိုဟာလုပ်ငန်းအတွေ့အကြုံလေးတွေစပြီးတော့ပြောလိုက်မလားရှင်ဟုတ်မားခိုင်စာတွေကနေအရင်စပြီးတော့ပြောပြပါအောင်เนาะဟုတ်အဲလုပ်ငန်းအတွေ့အကြုံအနည်းနဲ့ဆိုတော့ဘယ်ကနေစပြီးညီမအဲလုပ်ငန်းအတွေ့အကြုံအနည်းနဲ့ပြောရမယ်ဆိုလို့ရှင်တော့အမကဒီလက်ရှိဒီမြန်မာမှာကျောင်းပြီးရေပေါ့เนาะမြန်မာမှာကျောင်းပြီးရာကျောင်းပြီးပြီးရောဒီမာစတာကိုရန်ကုန်မှာပြီးရမဟုတ်ပါပဲနဲ့မဥပင်ကွန်ပျူတာတက္ကသိုလ်ပေါ့နော် AR တိုင်းထဲမှာရှိရမဥပင်ကွန်ပျူတာတက္ကသိုလ်ကနေကျောင်းပြီးပါတယ်ကျောင်းပြီးပြီးတော့အမအဲ့ကနေပြီးတော့ဂျပန်ကုမ္ပဏီတစ်ခုမှ6လလောက်အလုပ်ဝင်လုပ်ပါတယ်အဲ့ကအလုပ်လုပ်ပြီးသွားအချိန်မှာမာစတာဖွဲ့ရပြီးအဲ့ကအလုပ်လုပ်ပြီးမှအမအစိုးရဝန်ထမ်းအနေနဲ့2နှစ်နဲ့3လတိတိအလုပ်လုပ်ပြပါတယ်အဲ့တော့အစိုးရဝန်ထမ်းဖြစ်အလုပ်လုပ်တဲ့အချိန်မှာတော့ဒီမြန်မာနိုင်ငံတော်ဗဟိုဘဏ်ပေါ့နော်ဟိုဒီရန်ကင်းမှာရှိရဒီ Central Bank of Myanmar မှာအဲဒုဦးစီးမှုအနေနဲ့ဒီကွန်ပျူတာကျောင်းစင်းတွေကိုခေါ်တဲ့ position ပေါ့နော်အဲ့မှာအမ2နှစ်နဲ့3လလောက်အလုပ်လုပ်ပါတယ်အဲ့ကနေအလုပ်လုပ်ပြီးသွားပြီးတော့အမ2နှစ်ဒီဂျပန်မှာမာစတာလာတက်ပါတယ်မာစတာလာတက်ပြီးသွားတဲ့အဲ2နှစ်ပေါ့နော်2နှစ်ပြီးတော့မာစတာတက်တယ်မာစတာတက်ပြီးတော့မြန်မာပြည်ပြန်သွားပြီးတော့ပြန်လုံးအလုပ်ပြန်လုပ်တော့လေမြန်မာနိုင်ငံမှာရှိတဲ့ဂျပန်ကုမ္ပဏီကပေါ့နော်တစ်နှစ်ကြာကြာလုပ်လုပ်ခဲ့ပါရင်အဲ့မှာအလုပ်လုပ်ပြီးသွားတော့နောက်ပိုင်းဒီအမားတို့ဒီ life decision နဲ့အနည်းနဲ့ဂျပန်ပြန်လို့ပြန်လာတဲ့အခါမှာကျတော့ဒီဂျပန်ကရှိတဲ့အရင်အလုပ်လုပ်ခဲ့ဘူးတဲ့ကုမ္ပဏီဒီ area တက်ဆိုတဲ့ကုမ္ပဏီမှာအမ engineer အနေနဲ့အလုပ်ဆောင်ဝင်ပါတယ်အဲ့ကနေအလုပ်ဆောင်ဝင်ပြီးတော့ engineer တယောက်အနေနဲ့အလုပ်လုပ်တယ်အဲ့မှာ၄နှစ်လောက်လုပ်တယ်ပေါ့နော်၄နှစ်လောက်လုပ်တဲ့အချိန်မှာဒုတိယမြောင်းနှစ်အပြီးသွားမှာအမတဖြည်းဖြည်း manager leader ဖြစ်တယ်တဖြည်းဖြည်း manager ဖြစ်တယ်ပေါ့နော်အဲ့ကနေပြီးတော့ဒီအဲ့ဒီ industry အဲ့ဒီသူကအဲ့မှာတော့ဒီ company ဘောစားပစ်ပေးရဲ့ industry မှာပေါ့နော်ဒီ software engineer လည်းလုပ်တယ် application engineer လည်းလုပ်တယ်ဒီအစုံပေါ့နော်အဲ့ဒါလုပ်ပြီးရဲ့ manager လည်းလုပ်တယ်လုပ်ပြီးသွားတဲ့အချိန်မှာ2023ဒီနှစ်အစပိုင်း2လပိုင်းလောက်မှာအမဒီခုလက်ရှိလုပ်နေတဲ့ company ကိုပြောင်းလာပါတယ်ဒီမှာတော့အမဒီ application engineer ဒီ IC track ပေါ့နော်ဒီ individual contributor track မှာပါရှိတဲ့ application engineer အနေနဲ့လက်ရှိလုပ်နေပါတယ်ဟုတ်ကဲ့ဟိုမမ်မီဆိုင်ရင်းကရောအမရဲ့ education background နဲ့လုပ်ငန်း work experience လေးတွေကိုစွန့်ပြပေးချင်ဟုတ်ကဲ့ဒီမှာတော့ဒီမြန်မာမှာဆိုလို့ရှိရင်တော့မဟာဘွဲ့ရတယ်ပေါ့နော်2016လောက်က16လောက်မှာမဟာဘွဲ့ရတယ်ဟုတ်တော့3နှစ်4နှစ်လောက်ကြီးပေါ့နော် company အစွဲနဲ့စမဲ့ OA မှာအလုပ်လုပ်ခဲ့တယ်အဲ့ဒီနောက်မှာတော့2020မှာဆိုလို့ရှိရင်ဂျပန်နိုင်ငံကနေပြီးတော့ scholar ရပြီးတော့ဂျပန်နိုင်ငံကနောက်ောက်က University of Technology မှာနောက်ထပ်နှစ်နှစ်ပေါ့နော် master ပွဲထည့်ယူတယ်ပြီးတော့ master ပွဲကျောင်းပြီးပြီးတော့ဂျပန်အခု2022ပေါ့နော် August မှာကျောင်းပြီးတယ်ပြီးတော့2022 November မှာဒီ Rakuten Mobile မှာပေါ့နော် software engineer အနေနဲ့အလုပ်လုပ်တယ်ပေါ့နော်ဟုတ်ဟုတ်ကဲ့ပါမပေါ်တော့ဟိုကုမ္ပဏီတွေလည်းအမခိုင်စာဆိုလို့ရှိရင်လည်းကုမ္ပဏီတွေတခုပြီးဂျပန်မှာဆိုရင်အလုပ်ကျောင်းနိုင်ပါလေလောက်ပြရပေါ့နော်အဲ့မှာမအမတို့ကကြတော့ဟိုအလုပ်ရှာရဲ့အမတို့ရဲ့အလုပ်ရှာရဲ့ journey ပေါ့နော်အဲ့ဟာနဲ့ပတ်သက်ပြီးတော့အမတို့တယောက်ချင်းစီဆွေးနွေးပြပါအောင်မမီခိုင်ကြီးကနေအရင်စပြီးတော့ဆွေးနွေးပြပါအောင်ရှင်ဟုတ်ဟုတ်ဂျပန်နိုင်ငံမှာအလုပ်ရှာရဲ့အကြောင်းအလုပ်ရှာတွေအကြောင်းဆိုဟိုညီမကခုလောလောဆယ်ဘာနဲ့ဝင်လာလဲဆိုတော့fresh graduate နဲ့ဝင်လာနော်ဒီမြန်မာနိုင်ငံမှာလုပ်တက်တော့ရှိတယ်3နှစ်ကျော်4နှစ်တော့မပြည့်ဘူးနော်3နှစ်ကျော်တော့လုပ်တက်ရှိရတဲ့အတိုင်းဂျပန်နိုင်ငံမှာမဟာဘွဲ့ယူလိုက်တယ်ပြီးလည်းပြီးတော့ဒီအခု Rakuten Mobile မှာဒီ fresh graduate တွေနဲ့ enroll လုပ်လိုက်တယ်နော်အဲတော့ညီမဒီဂျပန်မှာအလုပ်ရှာပါနော်ကျောင်းမပြီးခင်တည်းကအလုပ်ရှာပါနော်ပုံမှန်ဆိုလို့ရှိရင်တော့သူဒီဂျပန်မှာဆိုလို့ရှိရင်
နောက်ဆုံးနေ့ရောက်နောက်ဆုံးနေ့စတက်ပြီဆိုတော့သူတို့အလုပ်ရှာတဲ့ပုံစံမျိုးရှိရပါတော့အဲ့တော့ဒီမှာဆိုလို့ရှိရင်နောက်ဆုံးနေ့စတက်တာနဲ့တော့အလုပ်တွေရှာတယ်အလုပ်ရှာတဲ့အချိန်မှာအရင်တော့ကမြန်မာမှာအလုပ်သက်ရှိတဲ့အတွက်ကြောင့်မို့လို့ဒီမြန်မာအနေလောက်တကူယူပြီးတော့ mid career အလုပ်နဲ့လည်းအလုပ်ရှာတယ်ပြီးတော့ဂျပန်ကနေအခုသူကျောင်းပြီးမှဖြစ်တဲ့အတွက်ကြောင့်မို့လို့ဂျပန်ကနေပြီးတော့ fresh graduate အမေနဲ့လည်းအလုပ်ရှာတာလည်းလုပ်ကြတယ်နော်ပြီးတော့အဲ့ဒီမှာဆိုရင်တော်တော်များများအလုပ်ရှာပြီးတော့ဘယ်ကနေ offer အရင်ဆုံးရလဲဆိုတော့ဒီ Rakuten ကနေပြီးတော့ offer အရင်ဆုံးရတဲ့သူပဲပေါ့နော်ပြီးလိုက်တယ်ပေါ့နော်ကြီးကြီးများတော့ company နဲ့ဆက်ချတာဟုတ်အလုပ်ကဒါ fresh graduate အနေနဲ့ပြီးတော့ရှာတဲ့အကြောင်းလေးပြီးဟိုတိကျလေးပြောပြတယ်ပေါ့နော်ဟုတ်မခိုင်တာမခိုင်တာပြပြပါရှင်ဟုတ်အမလည်းမိခိုင်ငိမ့်နဲ့အတူတူပဲပါတော့မိခိုင်ငိမ့်နဲ့အမနဲ့တက်တဲ့ဂျပန်မှာတက်တဲ့ကြောင့်လည်းတူတယ်သူဆောင်ပြောခဲ့ရည်ငါကောက်ကနီးပညာတက်ကတူပေါ့နော်အမကသူ့ထက်အသက်ကြီးရောအမအရင်တက်တာပေါ့နော်ငါကောက်ကနီးပညာတက်ကတူမှာအမလည်းမာစတာတက်တယ်မာစတာတက်တော့အဲ့မှာနှစ်နှစ်ပြီးသွားတော့အမလည်းအလုပ်ရှာတာပေါ့အလုပ်ရှာတော့အဲ့တုန်းကကျတော့ဒီဂျပန်စကားမပြောတတ်ဘူးပေါ့နော်ဂျပန်မှာအလုပ်ရှာတယ်လို့ပြောပြီးမပြီးတော့ကိုကလည်းဘာဖြစ်စေအဲ့ချိန်မှာကျတော့ဟိုတိုင်းပြည်ကောင်းတယ်လေတိုင်းပြည်ကောင်းတော့ကိုပြန်ကျင်တာပေါ့မြန်မာပြည်ပြန်မယ်ပတ်စံလည်းတိတ်မကွာဘူးပေါ့နော်မြန်မာပြည်မှာပတ်စံရတယ်ဆိုပြီးတော့ကျောင်းပြီးသွားတဲ့အချိန်မှာအမအဲ့လိုအလုပ်ရှာတယ်ဒီ fresh graduate နဲ့ပဲဂျပန်မှာကျတော့သူတို့ကကျောင်းမပြီးခင်တစ်နှစ်လောက်တည်းအလုပ်ကြိုရှာကြတာဟိုကြိုရှာကြတော့အဲ့လိုပဲအမအဲ့လို job ဖဲတွေသွားတယ်သူကမြန်မာအဲ့တော့မှတ်မိသေးတယ်ဟိုဒီမြန်မာမှာမြန်မာចောင်းသားတွေအတွက်ទីតាំងលុបပြီးတဲ့ job fair တစ်ခုရှိရယ်ប៉ុเนาะပြီးလို့ရှင့်အဲ့လိုနိုင်ငံသားចောင်းသားတွေအတွက်ជីပဲအဲ့လိုទីតាំងលុបပြီးရဲ့ job fair တွေလည်းရှိရယ်အဲ့တော့အမားတို့တွေကအဲ့လိုမျိုးဟို job fair တွေသွားတက်တယ်သွားတက်ပြီးတော့အဲ့မှာမှာကို CV လေးတင်ခဲ့တယ်တင်ခဲ့လို့ကို့ကိုပြန်ခေါ်တဲ့လူတွေကိုသွားပြန်ခေါ်တဲ့ company နဲ့ interview တွေប៉ុเนาะအဲ့တော့အမား interview ပထမ first ဒီအဲ့တော့ fresh graduate နေနဲ့ရှောက်တော့ဆိုလို့ရှိရင်အမဟို company နှစ်ခုနဲ့ interview လုပ်ဖြစ်တယ် offer ရရပေါ့နော် interview လုပ်ဖြစ်တာတော့အများကြီးပေါ့ဒါမဲ့တကယ်ရတာနှစ်ခုပေါ့အဲ့ဒါဆိုပထမတစ်ခုကကြတော့ဘယ်လိုမျိုးလဲဆိုတော့လုံးဝဒီ Japan company Japan မှာပဲလောက်ကမယ်ပေါ့နော်သူတို့ Japan company ပုံမှန်အတိုင်းပဲသူတို့ interview တွေရလဲဟို fresh graduate တွေဆိုလို့ရှိရင် Japan Shiho company တွေဆိုလို့ရှိရင်သူတို့ဖလိုတိုင်းပဲမြေဥမှာ IQ test တွေစစ်တာတို့ဟိုဂျပန်လိုစာတွေအကုန်လုံးအဲ့မှာဟိုအတုံးလေးစက်ခိုင်းတာမျိုးပေါ့နော်အဲ့လိုမျိုးလေးအမတို့ဖြည့်ရရဖြည့်ပြီးတော့အဲ့မှာအောင်ပြီးတော့သူက fresh graduate တွေဖြစ်တဲ့တော့သူကတခြားအဲ့လိုရရန်ခတ်တယ် level ဟိုမျိုးတွေမမေ့ဘူးပေါ့နော်ဒီတယောက်ကဟို development တစ်ခုကိုလုပ်နိုင်လား coding test လိုဟာတော့မပါဘူးသူအဓိက IQ test လိုဟာပဲစစ်တယ်ပြီးတော့သူတို့ interview နှစ်ခေါက်လောက်ခေါ်တယ်သူတို့ company ထိခေါ်ပြီးတော့သူတို့အဲ့မှာဟိုလူချင်းအရင်ကတော့ covid တွေပိုင်းမရှိဘူးဆိုတော့ပေါ့နော်လူချင်းတွေ့ပြီးတော့သူတို့နဲ့ interview လုပ်ကြည့်ရပေါ့နော်အဲ့လိုမျိုးနဲ့သူတို့အလုပ်ခံတယ်နောက် company တကွာကြတော့အမတို့ဒီမြန်မာမှာသူတို့စဖွင့်မဲ့ company ပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်သူတို့ကြတော့လေဟိုဂျပန်စကားလည်းပြောတတ်မယ်မြန်မာစကားလည်းပြောတတ်မယ်ပြီးတော့အင်္ဂလိပ်လိုလည်းပြောတတ်တယ်ဆိုပြီးတော့အဲ့လိုမျိုးသူတို့လိုလည်းသူတို့အဲ့တိုင်းပဲသူတို့ဟို coding test တွေပိုင်းမစစ်ဘူးသူ IQ test တွေပဲစစ်ပြီးတော့သူတို့ခေါ်ပါအဲ့တော့လည်းကိုယ်ကဘွဲရဟိုမြန်ခိုင်ကျင်းပြောတော့မြန်မာမှာအလုပ်လုပ်ခဲ့ရလုပ်ခဲ့ရပဲဒီမှာမာစတာပြန်ပြီးသွားတော့သူတို့ကကိုလီကိုအကြောင်းပြရဲ့လူတွေကိုပဲမြင်လာဟိုမြင်တော့အလုပ်ဝင်ရလွယ်တယ်ပေါ့နော်အဲ့တော့ကတော့အဲ့ဒါတခုပေါ့ငါနဲ့အမဒီမြန်မာနေပြီးတော့ဂျပန်ပြန်လာဖို့လုပ်တယ်ပေါ့အဲ့ချိန်မှာတော့ကိုကဟို fresh graduate နဲ့ပြန်မဝင်ဘူးပေါ့နော်ဘာလို့ fresh graduate နဲ့ပြန်ဝင်လို့ရှိရင်ဂျပန်မှာပုံမှန်အဖြစ်သူတို့သတ်မှတ်ထားတဲ့ဒီလာစာ rate တွေပါတွေရလည်းရှိရောအဲ့လိုဟာတွေကနည်းတာကိုအဲ့တော့အမတို့ကဒီ mid career ရှာရပေါ့အဲ့တော့ mid career ရှာတော့အဲ့ဒီအချိန်မှာကိုကအမအဲ့ဒီအချိန်မှာဂျပန်စကားပြောတတ်နေပြီပေါ့နော်ဂျပန်စကားလည်းပြောတတ်တော့အလုပ်ရှာတယ်အလုပ်ရှာတော့လေဟိုပြောချင်းတယ်အဲ့ဒီအချိန်မှာကိုကဂျပန်သွားချင်တာဟိုဂျပန်သွားချင်တော့အခုလက်ရှိ company ကလည်း offer ပေးရဟာရှိအဲ့တော့အဲ့မှာလုပ်နေတဲ့ company ကလည်း offer ပေးရပေါ့နော်ဒါနဲ့ဂျပန်သွားချင်ငါတို့ company မှာဆက်လုပ်ပေါ့အမနောက်တခြား company တစ်ခုလည်းရှောက်တယ်အဲ့မှာရှောက်တော့အမ referral နဲ့ရှောက်တယ်ပေါ့နော်ဘာလို့လဲဆိုတော့ဒီအလုပ်တွေဟို mid career လောက်ကိုအလုပ်ရှာတဲ့အချိန်မှာအမတို့ကဟိုဟိုကျောင်းသားလေးတွေလိုမျိုးမဟုတ်ဘူးလေကျောင်းသားလေးတွေကတော့ job fair တွေသွားအလုပ်တွေလိုက်လျှောက်ပေါ့နော်ဟိုကိုက mid career ဖြစ်တယ်ဆိုရင်ကိုကလည်းကိုလုံနိုင်တာလေးတစ်ခုခုရှိနေပြီဆိုရင်အဲ့ဒီဟာကိုနင်းပြီးတော့ချပြပြီးတော့ကိုနဲ့အဲ့မှာလုံးလုံးနေတဲ့ company ကတည်ရလို့ပြောပြငါဒါမှလုံးချင်နေအဆင်ပြေလားပေါ့နော်အဲ့တော့သူတို့ referral ပေးရပေါ့နော် referral ပေးရဆိုလို့ရှိရင်တချို့ဟို company အရင်မကြည့်တဲ့ company ဆိုတာကိုအထက်ကလူက referral ပေးရမျိုးဆိုရင်သူတို့ကလည်းသဘောကျတယ်လေအဲ့တော့အမအိုက်မာနဲ့အလုပ်လျှောက်တယ်အလုပ်လျှောက်ပြီးတော့ interview အဲ့တော့တစ်ခါပဲဝင်ရတယ်တစ်ခါတန်းရသွားတယ်အလုပ်ကအဲ့တော့အမအဲ့လောက်ထိပြောရမယ်ဆိုရင်ပထမနှစ်ခေါက်လောက်အလုပ်ရှာတဲ့အထိကိုအခက်ခဲမရှိဘူးပေါ့နော်ဒါအလုပ်ရှာတဲ့အတွေ့အကြုံနဲ့ပြောလို့ရှင်ဒါပေမဲ့
ประมาณอาคาเคชิเกเลยสอดีนะท่านสะตรงดีเนี่ยปอนะดีเนี่ยเอาเช้าจะตัวดีมาแล้วเล่าหนีบีเออเล่ากันเลยโอ้พี่มาสอนเนี่ยจาวายลิ้นเนี่ยเราเล่าถ้าพี่สอดูยากกูถึงมาเราเพรสกราดูเอทนี่เนี่ยแต่การอินเตอร์วิวแต่ไม่ยอมขอกูนะพี่ผมยังมาลิ้นนะชาวด่าเลยมาดีมาแล้วพี่เดปอนะดีมาแล้วพี่ต่อกูว่ากูเนี่ยดูดูพี่ไอ้มีตัวอะไรหรือกงลงอ่ะกูเลยเนี่ยดูดูแต่ปีกว่าจะไปมาชินีวิธีรู้กูรังเลยจะไปสกายเองเลยสกายพี่เอาแต่ปีพี่ว่ารู้สิโอ้กูมันนี่อจีเดียวเลยกว่าอาม่าไอ้ตรงอ่ะที่ที่ดูดีอ่ะแต่เส้นเปียงเนี่ยเฉยมาจ้าแล้วอาม่าก็โอ้กูมันนี่อจีเปียงเฉยเนี่ยบอกน้องบาร์เลยสุดแต่กูว่าเลยกูบีซ่ากี่สาเลยที่มาที่นายงานมันนี่อ่ะสุดแล้วที่เชียงมันนี่พูดว่ากูมันนี่จีเนี่ยสุดอาม่าเราบีซ่าสเตทอะไรไปเชียงอ่ะเลยเส้นปีเลยบอกน้องไอ้ที่หายไปตัวอยู่อาม่ากูมันนี่อจีโอเช่าเฉยเนี่ยกูมันนี่อจีโอเช่าเฉยเนาะไอ้ตรงอ่ะเราอาม่ารับฟ้าเลยที่เข้าเราอาม่ารับฟ้าเลยมาดาวน์เนาะบาร์เลยสุดอันย้ายไล่เช่าจีเฉยน่ะเลยป่าเลยบอกน้องไอ้ตรงกูเล่าเช่าเฉยเนี่ยกูมันนี่อยู่ชาจีเลยชาจีพี่ว่ารู้สิไอ้ที่กูมันนี่อยู่ซากูเล่าเฉยเนี่ยเล่าสูรู้สิกูหากูเช่าจีเลยเช่าจีเช่าจีเลยเช่าจีเนี่ยจ้าเราไม่รู้เรื่องอะไรตัวอามาเราดีลิงก์กันนี่บ่ายตรงนั้นลิงก์กันมาสูรู้สิวิกูด้าลาเลกอมมันนี่สิอาส่วนตัวนี้เนี่ยสกายเปียจีบอ่ะวิกูด้าเนี่ยสกายเปียจีรู้สิวิกูด้าเลยกูตัวแก้เพี้ยนได้ยาวกูว่าเป็นเราเปียหน่ายดีเลยสิฮะแก้เพี้ยไอ้มาส่วนตัวสิยานี่เปียกูเนี่ยตัวเนี่ยกูเนี่ยเปียวิวาลูสิตัวสิยานี่ย่าตัวอ่ะพี่กูเนี่ยเอเซมบีเล่าเตะกอมมันนี่ลิสต์เลยทั่วๆลาเตะได้บ่เนาะไอ้เราไอ้กอมมันนี่เลยโอ้จีจีเปียกูว่าใจลาสุบิชาบ่เนาะชาไอ้กันเนี่ยชาบีวาลูสิอามาอากูสูรู้สิอากูเว้นในกองมันนี่จ้าเราอามารีคูด้าในวันนั้นโมบอนะที่ได้ทายทีอยู่แอปพลิเคชันนี่ใช่อามานิมิโอส่งในชายบอนะรับฟ้าเนี่ยเลยชายโอ้เออเป็นรูปแบบไหนรีคูด้าเนี่ยเลยชายทายเลยชายไอ้รูปปงเซนเปลี่ยนปีออกน่ารู้กว่าเขาจ้างปีออกฟรีสกราดูเอทเนี่ยจบไปอันนี้เลยชายอามาดีเช่นนั้นมาแล้วกูเลี้ยงมีปงเซนมีส่งในชายปีออกกูดาวส่งที่ตะกัวเนาะโอ้ตัวว่าไซต์ได้ย้ายเช่าเดปงจำมั้งเนาะได้ย้ายเช่าเดปงจำมาดูสกรีนแล้วก็ชี้ให้เส้นไหนกงเวียนวิวอ๋อเช่าท่าไอ้ดอแล้วเราจะเล่าชาเลยเอ็กซ์พีเรียนเราอ่ะมาไอ้ลงมือชิบายโอเคป่ะใช่อามาโรดีเล่าชาคือเราบอกเนาะเพราะว่าจริงจริงอะก็จะเราจะมาดูอันนี้ต้องนะจะลิงก์กันต้องใช่บอกเนาะยังไงจะต้องมีจะลิงก์กันต้องนะในปัจจุบันเราอามาโรบลูมิวเป็นสิ่งแก่เลยสวัสดีชุนีปีเปาโอ้มาใกล้ตาหนิเลยยังทราบอยู่ชุนีปีเปาใช่เออลิงก์อินตรงนั้นเหรออาม่าก็ที่ญี่ปุ่นมาเล่าชามาสูรุษินตัวปงซานทำยูสิแล้วโหญี่ปุ่นทรดิชันนั่นก็มีเรื่องเยอะเนาะโหญี่ปุ่นลงว่าโหญี่ปุ่นลงว่าญี่ปุ่นเราไปเปียวอ่ะไหมไอ้ลงอยู่เปียวเลยก็มีสูรุษินเนาะลิงก์อินมาเนี่ยตัวเป็นตัวไม่ใช่เลยตัวอินเทอร์เน็ตตรงเนี่ยหัวเรื่องเยอะไมนาวีโอโลดูดาโรบอกนะตัวตรงเนี่ยโหว่าใส่เรื่องเยอะไอ้ลงว่าใส่เรื่องมากูอ่ะกูเรจิสตาร์ตัวแล้วเอาพี่ว่าลูกเสียงตัวรู้เนี่ยลูกป้าโซนาโซเรียกงมันอีโซนอาม่าตะเข้าสกาเปียวบุเรบอนะตัวรู้โซลูเชนเลยไอ้ลูกเนี่ยตัวรู้เนี่ยดูแล้วเรียกมาตัวรู้เนี่ยดูสกาเปียวจีสกาเปียวจีพี่อ๋อไอ้ลูกเนี่ยเราแต่ถ้าอ่านมือส่วนอาม่าเราเล่นเกมมันรู้บอนะแต่อ่านมือส่วนตัวรู้ที่อันนี้ไปที่อันเลยโซลูเชนที่จะไปออกมาทับเราโหนิสสันโอ้ไอ้ลูกเนี่ยเลยโหที่จะไปโหในกงมันนี่ก้ากงมันนี่สมัยเราไอดีดับบ้านมันนี่ใช่เอามีโตโยต้าไอ้ลุงมิวเช่กงตัวเบียวเลยกงมันนี่จีดีสไอ้ลุงมิวบอกเนาะไอ้ลุงมิวอีเดียเนี่ยมาเราเช่เลยย้ายบอกเราต้องคว้าจ้าด่านมาลีเบียวเลยลิงก์เองบอกเนาะลิงก์เองอาจารย์เราอาม่าก็ที่อาม่าตัวอเมริกันที่กูตะคุกเต้นนั่นแต่ปีว่าไปเว็บเช็คไปสิอาม่ากูตะคุกแซนเราดามิวสิอาม่ารู้กูโซโลชินาแฟนจอยเนี่ยบอกลีดาตะคุกแชร์เราได้บอกแชร์เราได้สิอาม่าส่วนปกมันกูลิงก์เข้ามาอเมริกันอัปเดตเราไปไปได้บอกเนาะอัปเดตเราไปไปแต่ลิงก์เองอาจารย์เราตัวโหโปรเฟชชั่นแนลแล้วว่าลงมือพิจารณาด้วยจ้าโหตะคุกอะไรมิวลาเรคอนเนคชั่นนี่ดีเนี่ยตัวพี่อะลูกไก่ตะคุกแต่สกายเปลี่ยนเนาะบดุมาเราลิงก์เข้ามาขึ้นจีนเมนจีนลูกลาไม่มาหัวเนาะที่การตัวโหอะลูกที่ลูกโพสิชันเลยโอเปนเนี่ยในไซมันซาละอามาตะคุกอามาที่อุดรว่าอามาที่อะลูกไม่เปลี่ยนเงินเนาะที่กูเก็บการนี่ตัวบาร์เลยโปรเจกต์แมเนจเมนต์เต้นนั้นนี่จะได้เราเต้นนั้นจะเราซาร์ติฟิเคชั่นเต้นนั้นโซลูชันตัวนี้พี่เนี่ยที่ลูกคีย์เวิร์ดเนี่ยสักก็ใกล้นี้บ่เนาะอะลูกไม่ตัวนี้เนาะอ๋อจะลงอยู่โอ้เราเล่าเช่นอะไรรีคิวได้เนี่ยรีคิวได้เนี่ยลิงก์เห็นว่าที่การตัดตรงเนี่ยบ่เนาะไอ้ลูกตอนนั้นอามาเลยว่าไอ้ลูกไม่เปลี่ยนเส้นเลยส่วนตัวสิ่งนี้เป็นลูกหามีวิลล่าได้เลยโซลูชันจะเราที่กลัวไปกงมันนี่เนี่ย
information นี่ลาแท้တယ်မနော်သူတို့ပြောတဲ့ global ကြောင့်မှာ Amazon လို့ပါတော့တခါသေးလာ Microsoft တို့လာမျိုးရှိရပြီးတော့ရှင်ဒီ Rakuten ဆိုလည်းလာရပေါ့အမအခုလောက်တဲ့ company ဆိုလို့ရှင်လဲသူကအဲ့လို LinkedIn မှာအဓိကအင်္ဂလိပ်စကားပြောနိုင်တဲ့နိုင်ငံခြားသားတွေကို target ထားတဲ့လူတော်တော်များများ LinkedIn သုံးကြရပေါ့နော်အဲ့တော့အမတို့ကစောစောတုန်းကလည်းဂျပန် company တွေမှာပဲသွားကျင်နေဆိုလို့ရှင်ကြတော့အမတို့ဒီစောစောတုန်းကသူဂျပန်ပြည်တွင်းမှာသုံးတဲ့ website လေးတွေမှာ Connect Job လို့ပါအဲ့လိုနာမည်လေးရှိရဲအဲ့လိုမျိုးလေးတွေမှာသုံးလို့ရတယ်အဲ့ဒါမှမဟုတ်ပဲစောစောတုန်းကအမပြောတဲ့ဒီဂျပန် international company မျိုးကို join နေလဲဆိုရင် linkedin မှာကိုပါကိုအမြဲတမ်းပုံမှန်လေး update လုပ်ပေးကိုအချက်အလက်လေးတွေကိုကိုသိရဲ့အမှတ် linkedin မှာဆို batch လေးလည်းဖြည့်လို့ရအောင် python ကိုကလောက်တတ်တယ်ဆိုရင် python လေးဖြည့်အားလေးဆိုသူက record လေးကြံနေရသူများကလာကြည့်လို့ရှင်လဲ history လေးရှိနေရမျိုးဆိုတော့ဟိုအဲ့လိုမျိုးလေးကိုကအမြဲတမ်းရည်ရွယ်ချက်ရှိရှိဥမာနှစ်ဖက်နောက်လာလှုပ်ရှားမယ်ဆိုတော့ဥမာတခါတည်းထပြီးတော့ဟိုငါဘာလှုပ်တယ်ဆိုပြီးတန်းစီပြီးရေးနေတာထက်ပေါ့နော်တလတစ်ခါလောက်ငါတော့ဒါလေးလှုပ်ထားတယ်အော်ဒီဟာလေးတော့ငါသွားတက်လိုက်တယ်ပေါ့ဒါပေမဲ့ကိုကဒီ event လုံရောမပြောဖြစ်ဘူးဆိုရင်တော့မှဟိုဒီ event လုံငါသွားချိုင်းကြည့်ရဲ့အဲ့လိုမျိုးပေါ့နော် set promotion လေးကိုတစ်ဖြည်းပြောမယ်ပုံမှန်လေးလှုပ်သွားတယ်ဆိုလို့ရှင်ညာတော့ဟိုသူများကြည့်ရဲ့လူတွေကကြည့်ရတယ်အော်ဒီတယောက်ကပုံမှန်လှုပ်နေရပဲပေါ့နော်အမအနေနဲ့တော့အမြဲတမ်းဟို edit တော့မဖြစ်ဘူးပါလို့ဆိုတော့အမြဲတမ်းလဲအဲ့လိုဟိုစာရေးနေတာပြင်းတယ်လीပြင်းတော့ဒါပေမဲ့တလားတစ်ခါလောက်တော့ကိုအမြဲတမ်းဟို polish လုပ်ပေးပြည်ပြီးလို့ရှင်ကိုရဲ့ဒီအလုပ်ပြောင်းနေ history ကိုအမြဲတမ်းခြံထားရပေါ့နော်အဲ့ဒါဆိုကို timeline မှာအဲ့လိုလေးခြံထားလို့ရှင်သူများကိုလာကြည့်ပါအော်ဒီတယောက်ကဒါမျိုးကြီးလုပ်ဘူးပါလားပေါ့နော်ပြီးလို့ရှင်ကို public လုပ်လို့ရတဲ့အချက်လက်လေးတွေဆိုလို့ရှင်လည်းအမဟို linkedin page မှာအမ linkedin ပို့သွားကြည့်နေအဲ့လိုလေးခြံထားရပေါ့နော်အဲ့လိုမျိုးလေးနဲ့အမ linkedin ကိုတဖြည်းဖြည်းဟိုအလှပြင်ထားရပေါ့နော်အလုပ်ကြောင်းတဲ့ခါလဲစင်တရားလို့ဟုတ်ကဲ့ဟာဘာလဲနေတူပါရှင်ဟိုမကတော့ပြတော်တော်လေးအောင်ပြေဆုံးပါဟုတ်အာ linkedin ဟိုဘာလို့တခုလောလောဆယ်ကအာ software id related ဖြစ်တဲ့ကြောင့်မို့လို့အာနောက်တစ်ခုက linkedin အပြင်ပေါ့နော်ဒီ github ဆိုလို့ရှင်လဲဒါသုံးသုံးတင်နေလို့ပေါ့နော် up to date ဒါဖြစ်တင်နေလို့ထင်ပါတယ်ဥပမာသူကအာ code တခုဥပမာဘာလို့ hacker run တို့ဒီ legal တို့မှာကိုယ့်အကို coding လေးတွားဆန်းတယ်ပြီးလို့ရှိရင်အဲ့ဒီကောင်းလေးကိုကိုယ့်အကိုရဲ့ GitHub repo ထဲမှာငါဒီနေ့တော့ download ထားတယ်ဆိုပြီးတော့အာကိုယ့်အကို repo လေးဆောက် file လေးဆောက်ပြီးတော့ GitHub မှာတင်လို့ရှိရင်လည်းဒါဟိုအနည်းဆုံးတော့ GitHub ရဲ့အတိုင်းလေး blank ဖြစ်မနေဘူးပေါ့နော်ပြီးတော့ကိုနောက်တစ်ခုကကိုတွေကဒီ ID ဖြစ်တဲ့တော့ကြောင့်မို့လို့ဒီအများဆုံးပေါ့နော်ဒီလူတယောက်ကိုကြည့်မယ်ဆိုလို့ရှိရင်ဒီ mid အထူးသဖြင့် mid gallery ကြီးကြည့်မယ်ဆိုလို့ရှိရင်တော့ဒီแกนี่มาเนาะไอ้จองนี้ขึ้นมาเลยเนี่ยอ่ะเนเนเลยอ่ะบางอย่างชื่อเนี่ยဆိုတော့ရှင်อ่ะ active ชื่อเนี่ยဆိုတော့ရှင်ဒါตัวใส่ဝင်ละหมดยาเลยป่ะเนาะဟုတ်ပြီးတော့ဒီ linkedin profile มาဆိုတော့ရှင်เนี่ย github link เนี่ยချိန်လိုက်တာမျိုးလို့ပါတော့လုံးလဲเนาะตัวဒီတစ်ခုเนี่ยလုံးတယ်လုံးเนี่ยမဟုတ်ဘူးကိုယ့်ရဲ့တိုးတက်ရာတိုးတက်จองนี้ကိုလည်းကိုယ်လုံးနေရယ်ဆိုတာမျိုးလေးတို့ထည့်ရယ်ပြီးတော့အဲ့ဒီ github ကိုပဲဒီ linkedin မှာငါတို့ဒါလေးပြီးသွားပြီတို့ဟိုဟာလေးပြီးသွားပြီတို့တင်တာမျိုးဆိုလို့ရှင်လေဒါအရင်အဆင်ပြေပါတော့ဟို update နဲ့ဖြစ်အောင်လုပ်လို့ရတယ်ကနော်ဟုတ်ပြီးတော့ hacker run တို့ပါလို့ဆိုလို့ရှင်လေဒီမှာဟိုသူ့ရဲ့certificate လေးပါလေးပေးတယ်ကြတော့အဲ certificate တစ်ခုပြီးရတယ်ဒါတစ်ခုပေါ့နော်ဒီ update လေးတင်လိုက်တာမျိုးဆိုလို့ရှင်လေဟိုဘသူမှကိုယ်ကြည့်မနေဘူးဒါနဲ့သူများလာကြည့်လိုက်တဲ့အချိန်ဒါမှမဟုတ်ရှင်ကိုယ်ကအလုပ်ရှာလိုက်တဲ့အချိန်မှကြဆိုလို့ရှင်တော့ဟိုဒါ ready ဖြစ်နေတဲ့ပုံစံမျိုးပေါ့နော်အဲ့တော့ဟိုနောက်တစ်ခုကောင်းတာကဒီညီမဆိုလို့ရှင်ဒီဒီ master စတက်ခဲ့ရပါတော့ဒီ GitHub မှာGitHub မှာအမှန်တော့ကိုယ့်ကို private repo နဲ့ဒီ research လုပ်ကိုစမ်းထားတာအဲ့တော့ဟို GitHub တွေက same ညာပါတော့ဟို private ဖြစ်နေတဲ့ဟို GitHub တွေကလည်း same ညာပြီးတော့ဒီအပြအဲ့မှာတက်တဲ့ဆန်တိုင်းမဲ့ဒီ woman တွေအရာမှာစပြီး volunteer လုပ်တော့ volunteer event လေးတွေ share တာမျိုးပါမျိုးဆိုတော့ linkedin မှာလည်းလုပ်ဖြစ်တော့ဒီ linkedin ရဲ့စာလေးကလည်း up to date လေးဖြစ်နေတာမျိုးပဲเนาะအဲ့တော့ဒီအဲ့တော့အလုပ်ရှာတဲ့အချိန်မှာပါကောင်းသွားလဲဆိုတော့ဒီနောက်ဆုံးအခုလက်ရှိလုပ်နေတဲ့ Rakuten mobile ကနေပြီးတော့ဟောလာတာအမှန်တော့ကိုကသူက fresh grad ဖြစ်တဲ့အတွက်ကြောင့်မလို့ကပထမတော့မလျှောက်တော့ဘူးလို့ပြောမှာတော့ပြေးလိုက်တာဒါပေမဲ့အဲ့ဒီမှာ recruiter ကနေပြီးတော့ဟိုဘာမှလည်းမပြောနဲ့အော်ဒီ link profile လေးကဒီငါတို့ရှာနေတဲ့လူနဲ့ kait တယ်ပေါ့နော်ဒီ link လေးကနေပြီးတော့လာလျှောက်ကြည့်ပါလားဆိုပြီးတော့လာလျှောက်နေတဲ့အတွက်ကြောင့်မလို့ကိုကလည်းအော်အေးအေးပေါ့နော်အဲ့ဒါကိုသွားလျှောက်လိုက်တဲ့အချိန်ကျတော့ဒီအစီအပြေဥမာဟို HR interview ဆိုလို့ရှိရင်လည်းဒီခုနကကိုယ်လာမိတ်ဆက်တဲ့ recruiter ကနေပြီးတော့လည်းစကားပြောရတယ်ဖြစ်တဲ့အတွက်ကြောင့်မလို့ဟိုဘာလို့ဒီ linkedin လေးကိုဆက်လက်ပတ်ပတ်ပြင်ထားတဲ့အတွက်ကြောင့်မလို့ဒီမြ
ตัวนี้เดี๋ยวตัวเราคงเป็นตัวนี้เดี๋ยวเส้นเวลาเป็นนานเลยเดี๋ยวทำหมดเลยแต่ชั้นสูงยาวเลยเนาะค่ะอันนี้ชิบะเนี่ยค่ะเจ้าป้าไม่บอกนะดีไม่เราต้องคู่ช่างเลยสิลูกเชนยูจีอาซีบีฟังเปียโนบอกเนาะซีบีฟังเปียโนเนี่ยคำมาจากอาม่าเลยว่าญี่ปุ่นลูเปียโนล่ะอังกฤษลูเปียโนล่ะบลูฟอร์มัลลี่ต้องเนี่ยสิอาลูเลยซินดี้บีบาวเช่นเอาแม่ใครจะไปอันนี้ดีเอาเป็นซินดี้บีบาวเช่นเอาเนีจ่ย้าว่าล่ะเขาจ่ายเลยเอาเอาเป็นจ่ายใช่มีใครยังจ่ายมีแค่นี้มันจ้าอะไรบุอ๋อเขาตัวที่การของซีวีพองเปลี่ยนหน้าจะเป็นเราเปลี่ยนอหน่้ะาเลยดูเปลี่ยนหน้าเราเนี่ยสิว่าเขาเอาตัวมาจ่ายอามาดูตัวมาจ่ายโอเคเขาอ่าสวยเดี๋ยวตัวตุ๊กเอาน่าอะไรจ๋าวะใช่ไหมเนี่ยอาม่าเจออะไรไหมเนาะอ่ะสิอาม่าจะมาเล่นซ้อมมีอย่างมีซีวีพาวบอลโลเปลี่ยนเลยสุดท้ายแล้วทุกคนจะรอโหญี่ปุ่นโลเปลี่ยนละอังกฤษโลเปลี่ยนละวะเนาะอาจจะนักกูสุดแล้วอ่ะเดี๋ยวปฐมต้องดีซีวีพาวบอลโลสอรี่ญี่ปุ่นโลเปลี่ยนละอังกฤษโลเปลี่ยนละเอาอย่างเดียวจริงไหมเพราะว่าสาญี่ปุ่นมาพิเศษด้วยโหอกงลงว่าตลอดเนี่ยจะรอโหญี่ปุ่นตาดาวหนาเนี่ยแหละดิญี่ปุ่นตาดาวหนาเนี่ยเนี่ยปีว่าลูกศิษย์ตัวญี่ปุ่นโลโอ้ญี่ปุ่นนี่มาตรงมาพ่อแม่ลิชิเออโลๆไปไอ้เซ่ฉี่ในบนมาตะบ่งนี้กัดเตคุณนำแม่ลิยีอัตตบันนั้นเนี่ยป่าบ่เนาะอ่ะพี่เบเจ้ามาเบนั้นคุณเนี่ยมาจ้างซาตักเข้ไปแล้วเบคุณเนี่ยมาจ้างปีว่าไปปีว่าลุษิญเบฮะไอ้โลမျိုးบ่เนาะตรุไอ้โลหวาลิชิปีว่าลุษิญกูโกโกอะปีลูกกะเลยบ่เนาะไอ้โลไอ้พ่อแม่กะฉี่ปีละญี่ปุ่นนี่มาอม่าก็จ้ะรออม่าก็ปิ้นเลยบ่เนาะญี่ปุ่นโลอม่าเปียวแย่เปียวแต่ละยี้อ่ะปิ้นเลยปิ้นเนาะไม่ยี้จริงไม่ยี้จริงเนาะอม่าจ้างโอ้อม่าเปียวเอาหน้าคาชาบูบ่เนาะปฐมจ้างปี้ปี้ချင်းเอาชาลงมาเลยอม่าอังกฤษโลเวซีบีฟองปิ้นเลยบ่แล้วซอโอ้ไอ้ตัวญี่ปุ่นสกาไม่เปียวแต่โลอังกฤษโลยี้อ่ะบ่เนาะจ้างเอาได้เฉยมาโอ้มาจ้างมาเลยตัวอังกฤษโลเวติงเกเลยโกสรอม่าก็มาชาเวเนี่ยอังกฤษโลเวยี้อ่ะแม้ไอ้คอมมูนิตี้อ่ะอังกฤษโลโกเวซีบีฟองผัดไปเปียวเลยอังกฤษโลซีบีฟองเนี่ยฟรีဖြစ်တယ်ပေါ့เนาะကိုကြိုက်တဲ့ဟာလေးကို highlight လုပ်ပြီးရေးလို့ရရင်ကိုကကိုရေးရပေါ့အခုဒီဒုတိယမြောက်တစ်ချိန်အလုပ်ပြောင်းတော့လေဟိုတော့တချို့ recruiter တွေဆိုလို့ရှိရင်အမားတို့ကိုသူကဟိုဂျပန်လို CV ဖောင်တောင်းနေပေါ့เนาะအမအောင်လေအဲ့တော့အမအမခါကျတော့ဂျပန် CV ဒီတစ်ခေါက်လောက်ချရတဲ့အချိန်မှာငါ CV ဖောင်ဂျပန်လိုပဲဖတ်ချင်လဲဆိုရင်အဲ့ကုမ္ပဏီကိုမလျှောက်တော့ဘူးဆိုပြီးစွာမျိုးဖြစ်တဲ့အတွက်ကြောင့်အမဂျပန်လိုမပြင်ဘူးပေါ့เนาะမပြင်မနဲ့အင်္ဂလိပ်လိုပဲပြင်ထားတယ်ပြင်သွားပြီးတော့မှဟိုအမတို့တခါတည်းပြန်ပြီးတော့ဟိုသူဂျပန်လိုပဲ sorry အင်္ဂလိပ်လိုပဲပြင်ပြီးတော့တို့အဲ့ဒါပြီးအဲ့ဒီဟာကိုကြည့်ပြီးကိုယ်လက်ခံတဲ့ကုမ္ပဏီမျိုးအမရှာကြည့်ပေါ့เนาะရှာကြည့်ပြီးတော့အဲ့ပုံစံနဲ့အမလုံးဝအမမှာဂျပန်ဘာရှင်းမရှိဘူးပေါ့အဲ့တော့အင်္ဂလိပ်ဘာရှင်းမရှိဒါမဲ့တကယ်တကယ်အမအစပြီးရဲ့အလုပ်ရှာတော့အမမှာပုံမှန်တပုံစီဗီဖောင်လေးတစ်ခုပဲရှိတယ်အဲ့ဒါအမကဟိုဂိတ်ဟပ်မှာလည်းကိုယ့်ကကိုယ့်လို profile လေးလောက်ထားဓာတ်ပုံတွေပါလေမပါဘူးပေါ့နော်ဒီအင်္ဂလိပ်လို profile ဖြစ်တယ်အမဒီတိုင်းရေးထားတယ်ရေးထားပြီးွားလို့ရှိရင်အမကအဲ့ဒီဟာလေးကိုတစ်ခေါက် recruiter တယောက်နဲ့ပေါ့နော်အမသူနဲ့အဲ့လိုစကားပြောကြည့်နေသူအမစီဗီဖောင်ဖတ်တယ်အမစီဗီဖောင်ဖတ်တယ်မှာသူဘလို့အကြံပေးလဲဆိုတော့နစ်စီဗီရတဲ့ရေးထားရတော့ကောင်းပါရဲ့ဒါပေမဲ့ငါတို့လျှောက်ပေးချင်တဲ့ဒီ position ပေါ့နော်အဲ့ဒီ position မှာရေးထားတဲ့ description နဲ့နင်းနေရကြိုက်တော့ကြိုက်တယ်ဒါပေမဲ့အဲ့ဒီဟာကနေ highlight လုံးမပြထားဘူးလို့သူကပြောရပါအဲ့တော့ highlight လုံးမပြထားတော့လေ CV ဖောင်လေးကိုပြင်ပေးလို့ရမလားပေါ့နော်သူတို့ကဒါဟိုတချို့ recruiter တွေဆိုမပြောဘူးပေါ့နော်မပြောဘဲနဲ့တန်းလုပ်တယ်အဲ့တော့အမသူနဲ့အဲ့တော့ဆိုရင်အမ2ရက်လောက်ပေါ့နော်အချိန်ယူပြီးတော့သူကအမရဲ့ဒီ CV ဖောင်တချောင်းချင်း review လုပ်ပေးရဲ့လုပ်ပေးပြီးတော့ဒီချက်လက်လေးထင်ကောင်းတယ်ဒီချက်လက်လေးတော့မထင်အဲ့ဒါအမမှဆိုလို့ရှိရင် CV ဖောင်3 version 3မျိုးလောက်ရှိရယ်ပေါ့နော်အဲ့တော့ကိုရှောက်ချင်တဲ့ position ပေါ်မူတည်ပြီးတော့အမကပုံစံကတော့အကုန်လုံးတူတူပဲအထဲမှာရေးထားတာကို highlight ပြရတဲ့နေရာလေးတွေလွဲရတယ်ပေါ့နော်ဥပမာဒီ Rakuten application engineer အောင်ရှောက်တော့ဆိုလို့ရှိရင်အမအရှိမအခုဘလို့ deployment တွေလုပ်ထားပြီးတော့အဲ့ deployment ကိုငါဘလို့ manage လုပ်ထားအဲ့လိုမျိုးလေးအမရေးရပေါ့နော်ဒါမှမဟုတ်တခြားဒီအမတခြားရှောက်တဲ့ position တခုတွေဆိုလို့ရှိရင်ဒီဟိုဒီ project manager အောင်မှာတော့ junior level ရှောက်တဲ့ position မျိုးတွေရှိအဲ့လိုမျိုးဆိုရင်အမကကြတော့စောစောလုံးကအဲ့ deployment လုပ်ခဲ့တဲ့ဟာလေးတွေကိုနည်းနည်းလေးပြန်လျှော့ပြီးတော့ငါကဒီလို communication လေးကောင်းကောင်းလေးနဲ့ဒီလိုမျိုးလေးငါကဒီလိုမျိုးပြဿနာလေးတွေအဲ့လို manage လုပ်တဲ့လုပ်ပါတယ်အဲ့လိုဟာမျိုးလေးတွေအမ highlight လုပ်တယ်ပေါ့အဲ့တော့အမက CV form ကကိုယ့်ဘက်ကပြင်ထားတယ်
ပုံစံပေါ်မူတည်ပြီးတော့အမမှာ3မျိုးလောက်ရှိရပါတော့ main job description ကိုဖတ်တယ် description ကိုဖတ်ပြီးတော့ CV လေးကိုဟိုလူတို့ပို့လျှော့ပေါ့နော်အဲ့လိုမျိုးလေးတွေပြင်တယ်ပြင်ပြလို့ရှိရင်အမအမြဲတမ်းဟိုနောက်တစ်ယောက်ကိုဖတ်ခိုင်းနေပေါ့နော်အဲ့လို recruiter နဲ့ချောင်းရင်တော့သူ recruiter ဖတ်ပြီးရဖတ်ပြီးပြီးတော့တင်ပေးရပေါ့နော်ဒါပေမဲ့ recruiter မဟုတ်ဘဲနဲ့ကိုကအမဒီတစ်ခေါက်လျှောက်တဲ့ဟာမျိုးဆိုကိုကကိုလျှောက်တာပေါ့နော်ကိုကကိုလျှောက်တယ်ဆိုရင်ကျတခြားတငယ်ချင်းကိုပြကြည့်ရဒီအတူတူလုံးလုံးနေရဒီကိုပြကြည့်ရပြကြည့်ပြီးတော့ချင်းငါ CV ပေါ့အရန်ရှည်နေလားပေါ့နော်ပြရလို့ရှိရင်ပို့သူတို့ဆိုရင်ဒါညဒါလေးထည့်တာကောင်းမယ်ပေါ့အဲ့လိုမျိုးလေးပေါ့နော်ကို့ကိုအကောင်းဆုံးကတော့ကို့ကို့ကိုရေးကြည့်ပြရလို့ရှင်ကို့ကို proofread လုပ်ပေးမယ်နောက်တစ်ယောက်ပေါ့နော်နောက်တစ်ယောက်ကကို့ကိုပြန်ကြည့်ပေးဒါမှမဟုတ်လည်းအမထပ်မလို့ဟိုကမေးသင်္ဆန်ထရင်ကဥပမာ CV ဖောင်လေးပြင်လိုက်ပေါ့အမဖတ်ပေးပါလို့ပြတာအမတစ်ပါးတခြားဘက်ကကြည့်လို့ရှင်ဒါလေးထည့်တာကောင်းမယ်ဒါလေးဖြုတ်တာကောင်းမယ်အဲ့လိုမျိုးလေးကိုကို့ဆွေးနွေးပေးရလူတယောက်အောင်နဲ့ကို့ရဲ့ CV လေးကို discuss လုပ်ကြည့်ပေါ့နော်လုပ်ကြည့်ပါလို့ရှင်အမဆိုရင်ဒီ second တစ်ခေါက်ဒီတစ်ခေါက်အဲ့ recruiter နဲ့ပြောပြီးရတဲ့နောက်ပိုင်းမှာအမတတိထားမိသလောက်အမလျှောက်တဲ့အလုပ်တွေအကုန်လုံးမှာဒါ document screen အောင်တန်းအောင်လားအဲ့လိုရှောက်လိုက်တာလားဆိုတော့ तू ကသူ့တေချာပြင်ပေးထားတာဆိုတော့လေသူ့ကျေးဇူးတွေလည်းပါရဲ့ပေါ့အမဒီတစ်ခေါက်အလုပ်ရတာ तू အဲ့လို review လုပ်ပေးသွားတာဆိုတော့အဲ့တော့ CV ဖောင်လုပ်လို့ရှိရင်ကိုယ်လည်းပြင်ပြီးအရန်အရှိမရေးပဲနဲ့တရားရောက်က review လုပ်ပေးရပုံစံမျိုးလေးနဲ့ဆိုရင်တော့ပို့ပြီးအဆင်ပြေမယ်အမမကတော့ sorry ဂျပန်လိုဗာရှင်တော့အကြံမပေးတယ်ပေါ့ဆိုတော့အမဂျပန်လိုကိုယ့်ကို PR မရေးတတ်တာဆိုတော့ဂျပန်လိုဗာရှင် CV တော့မရှိဘူးမမေခိုင်နေပါဆီဖောင်ဒီဘယ်လိုပြင်ပြလဲပြပောင်းရှင်ဆီဖောင်ဒီရိုးစီကဂျပန်မှာလည်းခုလို wifi နေလိုက်ကြပါတယ်နော်ဟုတ်ညီမတနိုင်ငံနဲ့ရှိတာမဟုတ်ပါဘူးနော်ဟုတ်တခြားနိုင်ငံတွေမှာလည်းရှိပါတယ်နော်ဟုတ်အဲဒီညီမအစကျင်ဆီဖောင်ပြင်တော့ကြတော့ကော့ကိုတယောက်ထဲပေါ့နော်တယောက်ထဲအမခံစားပြောလို့ကော့ကိုတယောက်ထဲပဲကော့ကိုတယောက်ထဲလောက်ပြီးတော့ယောက်ထဲပြင်ဟိုဖောင်နေလိုက်ပြင်ကြည့်ရင်အဲ့တော့ပထမဆက်စားလာချင်းကလည်းဂျပန်မှာဟို agency ဘိုင်းနဲ့လည်းလုပ်မယ်ပေါ့နော်အဲ့တော့ agency ဘိုင်းနဲ့ရှာမယ်ပြီးရယ်နဲ့ကိုယ့်ကိုကြောဒီတိုင်းရှာရဲဖြစ်တဲ့အတွက်ကြောင့်မလို့ကိုယ့်ကို CV ဖောင်ကိုကိုယ်အဆင်ပြေလို့ကိုယ့်ကိုရေးပြီးတင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီများသောအားဖြင့်ဒီပထမဆက်စားလာချင်းတကူးမှ screen နဲ့မှာလေပေါ့နော်ဟိုအောင်မနေဘူးပေါ့နော်ဟုတ်ပြီအဲ့ဒါနောက်တစ်ချက်ပဲเนาะနောက်ပြီးတော့ဟိုဒီကိုကိုရှောက်တာဖြစ်တဲ့အတွက်ကြောင့်မို့လို့ကို introduction letter လည်းရေးရတယ်ပေါ့နော် introduction ဒီပေါ့နော်ငါနင့်ကိုနင့် site ကိုဘယ်မှာတွေ့ခဲ့တာမင်းကဒါလေးရှာနေရယ်เนาะဆိုတော့မျိုးလေးပေါ့နော်ဟို introduction ကိုသူစိတ်ဝင်စားအောင်ကိုကမရေးတဲ့အတွက်ကြောင့်မို့လို့ဒီ document screen မှာလို့ရှိရင်ဟိုများသောအားဖြင့်ပေါ့နော် project တွေထိတာများတယ်ပေါ့နော်နောက်ပြီးတော့အမတကယ်ချင်းနေတဲ့တွေ့ပြီးတော့အမကို CV ဖောင်လေးဘာလို့နေလဲဆိုတာမျိုးလေးဟိုလို့တေချာလေးပြန်ပြင်ဖြစ်နေပြီးပြီးတော့ကိုကဒီ mid career လေးပဲရှောက်နေဆိုလို့ရှိရင်တော့ငါ experience ဟိုမြန်မာမှာ3နှစ်လောက်ရှိရဲဒါလေးလေးလုပ်ခဲ့တယ်mid နို့ရှာနေတဲ့ company မှာပေါ့နော်ဒီ position လေးอ่ะပေါ့နော်ငါเนี่ยဒါလုပ်ဖူးတဲ့ဖြစ်တဲ့အတွက်ကြောင့်မလို့ကန့်ညီမယ်လို့ထင်တယ်ဆိုတာမျိုးပေါ့နော်ဒါက mid career အတွက်ပြီးတော့ဒီ fresh graduate ဆိုလို့ရှိရင်လည်းကိုက fresh graduate ဖြစ်တဲ့အတွက်ကြောင့်မလို့ကိုကဒီ thesis research ကိုဦးစားပေးရမှာเนาะအမဆိုလို့ရှိရင်အမရဲ့ thesis research ဆိုလို့ရှိရင် news နဲ့ပတ်သက်တဲ့ဖြစ်တဲ့အတွက်ကြောင့်မလို့ကိုကဒီ newspaper ရေးတဲ့ website တွေပါလေအဲ့လို company တွေတွားပြီးတော့ပေါ့နော်ငါကတော့ဒီ news ကိုပေါ့နော်ဒီလိုလေးလုပ်ခဲ့တာမင်းတို့ရှိမှတော့ဒါမျိုးလုပ်လာတော့မသိဘူးပေါ့နော်အဲဒါပေမဲ့မင်းတို့စိတ်ဝင်စားတယ်ဆိုလို့ရှိရင်တော့ငါ့ CV လေးကြည့်ပြီးတော့ပေါ့နော်အလုပ်ခေါ်နေရတယ် position လေးဖြစ်တဲ့အတွက်ကြောင့်မလို့ငါလည်းစိတ်ဝင်စားတဲ့ဆိုမျိုးပေါ့နော်အဲ့လိုပြောတော့ဟိုများသောအားဖြင့်ဒီနောက်ပိုင်းနေကြတော့ဒီ document screening တွေအောင်လာတယ်ဘာလို့လဲဆိုတော့နံပါတ်1က CV form ကိုလည်းပြင်လိုက်တယ်ပြီးတော့ introduction letter မှာလည်းဟိုအချိန်ပေးပြီးတော့ပေါ့နော်ဒီ company တစ်ခုကိုရှောက်မယ်ဆိုလို့ရှိရင်သူ့အတွက်ရေးထားတဲ့ပုံစံမျိုးပေါ့ပေါ့နော်ဒါ job description မှာငါဒါလေးကိုတွေ့လိုက်တယ်အဲမင်းတို့ကဒီလိုလေးစိတ်ဝင်စားတယ်ဆိုတော့ပေါ့နော်ငါမင်းတို့ရဲ့ DR လေးကိုဖတ်မိပြီးတော့ဒါပါတော့ဒီ website ကိုတွားကြည့်လိုက်တယ်ပြီးတော့ဒီနေရာလေးကိုငါစိတ်ဝင်စားလို့ပေါ့နော်မင်းတို့ company မှာကြည့်လိုက်တဲ့အချိန်မှာပေါ့နော်မင်းတို့ open position လည်းရှိနေဖြစ်တဲ့အတွက်ကြောင့်မလို့ငါရှောက်ချင်တဲ့ဆိုတာမျိုးလေးဟိုဒီရှောက်မဲ့ company ကိုဦးတည်ပြီးတော့ပေါ့နော်ရေးထားတဲ့ဒီ introduction letter လေးပါထည့်ပေးလိုက်တဲ့ဖြစ်တဲ့အတွက်ကြောင့်မလို့ဒီများသောအားဖြင့် document screening တွေကနောက်ပိုင်းဟိုအဆင်ပြေလာပေါ့နော်ဟုတ်ကဲ့ပါရှင့်ဒီ CV ပြင်တဲ့အပိုင်းပြီးသွားပါတော့ညီမတို့ဒီ company ရှောက်မယ်ဆိုလို့ရှိရင်ပေါ့နော်ဂျပန်မြန်မာမှာလည်း IT company type တစ်ခုနဲ့တစ်ခုနဲ့မတူတူလိုမျိုးဂျပန်မှာရောဘယ်လို type မျိုးစားရှိလဲပေါ့နော် IT company တွေကလीဟုတ်အဲ့ဒါလေးကိုကြတော့ဟုတ်မမေခိုင်ငင်းကပဲဆက်ပြီးတော့ပြပြပါအောင်ရှင်ဟုတ်အဲရောစရတော့ရောရှိရပါတော့
လေးမျိုးသုံးလေးမျိုးလောက်တော့ရှိနေတယ်နော်ချီယာဒီ global company ရဲ့ Japanese company ရဲ့ပြီးတော့software house ဒီ production ကြီးကိုပိုင် product တာမှမဟုတ်လို့ရှိရင်သူများရှီယာအောက်ဆယ်ကြီးပြီးတော့ကြီးရဲ့ company ရဲ့ပြီးတော့နောက်ဆုံးတစ်ခုကဒီ agency ပေါ့နော်ဒီလူပဲမှားပြီးတော့ဟို product တွေကိုသူပဲမှားပြီးတော့ဒီလူတွေကိုတခြား company ကိုပို့တယ်ပြီးပေါ့နော်အဲ့တော့ဒီဒီမှာအပေါ်ကနှစ်ခုပြောရမယ်နော်မခိုင်တာအောက်ကနှစ်ခုပြောလို့ရအောင်ဒီမဆိုရင် global company နဲ့ Japanese company နဲ့ကတော့ဒီညာတော့ဒီ global ကျတော့ဒီအင်္ဂလိပ်လိုပြောလို့ရတယ် Google လို Google လို့ပေါ့နော်ပေါ့နော် Japanese company ကျတော့ဒီဂျပန်လိုပဲစောင့်ကြည့်တိုင်းမယ်နော်ဂျပန်အတိုင်း Hitachi လို့ Honda လို့ပါလို့ဆိုလို့ရှိရင်ဒါတကယ် Japanese company ကြီးပဲနော်သူတို့ရှိမှရှောက်မယ်ဆိုလို့ရှိရင်တော့ဒါဟိုဒီဘယ်ကချန့်စ်ကတော့နှစ်ခုရှိရဲ့ agency ကနေပြီးတော့ပေါ့နော်ဟိုတစင်းလျှောက်ပြီးတော့ permanent အနေနဲ့လျှောက်တာဖြစ်တယ်။လျှောက်လို့ရတယ်။ permanent အနေနဲ့တန်းဝင်ပြီးတော့တချို့ chance တွေရှိရဲ့။အဲ့လိုမှမဟုတ်ဘဲနဲ့ agency အောက်မှာပဲနေပြီးတော့ဒီ global company တွေကိုပေါ့နော် contract work အနေနဲ့လုပ်လုပ်တာမျိုးရှိရဲ့ပေါ့နော်။ဒါနဲ့ဟိုဒီပထမဆုံးအနေနဲ့ဒီဟိုကိုယ့်ရဲ့ဒီ permanent ပေါ့နော်ဒီ company ကြီးတွေရဲ့ permanent ဝင်နေဖြစ်သွားပြီဆိုလို့ရှိရင်တော့ကိုကဟိုကိုလုပ်ချင်တဲ့ပေါ့နော်ဟိုလုတ်ချင်တယ်လို့တော့လုပ်ရတယ်။ဘာလို့လဲဆိုတော့ကိုကသူတို့ကကိုကိုမကြိုက်ဘူးဆိုလို့ရှိရင်ဖြုတ်ပြလို့မရ။ဖြုတ်ပြအမားလုံးရင်တော့ဖြုတ်ပြတော့နော်။ဒါပေမဲ့ဟိုရုတ်တရက်ကြီးမင်းဟိုနောက်နေ့တယောက်ရှိနေလို့မင်းကိုဆက်မချုပ်တော့ဘူးဆိုတာမျိုးသူတို့လုပ်လို့မရဘူး။အဲ့တော့ဒီဂျပန်ရဲ့ဥပဒေကလည်းဒါမျိုးပုံမှန်အဖြစ်ကာကွယ်ပေးထားဖြစ်တဲ့အတိုင်းဒီကုမ္ပဏီကြီးတွေမှာပါမန်နဲ့အနေနဲ့ပေါ့နော်။ပါမန်နဲ့ဒါမှမဟုတ်ရှင် regular အနေနဲ့ဝင်သွားပြီးဆိုလို့ရှိရင်တော့ဒီကိုကမပြောင်းမချင်းပေါ့နော်။များတော့ဖြင့်သူတို့ရှိရနေပြီးတော့ရက်စဲလို့ရလာမရဘူးပေါ့နော်ဟုတ်အဲ့လိုရှိပါတယ်ဟုတ်ဒီ channel နှစ်ခု agency နဲ့ software house တို့တော့မခိုင်တာကြည့်လို့ရအောင် okay ဟုတ်ဆိုတော့အမေကငင်းပြောရတယ်အဲ့ဒီဂျပန်ကကြတော့တခြားပေါ့ဂျပန်မှာမဟုတ်ပါဘူးတခြားနိုင်ငံတွေလည်းတူတူပါပဲအဓိကဆို company အကြီးကြီးရှိရပေါ့နော်ဟို global company ရှိရအလုပ်ရွေးတဲ့အခါမျိုးဆိုလို့ရှိရင်ကိုကဟို global company ကိုလောက်ချင်လာဒါမှမဟုတ်ဂျပန်မှာပဲရှိနေဂျပန် company အကြီးကြီးတွေလောက်ချင်လာပေါ့နော်အဲ့လိုမျိုးရှိရင်အဲ့ဒီမှာမှနောက်ထပ်ထပ်ခွဲသွားတာကြတော့သူစစောင်းကပြောတဲ့ဒီကိုရဲ့ company ဘင်းမှာရှိနေတဲ့ product ကိုပဲရေးတဲ့ company လောက်မလားဒါမှမဟုတ်အဲ့လိုမျိုးပေါ့နော်အဲ့ product တခြားကိုမှတင်းရှိပြီးတခြား company က outsource ယူရေးတဲ့လူတွေရှိရဲ့အဲ့မှမဟုတ်ပဲနောက်တစ်ခုကကြတော့လုံးဝဟိုလူတွေကြီးကိုပဲ hire လုပ်ပြီးတော့တခြားအစစောလုံးကဒီဆော global company တွေမှာပဲဖြစ်ဖြစ် product company တွေမှာပဲဖြစ်ဖြစ်အဲ့ဒီတင်းနေမှာလူတွေလိုအပ်လာတဲ့အချိန်မျိုးတွေမှာသူတို့ကဒီကိုယ်မှာရှိရဲ့လူအဆိုင်ချပေးရပေါ့နော်အဆိုင်ချပေးပြီးတော့ဝန်ထမ်းအနေနဲ့ကသူတို့ဝန်ထမ်းဖြစ်တဲ့ထားပေးရသူတို့အလုပ်လိုအပ်တဲ့ဆိုင်ချက်လက်တွေအကုန်လုံးကဲလုပ်ပေးရဒါပေမဲ့ဟို back company မှာအလုပ်ဝင်လုပ်ပြီးတော့ဟို back company ရဲ့ contract သမားတယောက်အနေနဲ့ပေါ့နော်အဲ့လိုမျိုးလောက်ကြတဲ့အလုပ်တွေလည်းရှိရပေါ့နော်အဲ့တော့လုံးမဲ့ဆိုတော့စစောလုံးကဒီဟိုမြန်မာပြည်ကလူတွေအလိုအလုံးရှာရဆိုလို့ရှိရင်မြန်မာပြည်မှာဆိုရင်များသောအဖြစ်အမတွေးမိတာနှစ်မျိုးလောက်တွေ့ရပေါ့နော်ပထမတစ်ခုကတော့ Japan Startup Company လေးတွေပေါ့နော် Japan Startup Company လေးတွေကကြတော့သူတို့ product တွေလေးစပြီးလုပ်ချင်တယ်အဲ့ဒီဟာကို outsource ကိုမြန်မာကိုဟာလူတွေ hire လုပ်ပြီးတော့ရေးရဆိုတဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုး company ရှိရဲအဲ့ဒါရဲ့နောက်တစ်ခုကကြတော့အဲ့မြန်မာမှာအများသောအဖြစ်ရှိတဲ့ဒါနောက်တစ်ခုကဒီ agency လိုမျိုးပေါ့เนาะသူတို့ဒီလူတွေအကုန်လုံး hire လုပ်လိုက်တယ်ဥမာထားပါအလူရောင်း50ခေါ်လိုက်တယ်ခေါ်ပြီးွားလို့ရှင်သူတို့ဂျပန်ကိုဒီဂျပန်ကတင်နေရဲ့ဂျပန်ကတင်ပြီးွားလို့ရှင်အဲ့ဒီဟာရရင်ဂျပန်ကိုပို့တယ်ဂျပန်မှာရှိပြီးတော့မှတခြားဆော့ဆော့တော့ကကုမ္ပဏီတွေမှာရှိနေရဲ့လိုအပ်တဲ့ project ဒီမှာလူလိုတဲ့နေရာမျိုးတွေမှာသူအဆိုင်ချပေးရပေါ့เนาะဒါပေမဲ့အဲ့လိုမျိုးလောက်တာလဲအတွေ့အကြုံရရပေါ့เนาะဘာလို့လဲဆိုတော့တချို့ကြတော့အဲ့ဒီလိုမျိုးလောက်ကတာကိုကြိုက်တယ်ဘာလို့ဆိုတော့ဒီရှိနေတဲ့ product တစ်ခုထဲမှာပဲလုံနေပြီးတော့နှစ်၄၅နှစ်လောက်ကြာလာလို့ရှင်ဒါကြီးပဲလောက်ကတာညှိငွေတယ်ပေါ့နော်အဲ့လိုလူမျိုးတွေရှိတဲ့တော့ဆိုတော့ဟိုဂျပန်နေထဲမှာပဲဖြစ်ဖြစ်ဒီ developer တွေထဲမှာပဲဖြစ်ဖြစ်အဲ့ဒီ nature ကိုကြိုက်ပြီးတော့အဲ့ဒီဟာကိုလုပ်တဲ့လူတွေလည်းရှိအဲ့ဒီလူတွေကအများသောအားဖြင့်ဒီအမိခိုကင်းနေရှိရပေါ့နော်ကိုကကိုယ့် company ကိုယ့်လာစာပေးနေတဲ့ company ရှိရကိုကအဆိုင်ကြတဲ့ company မှာသွားလုပ်မယ်အဲ့ company ကထားပါတော့လက်မှတ်ရောင်းတဲ့ company ရဲ့ဆိုလို့ရှင်လက်မှတ်ရောင်းတဲ့ company ရဲ့ service ကိုလေ့လာတယ်။နောက်မှ security နဲ့ဆိုင်တဲ့ company ဆိုလို့ရှင် security နဲ့ဆိုင်တဲ့ကိုဟာကိုလေ့လာတယ်။အဲ့မှာနှစ်နှစ်သုံးနှစ်လောက်တည်းလောက်ပြီးသွားလို့ရှင်အဲ့ကနေလေ့လာပြီးနောက်တစ်ခုဟိုပြောင်းတယ်ပေါ့။အဲ့ဒါဆိုသူကိုယ်တိုင်ကလည်းအဖြည်းဖြည်းနဲ့ဟို knowledge ကပို့ပြီးတိုးလာပြီးတော့တခြားဟို company ကတခုတည်းပဲကိုပါကိုအေးအေးဆေးဆေးထုတ်နေရဆိုတဲ့ပုံစံမျိုးပေါ့နော်။အဲ့လိုမျိုးလုပ်တဲ့ဟာရှိရဲ့နောက်တစ်ခုကကြာဆိုဆိုပြောသလိုပဲဒီ product တစ်ခုပေါ်မှာပဲဟို
ဝင်နေတယောက်အနေနဲ့ဝင်ပြီးတော့အလုပ်လုပ်တယ်ပေါ့နော်အဲ့လိုမျိုးလုပ်တဲ့ကုမ္ပဏီလေးရှိအဲ့ဒါကကြတော့ဟိုလူတွေကအကောင်လုံးမှာအားသာချက်အားနေတဲ့ရှိရပေါ့နော်ဒီ contract နဲ့လောက်တိုင်းမကောင်းတာလည်းမဟုတ်ဘူးပေါ့နော် contract နဲ့ contract နဲ့လောက်တဲ့လူတွေဆိုလို့ရှိရင်တို့မှာ freedom ရှိရfreedom ရှိရမှာထားပါတော့ဒီအရင်ဒီဟာက contract worker တွေကလောက်ဟိုမှာညနေ6နာရီထုတ်လို့ပြီးရင်ပြန်ညင်လည်းပြန်လို့ရရပေါ့နော်ဒါမဲ့ကိုကဒီဟာကိုတာဝန်ယူထားတဲ့လူမျိုးဆိုလို့ရှိရင်ဒီဟာကိုမှဟိုဟို pressure ဖြစ်တဲ့အပြင်မှာနောက်တစ်ခါကျတော့တို့ကဒီ contract ကဆို3လတစ်ဖြတ်6လတစ်ဖြတ်တိုးလေးရှိရအောင်သုံးလတစ်ဖက်6လတစ်ဖက်တိုးရမှာလို့အဲ့မှာကိုက contract ဆက်မတိုးရမျိုးကိုကမတော်လို့မဟုတ်ပါပဲနဲ့ကုမ္ပဏီရဲ့စီးပွားရေးအရာကိုဆက်မတိုးလိုက်တာမျိုးအဲ့ကြလို့ရှိရင်ကိုရဲ့ပေးတဲ့ကုမ္ပဏီပေါ့နော်ကိုရဲ့ပေးတဲ့ကုမ္ပဏီကဆိုတချို့ကုမ္ပဏီတွေဆိုလို့ရှိရင် project မရှိလို့ရှိရင်လစာလျှော်တာမျိုးတွေရှိမှာလစာ60ရာခိုင်နှုန်းပဲပေးရဆိုကုမ္ပဏီတွေရှိရပါမယ်တချို့ကုမ္ပဏီတွေဆိုတော့တော်တော်ကောင်းပါတယ်ဟိုအလုံးမရှိလဲကိုကကိုစာလိလာပေါ့နော်လစာအပြည့်ပေးထားတယ်ပေါ့အဲ့လိုကုမ္ပဏီတွေလည်းရှိအဲ့တော့ကိုကအလုပ်ရှာမယ်ဆိုလို့ရှိရင်ကိုကဘယ်လိုကုမ္ပဏီမျိုးမှာလုပ်ကြည့်ချင်တာလဲပေါ့နော်။မဂျပန်ဖြစ်တဲ့အတွက်ကုမ္ပဏီတွေအများကြီးရွေးလို့ရတယ်။အဲ့တော့ဘယ်လိုကုမ္ပဏီမျိုးမှာလုပ်ကိုကလုပ်ကြည့်ချင်တယ်။ဘယ်လိုအတွေ့အကြုံမျိုးကိုကရချင်ပါဆိုကိုအခုလာတက်တဲ့လူတွေအကုန်လုံးလည်းတည်ကြရဲ့ဒီဟို30 20 30 40အဲ့လောက်ပတ်ဝန်းကျင်တွေပဲဖြစ်တဲ့အတွက်အကုန်လုံးကအတွေ့အကြုံလိုချင်ကြတဲ့အရွယ်တွေပေါ့နော်။အဲ့တော့အခြေချချင်တာမျိုးတွေအတွေ့အကြုံလိုချင်တာဖြစ်တဲ့အတွက်ကိုကဘယ်လိုမျိုးဘယ်လိုမျိုးနေရာမျိုးတွေမှာကိုကလောက်ချင်လဲဆိုတော့စဉ်းစားပြီးတော့ကိုအဲ့ဒီဟာရဲ့ပြောရလို့ရှိရင်ကို join ကိုကဟိုကိုကတော်တဲ့ဟာပေါ့နော်လူတွေမှာကိုတော်တဲ့ဟာတယောက်တောင်မတူကြဘူးလေတင်းထဲမှာဆိုလဲဟို front end လုံးဝတော်တဲ့တယောက်ရှိရယ် brand back end ပဲတော်တဲ့တယောက်ရှိအဲ့လိုမျိုးတွေရှိရပြတဲ့ကိုတော်တဲ့နေရာလေးကိုကိုကကို point out လုပ်ပြီးတော့ company တွေက3မျိုးစားအမြင့်4မျိုးလောက်ရှိရယ်အဲ့ဒီမျိုးစားတွေမှာငါကဘလို့ဟာလေးကိုလုံးကြည့်ချင်တယ်ဆိုပြီးတော့အဲ့လို company ဆက်စွန်းတော့အမားတို့အမားဒါအမားတို့နားလဲသလောက်ပေါ့နော်အဲ့လိုမျိုး company လေးရှိရဆိုတော့ရွေးပြီးတော့ရှောက်ကြည့်လို့ရပါတယ်ဟုတ်ဟုတ်ပါချစ်ပြောနေတာဟုတ်ဒီမှာ share company နှစ်ခုပေါ့နော် regular တောင်းမပါမနဲ့နဲ့ဝင်ကြတော့သူကနော်ဆိုင်ချင်တော့ဒီ interview တွေอ่ะပို့ပြီးတော့ခက်တယ်ဘာလို့လဲဆိုတော့သူတို့ကအလုံးမချုပ်လို့မရတာအဲ့တော့ဟိုစရေးဆိုတဲ့ဟိုကဒီလူကသူတို့အတွက်တကယ်အတုံးချမဲ့ဒီ right person ဖြစ်အောင်သူတို့ကဟိုရေးကြမှာသူပြ mid level လေးဆိုလို့ရှိရင်ဒီပေါ့နော်တကယ်သူတို့တင်းတဲ့ fit ဖြစ်လားဆိုတာကိုသူတို့ကရေးကြတယ် interview တွေဆိုလို့ရှိရင်လည်းပို့ပြီးတော့အဆင်များတယ်ပေါ့နော်နောက်တစ်ခုကဒီ contract worker ပြီးတော့ temporary worker လို့လည်းခေါ်တယ်အဲ့လိုမျိုးဆိုလို့ရှိရင်ကြတော့ဒီနှစ်ဖက်စလုံးကဒီအရင်ပါပေါ့နော်စာချုပ်တွေလည်းအလုပ်လုပ်နေရဖြစ်တဲ့တဲ့တော့အရင်ပေါ့ closely connected ဖြစ်မနေဘူးအဲ့တော့ဒီအလုပ်ရှင်ဘက်ကလည်းသူမကြိုက်ရင်ဖြုတ်လို့ရတယ်လို့အလုပ်သမားဘက်ကလည်းဟိုပေါ့နော်ဒီ company နဲ့အဆင်မပြေဘူးငါမကြိုက်ဘူးပေါ့နော်ဒီအားရဲ့ attack boss တော့မကြိုက်ဘူးဆိုလို့ရှိရင်လည်းကိုယ့် agency ရမလို့ရှိရင်လည်းဒီကိုယ့်ရဲ့ software house ကိုပြောပြီးတော့ပေါ့နော်နောက်အလုပ်တစ်ခုကိုပြောင်းလို့ရတယ်ပေါ့နော်အဲဒါမျိုးဆိုလို့ရှိရင်ပို့ပြီးတော့ flexible ပဲဖြစ်တယ်ဒီပထမတစ်ချောင်းဆိုပထမ permanent ဆိုလို့ရှိရင်ကြတော့ဒီခုနလေးမှာခက်ခက်ခဲခဲ interview အများကြီးတိထားတယ်ပြီးတော့နောက်လောက်ပြောင်းမှုဆိုလို့ရှိရင်လည်းမဖြစ်သေးတော့ဆိုချိန်နေပြီးနေရာမျိုးတွေပါဆိုတော့မျိုးတွေပေါ့နော်သူအားသာချက်နဲ့သူအားနေချက်နဲ့သူကတော့သူအားနေသူရှိပါတယ်ဟုတ်ပြောတယ်ပါမန်းနဲ့အဲဟို contract နဲ့အမဆိုလဲ contract နဲ့အလုပ်လုပ်ပြီပေါ့နော် contract နဲ့အလုပ်လုပ်ပြီ interview တစ်ခါပဲဝင်ပြီးတော့တစ်ခါရဲ့လောက်တန်းရသွားတယ်ပေါ့နော် contract နဲ့အလုပ်လုပ်ပြီတစ်ခါရဲ့တန်းရသွားတယ်အလုပ်ကိုဟိုသူတို့တိတ်တာမပြောဘူးဘာလေးစကား communication လုပ်လို့ရလားပဲသူတို့မေးသွားတယ်ပေါ့နော်မေးသွားအမ communication လုပ်လို့ရအမကိုတန်းခံသွားတယ်ပေါ့အဲ့ဆိုအမအရှိရကုမ္ပဏီမှာတော့ဆိုအမ contract နဲ့၄နှစ်ပေါ့နော်ဇက်တိုင်လုံးဝအဲ့လိုမျိုးလုပ်လို့လာတာပေါ့နော်အဲ့ဒါတစ်ခါတယ်ဒါအဲ့တော့အမ contract ကိုသူတို့ set တိုးတယ်ပေါ့နော်ဒါတော့6လတစ်ဖက်6လတစ်ဖက်6လတစ်ဖက်အဲ့လို set တိုးတဲ့ပုံစံနဲ့အမလုပ်ခဲ့ရပါတော့နော်ဒါပေမဲ့အဲ့တော့ interview တစ်ခါပဲဝင်ရပြီးတော့အမဒီတစ်ခါ make career ဒီလိုမျိုးပြောင်းတဲ့အချိန်မှာဆောင်းမိခိုင်ချင်းပြောတဲ့ permanent ရှောက်မှာပါ permanent ရှောက်တော့အမပထမဆုံး CV တင်ရရယ်အကုတင် test ဖြေရရယ် first interview ဖြေရရယ် second interview ဖြေရရယ် third interview ဖြေရရယ် first interview ကengineer နဲ့ second interview ကတင်ရ manager နဲ့ third interview ကအဲ့department manager နဲ့အဲ့လိုဖြေရနောက်ဆုံး HR တစ်ခေါက် interview တယ်ပေါ့နော် interview ရဲ့၄ခါလောက်ဖြေရအဲ့လို၄ခါလောက်ဖြေရပြီးသွားတော့မှအလုပ်ခံတယ်ပေါ့နော်အဲ့ဒါတော့နည်းနည်းလေးတော့လို့ဟိုလိုအလုပ်ရှုပ်တယ်လို့ပဲပြောရမှာပေါ့ဒီမှာတို့အဲ့လိုမျိုးခံမှုတွေဆိုလို့ရှင်ဟုတ်ကဲ့ဒီညီမတို့အလုပ်တွေပါရှောက်ပြီးတော့ပေါ့နော်အလုပ်ရရဆိုလို့ရှင်ဒီ visa run နဲ့ process ပေါ့နော်အဲ့ visa run နဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဟိုဒီအမတို့ကျတော့ engineer ဘိုင်းအရဆို engineer ဘိုင်းအရဆိုတော့ engineer visa ပေါ့နော်အဲအဲ့ဒါလေးနဲ့ပတ်သက်ပြီးတော့နည်းနည်းပြောပြပါမယ်မခိုင်စားနေရပြောပြပါအောင်ရှင်ဟုတ်
ဗီဇာကအမှန်တိုင်းပြောရအောင်အမားတို့အကုန်လုံးအသေးစိတ်တော့တိတ်မသိဘူးပေါ့နော်အမားဗီဇာလျှောက်တဲ့ပုံစံကကြတော့အမားကမြန်မာကနေလမ်းလျှောက်တုန်းကဗီဇာလိုတာပေါ့နော်အဲ့တော့အမားကမြန်မာကနေပြီးတော့ဟိုကုမ္ပဏီကအလုပ်ရတယ်ဆိုလို့ရှိရင်ကုမ္ပဏီဘက်ကပဲအကုန်တာဝန်ယူပြီးတော့သူတို့ဒီ COE တွေလျှောက်ပေးရပေါ့နော် COE တွေလျှောက်ပေးရ COE လျှောက်ပေးပြီးတော့ဟိုတာအင်ဂျင်နီယာဗီဇာရဖို့အတွက်ဆိုလို့ရှိရင်အင်ဂျင်နီယာတကယ်မဟုတ်တာအင်ဂျင်နီယာနောက်တစ်ခုကလည်းမပြတ်လို့ဆက်လက်ကလေးနဲ့ပါတယ်ဗီဇာပေါ့နော် specialist လားမသိအဲ့ဒီကပြတဲ့အတွက်သူဘွဲတစ်ခုရထားရတယ်ပေါ့နော်ဘယ်မှာပဲဖြစ်ဖြစ်ပေါ့မြန်မာပြည်မှာပဲဖြစ်ဖြစ်သူဂျပန်မှာအဲ့ဒီဟာဘွဲမရထားလို့ရှိရင်ဟိုနောက်တစ်ခုအနေနဲ့က10နှစ်လားမသိဘူးလောက်လောက်ထားတယ်အဲသက်ဆိုင်ရာ fee တခုမှာပေါ့နော်မအင်ဂျင်နီယာအနေနဲ့10နှစ်အလောက်လောက်ထားရဲဆိုလို့ရှိရင်သူတို့ဗီဇာပေးအဲဗီဇာပေးရပေါ့နော်အဲ့မှာမဟုတ်လို့ရှိရင်ဘွဲရထားတယ်အလောက်ရနေပြီဆိုလို့ရှိရင်ဗီဇာပေးရအဲ့တော့အဲ့ဒါကိုဒီရက်ဂျုံကနေလောက်ပေးရဂျုံကနေလောက်ပေးပြီးွားလို့ရှိရင်အမားတို့ကဒီဟာကိုတန်ယုံသွားပြီးတော့ဟိုဝင်လာရုံပဲဆိုတော့အမားတို့ဒီမှာပုံမှန်ဗီဇာ10နှစ်2နှစ်5နှစ်အဲ့လိုရတယ်ပေါ့နော်အဲ့ဒါတော့ပုံမှန်အမားတို့ဒီမှာအင်ဂျင်နီယာဗီဇာနဲ့ပဲနေပြီးတော့အလောက်တွေဘာတွေပြောင်းတဲ့အခါမျိုးဒီမှာဆိုလို့ရှိရင်ကျတော့လေဒီကုမ္ပဏီတွေကိုပဲအကြောင်းကြားရုံပဲပေါ့နော်အမားတို့ဒီဗီဇာကိုသွားပြီးတော့ဟိုအစအဆုံးလာဝကကိုသွားပြီးရှောက်เสียမလို့ငါ့မှာဒီဗီဇာရှိရလို့ပြောလိုက်တာနဲ့သူတို့ကဒီကုမ္ပဏီတွေကပဲဗီဇာ process ကိုအကုန်လုံးတာဝန်ယူပြီးတော့လုပ်ပေးပါတယ်ပေါ့နော်တာဝန်ယူပြီးလုပ်ပြီးတော့အမားတို့အနောက်ကွယ်ကနေပြီးတော့အဲ့လောက်ကြီးတော့ဟိုတိတ်ပြီးတော့စိတ်ပူစရာမရှိဘူး။မေခိုင်ကြီးဆိုလို့ရှိရင်တော့သူចောင်းသားကနေပြောင်းတာဆိုတော့အမားထင်တယ်တခြား process ဖြစ်မယ်ထင်တယ်อ๋อจริงอะไรเลยดีคอมพานีก็วีซ่าไปได้ปอมหมดเลยจ้ะแล้วก็รักูตันจ้ะတော့ตัวคอมพานีแล้วจี้တော့วีซ่าซัพพอร์ตไปได้แล้วญาติบาลุเสียเลยแล้วญาติเนี่ยเลชี่สตูดิโอวีซ่าเนี่ยเดี๋ยวถ้าพาสปอร์ตหรือตะปုံโนโลว่าดาเลยตัวไปไล่ได้แล้วคอมพานีแล้วจี้ตัวตู้เยลีเกลดีนเนี่ยเลยลอยาก็แล้วชื่อတော့ตัวเนี่ยดูหลบพี่တော့ที่พาสปอร์ตเปลี่ยนသက်ဆိုရင်ကျောင်းသားကပ်ပြီးတော့ဘောနော်ဟိုကျောင်းသား student visa ပြီးပြန်ပို့လိုက်တယ်ပြီးတော့နောက်တစ်ခါဒီဘောနော်အလုပ်ဝင်ခန်းကြီးတို့နောက်တစ်ကြိမ်တို့ပြန်တောင်းမယ်အဲ့ကြိမ်ထပ်ပို့ပေးပါဆိုတာမျိုးလေးဘောနော်ဒီတောင်းတော့ဒီအရင်ကြီးတော့မရှိဘူးဘောနော်ညတော့အထူးဖြင့်ဒီ company ကသူလုပ်ပေးပါမယ် visa sponsor ပေးပါမယ်ဆိုလို့ရှိရင်တော့ကိုကလိုအပ်တဲ့စာရွက်စာတမ်းတွေကိုဟိုသူပို့စေခြင်းတဲ့နေရာကိုပို့ပေးလိုက်ရမယ်ဘောနော်အဲ့လိုမဟုတ်ဘဲနဲ့ဒီတချို့ company တွေကြတာလည်းvisa မပေးဘူးနောက်ပြီးတော့တချို့ကုမ္ပဏီကြတော့လည်းဒီဂျပန်မှာရှိနေရမယ်လို့ဆိုတာမျိုး decision တွေလည်းရှိရပါတော့။အဲ့လိုမျိုးဆိုလို့ရှိရင်တော့ဒီအစားဆုံးကိုယ့်ကိုယ်လုပ်ရတာမျိုးတွေတော့ရှိဘူး။ဟုတ်။ Okay ပါဖြင့်။ညီမတို့ဒီပေါ့နော်ဂျပန်မှာအလုပ်လုပ်ဖို့ဆိုလို့ရှိရင်ဘလို့ education background လိုအပ်လဲပေါ့နော်။ဘွဲရတာမရတာအဲ့လိုမျိုးပေါ့နော်။ဘလို့မျိုးဆိုလို့ရှိရင်ပို့အဆင်ပြေလဲဆိုတာလေးလည်းဆွေးနွေးပြပါဦး။မမ်မီဖိုင်ကြီးကနေပြောပြပါဦးရှင့်။အဲ့တော့နည်းနည်းလေးပြောချင်တယ်ဘာလို့လဲဆိုတော့ကျွန်တော်အခုဒီဂျပန်ကနေကြောင်းပြီးပြီးတော့ဒီအလုပ်တန်းဝင်လာချင်တယ် fresh project နဲ့ပေါ့နော်ဂျပန်ပွဲကပြီးတော့အလုပ်တန်းဝင်တဲ့ပုံစံမျိုးဖြစ်တဲ့အတွက်ကြောင့်မို့လို့ဒီဒီအပေါ်မူတည်ပြီးတော့ပဲပြောသွားမှာဒီအထူးသဖြင့်ဒီ fresh project နဲ့ဆိုလို့ရှိရင်တော့များသောအားဖြင့်ကဒီ Rakuten တို့ဒီ Google တို့ဆိုတော့ engine ဒီ international company တွေကိုရှောက်တဲ့အချိန်မှာဆိုလို့ရှိရင်တော့ကိုယ်နဲ့ပြိုင်စရာကဒီ foreigner တွေပဲများမှာပေါ့နော်။ဘာလို့လဲဆိုတော့သူကအင်္ဂလိပ်လိုပြောတဲ့ company ပြီးတော့အင်္ဂလိပ်လိုပြောတတ်တဲ့သူဒါမှမဟုတ်ရှင်လဲ TOEIC score က100ကျော်တဲ့သူဆိုတာမျိုးတွေခေါ်တဲ့ဖြစ်တဲ့ကြောင့်မလို့။များသောအားဖြင့်ဒီ Japan မျိုးဆိုလို့ရှိရင်ဟို TOEIC 100ကျော်တဲ့သူဆိုတာတော်တော်လေးနည်းတယ်ပေါ့နော်။ဒါပေမဲ့ဒီဒီမှာတို့ဒီ Southeast Asia တို့ဒီရောဒီမက္ကဆီကိုဒီဘီအမ်အမက္ကဆီကိုတို့ဒီတခြား USA အဂျာမနီတို့ပါလို့လာကြတယ်သူတို့ဆိုလို့ရှိရင်တော့ဒီ900လေးတာဖူအမှတ်ပြန်ပြီးပါကတ်နေတဲ့သူတွေဆိုတော့နော်အဲ့လိုမျိုးတွေ ਨੇ ပြန်ရလာဖြစ်တဲ့အတွက်ကြောင့်မလို့ဒီဂျပန်နေနဲ့တော့ပြန်ရမလို့ဒါနဲ့ကိုကဒီတခြားနိုင်ငံခြားသားတွေနဲ့တော့ပြန်ဖို့လို့ ਨੇ အဲ့တော့ကိုရဲ့အင်္ဂလိပ်စကေးကဒီသူတို့မေးသမျှကိုဖြေနိုင်ရမယ်ပြီးတော့ကိုကပါလို့အချင်းနဲ့ပါဖြစ်ချင်တာလေဆိုတော့သူတို့ကိုပြောနိုင်ရမယ်ပေါ့နော်ဒါဂျပန် international company ကိုရှောက်မယ်ပြီးတော့ဂျပန် company တွေကိုရှောက်မယ်ဆိုလို့ရှိရင်တော့ဒီကိုက native japan နေနဲ့ရှင်ပြီးတော့ရှောက်မှာဖြစ်တဲ့ကြောင့်မလို့ဒီ fresh graduate ဆိုလို့ရှိရင်တော့ M2 လောက်အထိရောလို့မယ်လို့ထင်တယ်ဟုတ်ဟုတ်ဟုတ်မခိုင်သားကရောဆွေးနွေးပြပါအောင်ရှင့်ဒီဟုတ်ညီမလေး sorry မေးခွန်းလေးတစ်ချက်လောက်ပြန်ပြီးပြီလို့ပြောရမှာအဲ့ဒီညီမတို့ဒီဂျပန်မှာပေါ့နော်အလုပ်လုပ်ဖို့ဆိုလို့ရှိရင် education background အနေနဲ့ပေါ့နော်engineer ဆိုလို့ရှိရင် engineer ဘွဲရမှာလား
မင်းညီမကြားဘူးတာတစ်ခုကကြားတော့ဗောနော IBFE Asian TV ရောလေလှုပ်လှုပ်ကြရလေးမျိုးရှိတယ်ဗောနော်အဲ့အပေါ်မှာအမရဲ့အမြင်လေးနဲ့အတွေ့အကြုံလေးအခြေခံပြီးဆွေးနွေးပေးပါအောင်ရှင်อ๋อโอเคโหญี่ปุ่นมาบ่อยอ่ะมาวีซ่ายาได้โซราမျိုးတော့မဟုတ်ဘူးညီမလေးဟိုญี่ปุ่นมาบ่อยอ่ะ sorry นะญี่ปุ่นโอมาเคบ่อยอ่ะบ่อยอ่ะบ่บอ่ยออย่ะมาอย่างเอเอาอได้บ่อยอ่ะมาบ่อยอ่ะมาวีซ่ายาได้ဟုတ်လားโซราမျိုးတော့မဟုတ်ဘူးเนาะအမစောစောကပြောလို့ပဲบ่อยไม่ยาเลยဟိုวีซ่ายาได้သူတို့วีซ่าဒီมาလीပြောမဲ့ဆိုရင်ก็အမျိုးအစားတော်တော်စုံနေပေါ့เนาะအမတို့တွေအဲ့လောက်ကြီးဟိုวีซ่าကိုအသေးစိတ်မသိရဲ့လူတွေဆိုတော့မပြောပြနိုင်ပြီမဲ့ပုံမှန်ပဲဒီ college ကနေပြီးွားတဲ့လူတွေဘွဲမရသူ diploma နဲ့ပေါ့เนาะအဲ့လိုလူတွေလည်းဟိုရတဲ့ visa မျိုးတွေရှိရဲ့ပြီးသွားလို့ရှိရင်ဆောညီမလေးပြောတဲ့ဟိုသူတို့ဂျပန်နေမှာဂျပန်နေမှာပဲသုံးတယ်အဲ့စာမေးပွဲတွေရှိရဲ့တခြားပြည်နိုင်ငံမှာမှလည်းမသုံးပါဘူးねဘာလို့ဂျပန်နေသုံးလဲတော့အမလည်းမသိဘူးနော်ဒါပေမဲ့အဲ့စာမေးပွဲတွေအောင်နာရဲဆိုလို့ရှိရင်လေသူကဟိုအမတ်တွေတောင်ပေးသေးရဲ့အဲ့စာမေးပွဲအောင်နာရဲ10အမှတ်တို့ပါတော့ပေါ့နော်တခြားကျရင်အမဆိုတာအဲ့စာမေးပွဲမအောင်နာဘူးပေါ့နော်ဟိုရှိမှန်းတော့မသိဘူးဒါပေမဲ့အဲ့စာမေးပွဲလေးတွေအောင်ထားပြီးတော့အဲ့ဒီဟာနဲ့လည်းသူတို့ visa ချက်တာလက်ခံတယ်ညီမလေးအဲ့တော့ဟိုကိုကအဓိကကိုလုံးနိုင်နေဟိုအဆင်ပြေရပါတော့ကိုလုံးနိုင်နေပြီဒါပေမဲ့တခါတလေရှိတတ်တာအခုအခြေအနေမျိုးမှာအများတော့ပြအဲ့မေခွန်းလေးတွေကဘယ်ရလာဆိုတော့ကလေးတွေကလာလေးရှိရလက်ရှိမှာဟိုကျောင်းမပြီးတော့လေကျောင်းမပြီးကြတော့တို့တွေကဘွဲမရကြသေးဘူးဘွဲမရကြသေးတဲ့အချိန်မှာတို့ဒီဗီဇာရှောက်ဖို့အတွက်ဆိုလို့ရှိရင်အခက်အခဲဖြစ်တာပေါ့လေဘာလို့ကိုကလောက်တက်နေရဆိုရင်တော့မှဟိုကို့ကိုဒီဘက်ကဗီဇာပေးပါမလားဆိုတာမျိုးလေကဲမဟုတ်ဘူးတို့သတ်မှတ်ထားတဲ့အဲ့ဆော့ညီမလေးပြောတဲ့ဟာမမှတ်မိရအဲ့ဒီစာမေးပွဲလို့ခါလို့အောင်နိုင်ရတာမဟုတ်တခါတည်းကတခြားဒီပလိုမာလေးရှိရကွာအဲ့လိုဟာလေးအောင်နိုင်လဲသူတို့လက်ခံနေညီမလေးအဲ့ဒါအောင်မှာကို့ကိုဒီဘက်ကကုမ္ပဏီကခန့်နေဆိုတဲ့ဟာပေါ့နော်သူကအင်တာဗျူးအောင်သွားပြီလို့ရှင်သူတို့ကကို့ကိုသူတို့ကခန့်လိုက်ပါပြီဆိုတဲ့အလုပ်ခံစားနေပေါ့အဲ့ဒါနဲ့ဆိုလို့ရှင်ရတယ်ညီမလေးဗီဇာဒါပေမဲ့ဗီဇာအမျိုးအစားတော့ကွာကောင်းကွာဝါလိမ့်မယ်အမတေချာတော့မပြောတတ်ဘူးသူကအင်ဂျင်နီယာမအောင်မှာအင်ဂျင်နီယာရိုးဗီဇာရှိရပြီလို့ရှင် highly skill professional ဗီဇာဆိုတာလည်းရှိသေးတာဟုတ်အဲ့လိုမျိုးဗီဇာတွေရှိတော့အဲ့လိုမျိုးဗီဇာအမျိုးအစားတွေဒါမှမဟုတ်ပုံမှန်အခုနောက်ပိုင်းသူတို့ဂျပန်နေရနေပြီးတော့ထပ်ထွက်တဲ့ဗီဇာအမျိုးအစားတွေရှိရဟို law တွေအစ်စ်ထုတ်တာလားမသိဘူးအဲ့ဒီဗီဇာအမျိုးအစားတွေနဲ့လာလို့ရတယ်ပေါ့နော်အဲ့တော့ဟိုအမနေတော့ဗီဇာကအဲ့လောက်တော့စိတ်ပူစရာမလိုအဓိကကိုကလုံနိုင်ပြီးရောဟိုဘက်ကကိုကအလုတ်ခတ်မယ်ဆိုလို့ရှိရင်တော့ရတယ်မှန်ပါတယ်အဲ့ဒီအဖီလက်စီကအဖီစီကအဖီဟုတ်အဲ့ဒီကောင်လေမြန်မာမှာဖြေလို့ရတယ်ဟိုဒီ MIC ထဲမှာ MIC ဟုတ်တယ်ဟုတ်တယ် MIC ထဲမှာเนาะဒီဟိုမြန်မာမှာဖြေတာပိုလွယ်တယ်လို့ပြောတယ်ဘာလို့လဲဆိုတော့ဟုတ်လားဒီ training ကကိုယ့်ရဲ့မြန်မာတီချာတဲ့ဆရာတွေတင်နေပြီးတော့ဒီ question တွေဆိုလို့ရှိရင်လည်းမြန်မာလိုရှိရောဟိုစဉ်းပြေပါเนาะဒီဂျပန်မှာဖြေတဲ့ FE တွေကကြတော့ဒီဂျပန်လိုလာมาဖြစ်တဲ့အတွက်ကြောင့်မို့လို့အဲ့ဒါဖြစ်နေအော်နောက်ပြန်အော်ပါလေဒီဘွဲဆိုလို့ရှိရင်လည်းဒီမြန်မာနိုင်ငံကဟိုเนาะမြန်မာနိုင်ငံပွဲမှာမဟုတ်ဘူးဒီKMD လို့ပါတော့ပေးတဲ့green square လို့ပါတော့ ID related ပွဲတွေဆိုလို့ရှိရင်လည်းဒီအကျုံးဝင်ပါတယ်ဟုတ်ဟုတ်တယ်ပြည့်သူတို့နည်းနည်းဟိုနိုင်ဟို UK တို့ဘာလို့ပဲ diploma လို့ဟာရည်လားအဲ့လိုဟာရည်လဲလက်ခံတယ်သူတို့အဓိကကိုအလုပ်ရဖို့လို့တာပေါ့နော်ကိုအလုပ်ရပြီးတော့ဟိုဘက်ကကိုဟိုပေးလိုက်ပြီဆိုလို့ရှင်ဟိုတန်းလန်းဟိုလက်ရှိဘယ်လိုပြောမလဲလက်ရှိရှိနေတယ်စကန်အင်္ဂါနဲ့ကျောင်းပြီးရက်နေတယ်ဆိုတော့ကလေးကိုတော့သူတို့ visa ပေးဖို့တော့ခက်လိမ့်မယ်ဒါပေမဲ့အဲ့ဒါအပြင်ကိုမှဘာတွေရှိလဲဆိုတာကိုသူတို့ကိုလေအဲ့လိုမျိုးပြနိုင်နေဆိုလို့ရှင်သူတို့ visa ရရပေါ့နော် visa ရပြီဒီရောက်မှကျောင်းပြန်ဆက်တက်လို့တော့ရသေးတယ်ဒီမှာညာကျောင်းနေရှိတယ်အဲ့လိုမျိုးတက်နေတဲ့ကလေးတို့မြင်ဘူးတယ်အဲ့လိုမျိုးအလုံးလုံးတယ်ညဘက်ကြောင့်တက်တယ်ပေါ့နီအဲ့လိုမျိုးတွေလည်းကွာဒီမှာဖွင့်လည်းပြန်ယူရအောင်ဆိုတော့ဗီဇာကတော့အဲ့လောက်ထိဟိုဟိုအင်ဂျင်နီယာတွေပြတ်ဆုံးပေါ့နော်တခြားလူတွေတော့အမှတရားမသိဟုတ်မှာဟုတ်ကဲ့ပါဟာအပြီးအကြောင်းတက်ပြရတော့ညမမြင်ဘူးတာပေါ့နော်တကယ်ချင်းနေရဲမှာပဲဒီ IT နဲ့ဘွဲရတယ်ညမဒီမှာဒါပေမဲ့သူကဂျပန်ကိုตั้วยามเลยปะเนาะဒီမှာဘနန်လာလောက်ပြင်ဂျပန်ကိုตั้วရမယ်ဆိုတာမျိုးမှာသူက ID နဲ့ပွဲရထားတဲ့သူကိုထပ်ပြီးတော့အဲ့ IPFE exam ထပ်ပြေးခိုင်းတာပေါ့เนาะအဲဒီဟာအောင်မနင်းတို့လွတ်မယ်ပေါ့เนาะအဲ့လိုမျိုးဆိုတော့အားကြောင့်မလွတ်မှုကြည့်ရပါဟုတ်ဟုတ်အဲ့ဒီဟာရှိရညီမလေးဘာလို့လဲဆိုတော့စစောကအဲ့ဒီ company တွေအကြောင်းအမလည်းကြုံမှုတယ်ဟိုသူကဆောင်းပွဲထပ်ပြေးခိုင်းတယ်ညီမလေးအဲ့ဟာအောင်မှာနောက်တစ်ခုထပ်ပြေးခိုင်းတယ်ဘာလို့လဲဆိုတော့ตระโหญาติอาพี่ไอ้หลอกงานนี่ดิตรุเตียโหติชากงานนี่ก็เปลี่ยนพี่ก็คอนแทรควอร์กเกอร์นี่เนี่ยเปลี่ยนพี่หลุดชินเลยป่ะเนาะเปลี่ยนพี่หลุดชินในเฉยๆแล้วชินตรุอ่ะอะมาไอ้โหโคบไซด์อนีเนี่ยหนีเก็บปูเลยป่ะเนาะหนีเก็บปูแล้วบาลุเลยซอไอ้หลูเตียมาทาบาเมดิซินแทลินอ่ะ ID เนี่ยแล้วบ่อยาพี่ว่าอันดูแล้วออมมีตาทาบาป่ะเนาะอันดูแล้วออมมีตาอะส่วนโหบก็อไซน์ชะมั้ยส่วนโหบกงานนี่โห
ညီမလေးတို့ရဲ့ profile ကိုယူပြီးခိုးဘက်ကိုသူအပြောရမယ်ဈေးပြန်ရောင်းရတယ်ပေါ့နော်ပြောရမယ်ဆိုရင်နော်အဲဒီတယောက်ရှိပါရဲ့ဒီတယောက်ကဒါမျိုးရေးရမယ်သူတို့ကအဲ့ဒီမှာဘာထက်ရှင်လဲဆိုတော့ interview တော့တစ်ဆုံးပြောတယ် contract ဝင်ခိုင်းတယ် interview တော့တစ်ခေါက်ပဲဝင်ရတာဒါပေမဲ့သူအဲ့လိုမျိုးဒီ certificate လေးတော့သူ့မှာရှိရယ်ပြီးလို့ရှိရင်မော်အထားပါတော့ကိုဒီဟိုသူတို့စီမှာအဲ့ဒီဟာအပြင်ဟိုမှာလေဒီမှာဒီ machine learning AI ဘက်မှာဆိုလဲလေအဲ့ဒီဟာနဲ့ပတ်သက်တဲ့ certificate တွေရှိရယ်အမလည်းအဲ့ဒါမသိဘူးအဲ့အလုပ်လုပ်တော့မှသိရအဲ့လို certificate တွေဖြည့်ထားပါတယ်ဆိုတော့အဲ့လိုမျိုးတွေကိုပို့ပြီးတော့ trust ရှိရပေါ့နော် trust ရှိရောအဲ့လိုမျိုးဆိုလို့ရှိရင်ဒီဟိုဘက်ကနေပြီးတော့ဟို contract အနေနဲ့ချုပ်ဖို့ရတယ်အလားအလာပုံများတယ်ဒီဂျပန်သားတစ်ခုတည်းတက်နေုံနဲ့ဟိုဒီမှာဂျပန်သားတက်နေုံနဲ့အလုပ်ခန့်မှာတော့ဂျပန်မှာပုံမှန်ရှိနေတဲ့ဂျပန်စကားပြောရတဲ့ဘယ်သူမှဆိုခိုင်းလို့ရအောင်မှာပေါ့လေဒီမှာအဲ့တော့အဲ့ဒီဟာမဟုတ်ပါဘဲနဲ့တခြားဟာလေးလည်းပို့ပြီးတော့တက်တယ်ဆိုတဲ့ဟာကိုတို့ကပြောမယ် happy လောက်ချင်တယ်ပြီးတော့နောက်တစ်ခါဆိုလို့ရှိရင်တို့ကဒီလိုဟို job agency လို့ company မျိုးတွေမှာဘာဖြစ်လဲဆိုတော့ဒီ certificate ကင်လာတဲ့လူကအယောက်100ထဲမှာအယောက်90ရဒီ certificate ရပြီးသားလူတွေလို့တို့က company ရဲ့ profile ကိုတိဆောက်ဖို့လိုအပ်တယ်ပေါ့နော်။ဒါဆိုအဲ့ဒီဟာကလည်းတို့ရဲ့ဒါ business ပေါ့နော်။ဒါတို့တွေကလည်းတို့သွားတဲ့ business run နဲ့ပုံစံဖြစ်တဲ့အတွက်အဲ့ဒီဟာလိုအပ်တဲ့အတွက်လူတွေကအကုန်လုံး post လုပ်ပြီးတော့ဖြည့်ခိုင်းတာမျိုးဒါမှမဟုတ်လည်းကိုကနည်းနည်းဟို performance review တွေမှာလစာတိုးချင်တဲ့အခါမျိုးတွေရလို့ရှင်တို့ဒါဒီ certificate လေးဖြည့်ကြည့်ပါလား။ AWS certificate လေးဖြည့်ထားပါလား။အဲ့ဒါလေးဖြည့်ထားမယ်။အဲ့ဆိုရင်ဟို project က AWS နဲ့ရရဲဆိုလို့ဒီတယောက်ကတော့ certificate ရထားပြီးသားပါပေါ့နော်အဲ့ဆိုရင် customer ကလည်း trust ရှိရဲပေါ့နော်သူတို့ကလည်းလောက်ကတာအဆင်ပြေအဲ့ဒါမို့လို့ဖြေခိုင်းတာညီမလေး visa ကြောင့်ဖြေခိုင်းတာမဟုတ်ဘူးပြပါမညီမတို့ဒီပေါ့နော်ပုံမှန် software engineer interview process တွေနဲ့ပတ်သက်ပြီးတော့ fresh graduate ဆိုလို့ရှိရင်တော့ဘယ်လို flow မျိုးရှိရဆိုတာကို map လေးခိုင်းရနေရှင်းပြပြပါဦးရှင်ဟုတ်ဒီ fresh graduate မှာဆိုလို့ရှိရင်တော့အခုနောက်ပိုင်းပဲเนาะအကုန်လုံးဒီပါ coding test ဒီထည့်လာကြတယ်အထူးသဖြင့် international company တွေဆိုလို့ရှိရင်တော့ coding test ပါတယ်เนาะဒီ Japanese company တွေဆိုလို့ရှိရင်တော့ဒီattitude test လို့ခေါ်တယ် attitude ကတော့ဒီဟိုမိကုန်းအများကြီးနေပြီးတော့ဟိုမှာဒါကောင်းတယ်ဆိုရင်လည်းမရှိဘူးပေါ့နော်အဲ့ဒါပေါ့မူတည်ပြီးရရှိတယ်ဒါပေမဲ့ coding test ကြတော့ဒီ Hackerrun တို့ဒီ MeetGo တို့တော့လည်းပြီးတော့ coding test မျိုးတွေဖြေရမျိုးရှိတယ်ဒီအခုရှောက်တဲ့ဒီ Rakuten မှာကြတော့ဒီ coding test ပါတယ်ပြီးတော့first interview ပေါ့နော် first interview ကတော့ဒီအဲ့ recruiter နဲ့ပြီးတော့ပေါ့နော်သူအင်္ဂလိပ်လို့ပြောတယ်လားပြီးတော့အရင်ကျောင်းတက်နေရဆိုလို့ရှိရင်တော့ဘာကျောင်းတက်လဲပါညာပဲเนาะကိုယ့်ရဲ့အကြောင်းလေးကို intro လေးသူမေးတာရှိတယ်ပြီးတော့ဘယ်ကလာလဲပဲเนาะဗာဆိုမျိုးတွေမေးတယ်နောက်တစ်ခုကတော့ second interview second interview ကတော့ technical interview ပေါ့เนาะဒီကိုဖြေလိုက်တဲ့ coding test ပုံမူတည်ပြီးတော့လည်းအဲကိုရဲ့ကိုဘာလို့ဒီလိုဒီ code မှာဒီလိုရေးထားတယ်ဘာလို့ဒီလိုရေးတာလဲဆိုတာမျိုးပေါ့เนาะနောက်ပြီးတော့ဒီတခြား knowledge ဒီIT နဲ့ဆိုင်တဲ့ knowledge ပေါ့နော်ဟိုမှာ problem solving ကိုဘယ်လိုလုပ်လဲတဲ့ပေါ့နော်ဒီ solid ကဘာလဲဆိုတာမျိုးလေးဒီပေါ့နော် fresh graduate ဖြစ်တဲ့အတွက်ကြောင့်မို့လို့ fresh graduate ဖြစ်တဲ့အတွက်ကြောင့်မို့သူကဒီကိုယ့်ရဲ့အလုပ်ကိုUTV မရမှာဘူးကိုယ့်ရဲ့ကြွမ်းကျင်မှုကိုမရမှာဘူးကိုကဒီ knowledge ပေါ့နော်ဒီကိုယ့်ရဲ့သင်ထားတဲ့ဟာတွေပေါ်မှာဘယ်လောက်ကျင့်ရလဲဆိုတာမျိုးလေးကိုကအဲကိုတန်းလေးဘယ်လောက်တည်လဲဆိုတာမျိုးလေးတော့နေတယ်ပြီးနောက်တစ်ခုကတော့ဒီ HR interview ပေါ့နော် HR interview ကတော့ဒီကိုကဘာလို့ဒီ company ကိုရွေးချယ်ရလဲတဲ့ပြီးတော့ကိုမှာဟောပေါ့နော်ဟိုကြိုက်တဲ့အချက်မကြိုက်တဲ့အချက်လေးတွေနောက်ပြီးတော့ salary ဘယ်လောက်ဆိုတာမျိုးလေးတွေယူလို့ရတယ်မေးတယ်ပေါ့နော်ပြီးတော့ fresh graduate နဲ့ရေးရညီမဝင်တာဖြစ်တဲ့အတွက်ကြောင့်မလို့ညီမ salary negotiation မရဘူးเนาะမင်းတို့ဒီလောက်ပေးမယ်လို့ပြောပြီးသားဟဲ့နော်ဒါလေးယူပါเนาะဒါကိုကြိုက်တယ်ဆိုလို့ရှိရင်တော့ငါဟိုပေါ့เนาะဟိုဒီ offer ပေးမပေးကျင်မယ်ပေါ့เนาะဒါလာကြတော့ဒီလောက်ပဲရမယ်ဆိုတာမျိုးပဲเนาะပြီးတော့သူကအမဒီအလုပ်ထမ်းမယ်ဆိုလို့ရှိရင်တော့ဘာ bonus တွေရမယ်ဘာတွေဖြစ်မယ်လာကြတော့ပေးချင်တာဟိုပေါ့เนาะ bonus တွေဘယ်လိုပေးလဲဆိုတာမျိုးလေးဒီတက်နောက်ဆုံး interview မှာပဲเนาะဒီ HR interview မှာသူကမေးလို့ရှိတယ်အဲ့မှာဟိုကိုကဒီအဲ့ HR interview မှာဆိုလို့ရှိရင်တော့တတိထားမှာဒီသူကအများတဲ့ဟိုငါဆိုလို့ရှိရင်အမတော့ recruiter နေပြီးတော့သူကနေ profile လေးကကြိုက်တယ်ဘာလို့ရှိလို့လာလျှောက်ပါလားလို့ခေါ်ရင်းနဲ့ဒီနောက်ဆုံး interview လေးကြောင့်နင်ကဘာလို့ဒီ company ကိုလျှောက်တာလဲဆိုမျိုးလေးမေးတယ်ပေါ့နော်ဟိုအဲ့ဒါနင်တို့လခေါ်လို့လေဆိုဆိုမျိုးပြောလို့မရဘူးပေါ့နော်အဲ့တော့အဲ့ဒီအတွက်လည်းဟိုလို့အဖြေလေးတွေလုပ်ထားပါပြီးတော့ဒီမှာဆိုလို့ရှိရင်သူတို့ဒီမှာ Rakuten မှာဆိုလို့ရှိရင်လည်း Rakuten မှာ project တွေအများကြီးရှိတယ်ဒီနေ့ကနေဘယ်လိုစိတ်ဝင်စားတာဆိုတာမျိုးပြီးတော့ Rakuten ရဲ့သူတို့ဒီ
ขอแม่ไปนั่งดีกรมนี้เราคือแบบอามาโซลูชันเราคือแต่โมบายเราคือแต่ดีไอเอ็นซีไปนั่งคือในมาโซลูชันเราคือแต่โมบายเราคือแต่มาเซฟโฟนี่เดียวเดช้าอะควอรี่เลยสิเนาะอันนี้กรมนี้กูเช่าแต่กรมนี้ว่ามือดีเดียวพอดีกรมนี้เราคือแต่เนี่ยมามาอะควอรี่เนี่ยเบาโฟกัสชาเลยสอบมือดีเดียวอันนั้นเนี่ยดีกันยาวเลยกูเอพีเอไปนั่งแล้วแต่ไม่พีเอเลยมาเราคือแต่ชุดเดียวเดียวมือเช่าเดียวเดียวให้ไปเนี่ยเราคือแต่ดีโมบายมาอ่าดีอะไรโซลูชันเนาะซึ่งวันนี้เลยสามารถอะไรอยู่ในอยู่แล้วตู้แจ้งอะไรเชียร์ดีอะไรแบบนั้นค่ะอะไรบิลโลชันเนาะดีตัวออฟฟาร์แต่ละดับปุ่มเนี่ยค่ะตัวแบบเนี้ยคือว่าพอจะช่วย HR จะเอาบ้านเนาะตัวตัวกลุ่มมันนี่โว้ลุยอะบล็อกเอาไว้แนบเฉลยส่วนอยู่ตีเจนโลหรือมีกลุ่มอยู่เลยเพนดีใจเลยเป็นอะไรเขาเข้าใจเข้าใจโอ้อันนี้ต้องเนาะโอ้ก็บ้ามันไม่ดีวันนะถ้าเราโปรดักต์คุ้มเสียเราก็จะมือไว้มาโปรดักต์จะคุ้มเสียส่วนเช่นเนี่ยอันนี้โปรดักต์ก็วันนั้นต้องเราไม่ต้องจีบเดือนเนี่ยอันนั้นเราเช่าเดือนเดียวส่วนเช่นเนี่ยตัวติดไม่ใจวันนั้นเราก็จะมือไว้มาเลยที่อะไรที่อะไรงาสั้นต้องจีบได้ตอนนี้วันนั้นตัวอะไรงาต้องจีบเดือนนี้เช่นเนาะเขาละส่วนใหญ่ตัวมีนาอยู่วันนั้นอันนี้พี่ว่าเนาะประมาณนั้นมีนาดีมาส่วนเช่นเนี่ยตัวโอ้ดีแล้วแต่สิ่งก็บาลูเดย์สอนมีตัวมีแล้ว news มันอ่ะ news เนี่ยเราคุณทำมือวันเนี่ยบ้ามันไม่ใส่แล้วเนี่ยเราใส่ยังคือ news มาง่ะเราคุณrecommendation สั่งนี่เราได้ดีมีน้อยเราคุณเดินมาสุดเลยใช่ e-commerce บ้านอีชิบาสั่งชิวเลยบ้านนั้นเส้นดูเลยสอนมีโอ้ไม่ใส่เนี่ยเราเส้นถึงแล้วบ้านเนาะเราอยู่เลยเราอยากเลยบ้านเนาะโอเคโอเคว่าอามาจะ fresh graduate ไปจังเบลได้fresh graduate interview เนี่ยเป็นแบบเบลได้คือว่าบ่เนาะมาใครจะในวิว mid career ทำอะไรในเนี่ยบ่เนาะเป็นรูมิว interview process ที่ใช่คือว่าเรื่องเลยตัวแบบไปบ้างเช่นโอ้จังมีใครยิ่งเบลได้หาเลยที่ mid career ทำอะไรเลยเป็นแค่การอะไรบ่เนาะเด็กตัวเส้นเนี่ยแล้วแม่ตัวเนี่ยที่ปูเจ็ดตัวละผ่านบ่เนาะว่าจะfresh graduate ဆိုလို့ရှင်ဒါကြောင့်နာ project ဟာမီးရပုံစံမျိုးတော့ mid career အမားတို့လျှောက်တယ်ဆိုလို့ရှင်ဒါအမားလာခုတည်းအပြင်အမားတကယ်လျှောက်တာအများကြီးပေါ့နော်အများကြီးလျှောက်တဲ့အချိန်မှာအရင်ဆုံးဟိုအကုန်လုံးဟိုမလျှောက်ခင်ပေါ့နော်အရင်ဆုံးလို့ဟိုလိုအပ်တာတော့ကိုယ့်ဘက်က preparation လုပ်ဖို့လုပ်ခါလုပ်ဖို့ mid career သမားတယောက်အနေနဲ့ပေါ့နော်လုပ်ဖို့လုပ်ခါရဲ့ preparation ကတော့ဒီ coding အမားတော့ဒီဟို data engineer data analysis တွေပဲရှောက်ချင်ပါတယ်ပြောပြော dev ops သမားတွေပါပဲပြောပြောဒါမှမဟုတ် software engineer ပဲရှောက်ချင်တယ်ပြောအမားတို့သူက coding test စစ်တယ်ပေါ့နော်အထူးသဖြင့်ဟိုဂျပန်ကုမ္ပဏီမလိုချင်တဲ့ဟိုအမားဆိုရင်ဂျပန်ကုမ္ပဏီဟိုဂျပန် fully ကုမ္ပဏီပေါ့နော်ဂျပန်ဘယ်လိုပြောမလဲဟိုလုံးဝ traditional ကုမ္ပဏီမျိုးလိုမျိုးပဲနဲ့ဒီ global ဘက်ကိုသွားတဲ့ကုမ္ပဏီမျိုးလိုချင်တဲ့ကုမ္ပဏီတိုင်းမှာ तू ကအဲ့လို coding test ရှိရပေါ့နော်အဲ့ coding test ကအနည်းဆုံးတော့အောင်မှာဖြစ်တဲ့အတွက်အဲ့ဒါမှအောင်ဘာမှဆက်လို့မရအောင်ဆိုတော့လေအဲ့ဒါမှအောင်ဘာမှအခြေဆက်မသွားဘူးဆိုတော့ကိုကအရှိကိုဘယ်လိုပဲပြင်ပြင်အဲ့ဒီမှာမတစ်ဖို့အတွက်ကြာအမတို့အဲ့ဒီဟာဟိုပြင်ဖို့လိုရပေါ့နော်အဲ့တော့အမအဲ့ဒီဟာပြင်နေပြီးွားလို့ရှိရင်အမဒီ language ပြင်နေပေါ့နော် language ကကြတော့ပုံမှန်ဆိုရင်တော့ဒီအမသွားတဲ့ company ဆိုအင်္ဂလိပ်စာနဲ့တခုတည်းနဲ့ပြောတတ်ရင်ရတယ်ဒါပေမဲ့အမဂျပန်စာအောင်အင်္ဂလိပ်စာအောင်ပြင်နေပေါ့နော်ဘာလို့လဲဆိုတော့ဟိုကနှစ်ခုတလုံးရနေရဆိုလို့ရှိရင်ပုံမှန်ကိုကြိုက်မလားအဲ့တော့အမအကုန်ပြင်နေပေါ့နော်အဲ့တော့အင်္ဂလိပ်စာပြင်နေဂျပန်စာလည်းပြင်နေအဲ့မှာသူတို့အလုပ်သွားတဲ့ပုံစံကဒီသူအမက recruiter နဲ့ရှောက်တာရှိရယ်ဒါရိုက်ရှောက်တာရှိရယ်ပေါ့နော်မဟုတ်အမ recruiter နဲ့ဟာတွေကိုတချို့ဟာတချို့ဟို recruiter ဆိုအမ recruiter နဲ့မရှောက်ဘူးပေါ့နော်ဘာလို့လဲဆိုတော့ recruiter နဲ့ရှောက်တဲ့ဟာမျိုးဆိုလို့ရှိရင်သူတို့နဲ့ချိတ်ထားတဲ့ department ကိုပဲရှောက်ပြရအဲ့အဲ့အမျိုးလေးရှိတယ်ဥမာဟို recruiter ကဒီ department နဲ့ပဲချိတ်ထားဆိုဒီ department မှာ engineer တနေရာလွတ်နေတယ်အဲ့ဆိုတော့အမကအဲ့တနေရာနဲ့ချိတ်ပြီးအမအဲ့နေရာနဲ့အငင်းခံလိုက်ကြလိုက်လို့ရှင်သူကနောက်တစ်ခေါက်ကြမချိတ်ပြီးတော့ဘောနော်အဲ့တော့ကိုကနောက်တစ်နေရာ try နေတာမျိုးရှိရင်ဆိုနည်းနည်းဒုက္ခရောက်တယ်ဘောနော်အဲ့တော့ဟိုဒါမဲ့အဲ့လိုပြောလို့ recruiter တွေအများကြီးနဲ့လိုက်ပြောပြန်တော့လေကို့အချိန်ကြီးကုန်နေပြီးရင်သူတို့နဲ့စကားပြောရတယ်သူတို့ဘက်ကလို့ pressure လည်းပေးရဘောနော်ပေးရအဲ့လိုမျိုးဒုက္ခရောက်တော့အမကစိတ်ရင်းလေးရှောက်လို့ရအောင်ကိုကကိုအဲ့လိုမျိုးဟိုကို့ဘာကိုသွားရှောက်တာများရယ်ဘောနော်အလုပ်တွေကိုနောက်တစ်ခုကဟိုအဲ့တော့အဲ့လိုမျိုးရှောက်တာရနောက်တစ်ခု recruiter ကိုမရွေးတာကြ recruiter တွေကအမားတို့တောင်းနဲ့လာစားရယ် percentage ဘယ်လောက်လဲမသိ company ကသူတို့ကိုပေးရတယ်ပေါ့နော်အဲ့တော့ပေးလို့ရှင်တချို့ကြတချို့ company တွေကကြတော့ budget rate နဲ့ပြန်တွက်ပြီးတော့ recruiter ကိုပေးရမှာတွေပါပြန်တွက်ပြီးလို့ရှင်သူတို့ကအမားတို့ရဲ့ပေးတဲ့ဒီ salary ကိုလည်းပြန်ညှိထတာမျိုးကြီးရှိရပေါ့နော်အဲ့ကြောင့်အမားအဲ့ဒီဟာကိုမလုပ်လိုက်ပဲတိုက်ရိုက်သွားရှောက်တယ်ဒါရိုက်သွားရှောက်တော့တဲ့ CV မေခိုင်းရင်းပြောသလိုပဲသော CV တင်ရတယ် CV ကအမား pass တယ် pass ပြီးတော့ရှင်တော့ coding test ဆစ်တယ်ကုန်တင်တဲ့စစ်တော့သူတို့အမဖြေဘူးတဲ့ကုန်တင်တဲ့စစ်တွေဆိုရင်ဟာကာရန့်နဲ့ဖြေကိုင်းတာရှိရယ်လီကုတ်နဲ့ဖြေကိုင်းတာရှိရယ်ပြီးွားလို့ရှင်
ဟိုကုတ်တယ်လက်တီနဲ့ဖြေခိုင်းတာရှိဘူးလားကုတ်တယ်ကသူတို့ကုတ်တယ်လက်တီပေးရအမောကုတ်တယ်လက်တီနင်တော့ကဲတော့ဒါတွေကဟိုနာမည်ပဲပြောင်းတာပါထဲက problem တွေကတော့ပုံမှန်အဖြစ်တူတူပဲကို practice လုပ်ထားရင်ရတာဆိုတော့အဲ့ဒီကုတ်တယ်လက်တီနဲ့သူတို့ဖြေရဖြေပြီးတော့အဲ့မှာ okay ဝါးကြီးဆိုလို့ရှိရင်သူတို့ကဒီ first interview ခေါ်တယ်ပေါ့နော်အဲ့တော့အမ CV pass တဲ့ဒီ coding test pass ပြီးတော့ရှင်တို့ first interview ခေါ်တယ် first interview ကြတော့အဲ့မှာစပြီးတော့ဒီဟို first graduate တွေနဲ့ကွာဝါးတာကြတော့ first interview မှာဆိုတော့ engineer ကိုနဲ့အတူတူလုံးလုံးမဲ့ engineer တွေဝင်လာမယ်ပေါ့နော် engineer တွေသူတို့ interview ရဲ့အဲ့တော့အမကြခဲ့တဲ့ interview တစ်ခုဆိုလို့ရှင် first interview မှာသူကဘာလို့ခိုင်းတာအတူတူကုတ်ရေးခိုင်းတာ screen share ပြီးတော့ screen share ပြီးတူတူလက်ကုတ်ရေးတော့အမလည်းကိုယ့်ကိုပြင်မယ်ကိုယ့်ကိုရင်း run လိုက်ရေးလိုက် run လိုက်ရေးဒါပေမဲ့သူကကြတော့အဲ့လိုမျိုးဖြစ်လိုက်ပြီးတော့ဘာလို့ပေးွားလဲဆိုတော့သူတို့ရှင်းပြခိုင်းနေပေါ့ဒါပေမဲ့အဲ့ဒါမျိုးတွေက practice မလုပ်ထားတဲ့ခါမှာအမအဲ့လိုမျိုးဟို first interview မှာလည်းကြရတယ်ပေါ့နော်အဲ့တော့ first interview မှာအဲ့လိုမျိုး engineer နဲ့တွေ့ရအခုလက်ရှိအလုပ်မှာဆိုလို့ရှိရင် engineer ရဲ့ account ဟို senior ရဲ့ဝင်လာပြီးတော့သူကဘယ်လိုမေးလဲဆိုရင်အခုလက်ရှိအလုပ်မှာနင်ဘယ်လိုမျိုးပြဿနာမျိုးတွေရှိခဲ့လဲဘယ်လိုပြဿနာမျိုးတွေနင်ဖြေရှင်းဘူးလဲပေါ့နော်အဲ့ဒီဟာကိုသူကလုံးဝအစားဆုံးပြောခိုင်းနေပေါ့နော်အဲ့လိုမျိုးပြောတဲ့အချိန်မှာဆိုလို့ရှိရင်အရှိရာကို Singapore Bank မှာတော့ပြောရတဲ့လူတွေရှိအဲ့လို star method တွေပါသုံးခိုင်းနေပေါ့နော်ဘာလို့လဲဆိုတော့ဒီဘယ်လိုမျိုးဖြစ်နေလဲပုံစံကကိုကဒီ story telling ပြောနိုင်ကောင်းကောင်းပြောတော့ကိုက mid career ကိုလျှောက်တာဖြစ်တဲ့အတွက် junior design fan နေလို့မရဘူးเนาะကိုကဒီလိုမျိုးကိုလုံနိုင်နေဆိုတဲ့ဟာကိုတသေးလေးလောက်ခဲ့ရဆိုရင်တော့အဲ့တသေးလေးကိုအသေးစိတ်ထိထိကိုကပြောပြပြီးတော့သူတို့ပြောပြပါတော့ငါဆိုလို့ရှိရင်ဒါမျိုးလေးလောက်ခဲ့တာအဲ့တုန်းကဒီလိုဖြစ်နေရအဲ့တော့အဲ့လိုငါလောက်ခဲ့လို့ဘယ်လိုမျိုး improve ဖြစ်သွားရပေါ့เนาะအဲ့လိုမျိုးတွေပြောပြရင်သူတို့ကသူတို့တည့်ရဲ့ text တက်ဆိုလို့ရှိရင်အသေးစိတ်အแทးထိထမရမျိုးတွေရှိရပေါ့เนาะအဲ့လိုမျိုးတွေရှိရင်အဲ့ first interview ပေါ့နော်အမ first interview ဟို first interview အဲ့လိုပဲအများကြီးကြာပြီးသွားတဲ့အချိန်မှာနောက်ဆိုတော့ CV pass တဲ့ code pass code တွေပြတဲ့ first interview အောင်တယ်ပေါ့နော်အနောက်တစ်ခါဘယ်မှာထက်ကြတော့ second interview တွေမှာလည်းကြာတယ်ပေါ့နော်အမ second interview တွေကဘာတွေကြာတယ်ဆိုတော့သူကဟို manager level လူတွေဝင်လာတယ်ပေါ့နော် second interview လောက်မှာကြာ second interview လောက်မှာဝင်လာပြီဆိုတော့သူတို့ကမေးတယ်ဟိုတင်းတင်းမှာဘလို့နင်းဟိုဘလို့မျိုး manage လုပ်လဲ manage လုပ်လဲဆိုလို့ကိုကဖြစ်စင်တော့အမရဲ့ history အရှိရာ manager ဖြစ်နေတာပေါ့နော် manager ဖြစ်နေအဲ့လိုဘလို့ manage လုပ်လဲ communication တင်းတင်းမှာအရေးကြီးဆုံးအချက်ကအဲ့လိုမျိုးကိုယ့်ရဲ့ behavior ကိုသူတို့စစ်တယ်ပေါ့နော် behavior ကိုစစ်တယ်ဟိုကိုနဲ့ကိုပြန်ပြောတဲ့အခြေအနေတွေကလက်ရှိတင်းရလူတွေနဲ့ကိုနဲ့အဆင်ပြေလာပေါ့နော်အဲ့တော့ second interview တွေစစ်တယ်အဲ့တော့ဟို second interview မှာအဲ့လိုစစ်တယ်ကောင်းမနီရှိတယ်နောက်စစ်တဲ့လူတွေကဘယ်လိုမျိုးစစ်လဲဆိုအမကြလာတဲ့တကူဆိုလို့ရှင်လို့ရှင်အမဒီ Microsoft မှာသွားဖြေပါတော့ Microsoft မှာသွား first interview အောင် second interview လည်းအောင်ပါဟုတ်တယ် first interview လည်းအောင်ပါ second interview လည်းအောင်ပါအမတက် interview မှာကြလာတယ်ဘာလို့ကြလာလဲဆိုတော့ဟို problem ဆက်ကြည့်ပေးပြီးတော့ white box မှာ system design ဆွဲခိုင်းနေပေါ့နော်အဲ့လိုမျိုးဆွဲခိုင်း design ဆွဲခိုင်းနေတဲ့အချိန်မှာအဲ့မှာတုံကြီးနဲ့ဟို zoom မှာပောက်ခရရေလျှောက်လုပ်ပြီးတော့အမကြလာတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးတွေလည်းအမကကြတော့ဟိုပြောမယ်ဆိုရင် a speech အဲ့ဒီဟာကြီးကြာလာလိုက်တစ်ခေါက်ကိုကပြန်ကျင့်လိုက်ပေါ့နော်အဲ့တော့တက်တဲ့ interview မှာဆိုလို့ရှိရင်အဲ့လို behavior ရဲ့ main ရဲ့ company ရှိတယ်လို့အဲ့လို system design interview ကို main ရဲ့ company ရှိအဲ့တော့ company ပေါ်မူတည်ရပေါ့နော်တချို့ company တွေကအဲ့ဟာကို main ရဲ့ဒါမှမဟုတ် system design ကို main ရဲ့ main ရဲ့မ main လို့ရှိရင်အဲ့ behavior ရဲ့ main ရဲ့နောက်ဆုံးဟိုအမအခုလက်ရှိ company ကတက် interview တစ်ခုရှိရယ်တက် interview ကတော့အဓိကတော့ဒီ upper layer က management level ဟိုတက် lead တယောက်နဲ့ manager တယောက်နဲ့ပေါ့နော်အဲ့မှဆိုရင်ဟိုအမအခုအလုံးမှာကြာသူကဂျပန်လိုလဲသုံးတယ်အင်္ဂလိပ်လိုလဲသုံးတော့အဲ့နှစ်ယောက်ကတယောက်ကအင်္ဂလိပ်လိုပြောတယ်တယောက်ကဂျပန်လိုပြောရပေါ့နော်အဲ့ဂျပန်လိုပြောရတယောက်ဆိုရင်ဂျပန်လိုပြန်ဖြေပေးရတယ်အဲ့မျိုးဆိုရင်ကိုကဂျပန်လိုပြန်မဖြေနိုင်လဲရရယ်ကိုကအင်္ဂလိပ်လိုပြန်ဖြေလဲရရယ်ပေါ့ဒါပေမဲ့ကိုကဟိုကိုလဲဟိုဈေးတက်ချင်တယ်လို့ပြောရတာကိုလဲမြောက်ချင်တော့ကိုကဂျပန်ဆိုလဲဂျပန်လိုပြန်ဖြေပေါ့နော်အဲ့တော့ကိုက practice လုပ်ထားရတယ်အင်္ဂလိပ်စာဆိုလဲအင်္ဂလိပ်လိုပြန်ဖြေနိုင်ပေါ့အဲ့မှာဆိုလို့ရှင်တတိယမြောက်အဆင့်လောက်ဆိုလို့ရှင်တော့တိတ်မကြောက်သူနာယူဝက်လောက်ပဲအဓိကဒီလူကဒီတင်းနဲ့ face ပြလာဆိုတဲ့ဟာရဲ့ပြီးလို့ရှင်လို့ကုတ်မှာဒီလိုမျိုး problem error တခုတက်လာရင်ဘယ်လိုမျိုးပြန်ပြီးဖြေမလဲပေါ့နော်အဲ့လိုမျိုးလေးသူတို့မေးရအဲ့တော့တက် interview ဖြေရတက် interview ဟိုထိပြီးွားပြီဆိုလို့ရှင်တော့အမထင်နောက်ကဒီနောက်ဆုံးအဲ့လောက်ထိပါပဲနောက်ပိုင်းကတော့ HR ပဲရှိတယ်မ HR ကတော့ကိုကအဓိကတော့သူကလာတာညိတာပဲအမတို့သူမင်းခိုင်ငင်းပြောသလိုဘာလို့ရှောက်ချင်တာမျိုးသူတို့မမီးတော့ဘူးပေါ့နော်ဘာလို့လဲဆိုတော့သူကဟိုအရှိမပတ်စ်ပြီးသွားပြီဖြစ်တဲ့အတွက်အိရှာကတော့အမတို့လာစာညိရဲ့အပိုင်းနဲ့လာတယ်လာစာညိရဲ့အမတို့ဟိုဒီလောက်ဆိုရင်လုံနိုင်မလားမလုံနိုင်ရင်လည်းပြန်ပြောပေါ့နော်ဒီလောက်ဆိုရင်တော့ငါမလုံနိုင်ဘူးမယူဘူးအဲ့လိုမျိုးဆိုလို့ရှင်ဒါကတော့ negotiation ပိုင်းဖြစ်သွားပြီပေါ့နော် best and for သူနဲ့ပြောပြီးွားလို့ okay ပြီဆိုလို့ရှင်အလုပ်ရရပေါ့နော်အဲ့ဒါကအမအခုလက်ရှိပုံစံပေါ့နောက်တစ်ခုရခဲ့တဲ့ offer တစ်ခုကကြတော့သူ code test တစ်ခုပဲဖြစ်ရင် code test တစ်ခုလည်းဖြေတယ်ပြီးသွားအောင်ဟုတ်တယ်ကုတ်တက်ကုတ်တက်ဆက်ပြေကုတ်တက်ပြေပြီးတော့ဟို
ตัวอันใหม่เลยทัวร์ลาบอย่างอินาวิวเหมือนเยอะราคาแต่มีออฟฟาร์พี่เอมาแล้วมันอ่ะเดี๋ยวตัวกูคอนแทรคหนูมีลงพี่เยอะตัวลูกแต่ช้ากว่ามีสายเปลี่ยนช้ามาไอ้ตรงนั้นมาไอ้ตะกูไม่ช่วยเลยวันนั้นบอกเลยว่าล่าสุดเลยดูเว็บเช็ดเลยส่วนอ๋องาเราคอมมานีจีเนี่ยดิลูกจีเนี่ยวันนั้นมาลูกผู้เนี่ยว่ามาลูกจีเนี่ยสูบพี่อ่ะลูกพี่อ่ะส่วนอันนี้อ่ะส่วนอ๋อมาถึงเราแต่อินาวิวที่เราไปตัวเลยเมกาเรียไอ้ชาที่เนี่ยตัวพี่ไปเฮียมันมีเราไอ้ชาล่าสุดเป็นหี่เลยวันนั้นเราปัทมาจะเส้นนะเส้นตรงเส้น30เราก็มาเข้าปฐมทัศน์น่ะเซียนอ่ะเข้าได้ป่ะเนาะก็ได้อ่านว่าไปเลยปฐมอินเทอร์วิวดุติยาอินเทอร์วิวแล้วโหก็แล้วเนเน่ลิโหสตรัทဖြစ်တယ်ป่ะเนาะเปลี่ยนเส้นอ่ะเนเน่ပြီးတော့အချိန်လဲကြာရောမေကာရီယာကြီးအင်တာဗျူးလုပ်တဲ့ဟာဟုတ်တယ်ဟုတ်ကဲ့ပါအမရအနေနဲ့ကြာလीအလုပ်တွေလည်းတစ်ခုပြီးတစ်ခုလုပ်ခဲ့ဘူးရယ်ပေါ့เนาะမြန်မာမှာလည်းလုပ်ဘူးရယ်ဂျပန်မှာလည်းလုပ်ဘူးရယ်ပေါ့เนาะအဲ့လိုအခါမျိုးကြာလीဒီ onboarding process ပေါ့နော် onboarding process နဲ့ပတ်သက်ပြီးတော့အမားတို့ရဲ့ feeling လေးပေါ့နော်ဘယ်လိုမျိုးရှိလဲပေါ့မြန်မာမှာ onboarding စလုပ်တော့ feeling လေးနဲ့ဂျပန်မှာ onboarding စလုပ်တဲ့ feeling လေးနဲ့ပေါ့နော်ညီမအဲ့ရမ်းသိချင်တယ်ဟုတ်မင်ခိုင်ကြီး onboarding ဘယ်နှလားလောက်လိုက်တာလဲညီမလေးကိုပြောပြရအောင် ညီမကတော့ onboarding ကအဲ့ဒီလောက်ကြီးမထက်ခဲဘူးပေါ့နော်ပြီးတော့မြန်မာမှာအလုပ်လုပ်တဲ့တော့လေကုမ္ပဏီကအရင်မကြည့်ဘူးအကြည့်တော့ OOA မှာပဲတကယ် OOA မှာတော့ဆိုလို့ရှိရင်လေသူ project တစ်ခုပဲရှိတာဆိုတော့ဒီကိုယ့်ရဲ့ဘေးကကိုယ့်ဝါကာဒီယန်နဲ့အတူတူလုပ်လုပ်ပေါ့နော်နားမလည်ချက်ချင်းမျိုးပေါ့နော်ဒါပေမဲ့ Rakuten ဒီဂျပန်မှာအလုပ်လုပ်တာကြတော့သူတို့ original ကကုမ္ပဏီကအစိုက်ကအရင်ကြီးနေတော့ဥပမာprojects release လုပ်မယ်ဆိုလို့ရှိရင်လည်းကိုမဆိုလို့ရှိရင် change request တွေအစဉ်အချိန်တင်ပြီး approve ပြီးသွားတာတော့ဒီ approve မယူခင်မှာလည်း QA ကိုဘယ်လောက်ထိ pass ကြတယ်လို့ပါတယ်ဆိုတာမျိုးတွေအစဉ်အချိန်အများကြီးရှိရဖြစ်တဲ့အတွက်ကြောင့်မို့လို့ဒီ first graduate နဲ့ဝင်နေဆိုလို့ရှိရင်တော့မှဒီဒီမှာ department မိတ်ဆက်တို့ဒီ department ကဘာလုပ်တယ်ပြီးလို့ရှိရင်လည်းဒီမှာဆိုလို့ရှိရင် error တက်တယ်ဆိုလို့ရှိရင်လည်းဘယ်လို handle လုပ်တယ်အဲ့ဒီမှာ software release လုပ်မယ်ဆိုလို့ရှိရင်လည်းဘယ်လိုလုပ်တယ်နောက်ပြီးတော့ทูดูจาจาทูดูจาจาป่ะเนาะคือมากูอ่ะดีอินทาวซัวละอีเมลตะคูโหดูตะหยอกกูม้าโปไล่ได้ဆိုလို့ရှိရင်လည်းกูอ่ะดูเนาะกูแมเนเจอร์ကိုအကြောင်းချက်ချင်းအကြောင်းကြားပြီးတော့ငါဒီနေ့ကိုမှာပို့လိုက်ပြီပေါ့เนาะအဲ့ဒါမျိုးဆိုတာမျိုးလေးပေါ့เนาะกูဒီ confidential မဟုတ်ဘဲနဲ့ပေါ့เนาะဒီတိုင်းဆိုတော့မှာမှာပို့လိုက်တယ်ဆိုရင်တော့ဘယ်လို handle မျိုးလုပ်မယ်ဆိုတာမျိုးတော့ပါတယ်ဟုတ်onboarding ပြီးတော့တခြားဒီကိုနဲ့အတူတူမှာဒီ Rakuten မှာဒီစဝင်တော့ November မှာစဝင်တော့ဒါလူက200လားမသိဘူးပေါ့နော်ကိုလိုမျိုး fresh graduate အကောင်က fresh graduate တွေတော့မဟုတ်ဘူးဒါပေမဲ့ဒီတခြားမြန်မာရော concept တွေရောအကောင်လုံးပါတယ်ဒီအတူကိုလာတိုင်း200နီးပါအဲ့လိုဟိုဝင်လိုက်ထွက်လိုက်ဆိုတာမျိုးလောက်တာဖြစ်တဲ့အတွက်ကြောင့်မလို့ဟို onboarding သူသူက system အားလည်းရှိပြီးတာပေါ့နော်အဲ့တော့ဒီ video တွေတော့ကြည့်အရင်အချိန်တော့ကြာတယ်။ဒီပထမတစ်လလုံး onboarding လုပ်နေရမယ်တော်တော်လေးကြာတော့ပါ။ဟုတ်။ဟုတ်။မခိုင်လာနေနဲ့ရောဘယ်လိုမျိုးအတူတုံလေးပုံပြရလဲသိပြီးပါ။ onboarding ကကြာတော့အမကအရင်ပထမဆုံးလာတဲ့ဂျပန်ကုမ္ပဏီကဒီတိုင်းပဲလာဆိုတော့ဘယ်သူမှ onboarding မလုပ်ဘူးပေါ့နော်။အလုပ်ရသွားတယ်တခါတည်းအင်တာဗျူးဝင်ပြီးရောအလုပ်ထဲတက်ရအောင်အလုပ်ထဲတက်ရအောင်ဘယ်သူမှ onboarding လုပ်မနေဘူးပေါ့နော်ဒီတိုင်းပဲဟိုကိုကကိုပဲရက်ကန်ရက်ကန်နဲ့သွားတာပဲပေါ့နော်တကယ်တကယ်အဲ့လိုမျိုး onboarding ဟိုတီးတီးတန်းတန်းကတော့ company ပေါ်မှာမှုတည်မယ်ထင်တယ်ညီမလေးဒါတချို့ company တွေကအမ onboarding လုပ်တယ်ဆိုရင်ဟိုနှစ်တဝက်လောက်လုပ်ပြီးသွားတယ်ဆိုတာမျိုးရှိရပါအဲ့ဒီကနှစ်တဝက် company အကြောင်းလေးရှင်းပြရတယ်ဘယ် department နေရှိရဘယ်သူကဘာလုပ်တယ်အဲ့ဒါလေးရှင်းပြပြီးနှစ်တဝက်နဲ့ပြီးသွားတဲ့ company လည်းရှိအမအရင် company ဆိုနှစ်တဝက်ပဲ onboarding လုပ်သွားပြီးသွားပြီးတော့အမအလုပ်ထဲရောက်သွားပြီးတော့မပြီးတော့ဘာလို့အွန်ဘုတ်တင်းမရှိဘူးအခုကုမ္ပဏီကကြာတော့လေဟိုမေခိုင်ငိမ်းတော့ press graduate နဲ့ဝင်တော့အမက mid career နဲ့ဝင်တော့သူကအွန်ဘုတ်တင်းကိုတနေ့တော့ပဲလုပ်တယ်အမကိုအဲ့လိုဟို documentation တစ်ခုပေးလိုက်တယ်ရော့အမကြည့်အွန်ဘုတ်တင်းဆိုပြီးတော့သူတို့ကြည့်ခိုင်းတယ်ဗောနော်ကြည့်ရဲ့ပြီးလို့ရှိရင်သူတို့အဲ့လို online training နေအဲ့လိုသူတို့အဲ့လိုသူကသူလောက်ကမဲ့သူကပထမတစ်ပတ်မှာဘာကြီးလောက်ကမဲ့ပထမတစ်လမှာဘာကြီးလောက်ကမဲ့ပထမသုံးလမှာဘာကြီးလောက်ကမလဲပေါ့နော်အဲ့ဒီဟာတွေအကုန်လုံးကတို့မှစာရွက်နဲ့ရေးပြီးသားရှိပြီးသားဆိုတော့အဲ့ဒီဟာကိုကြည့်ပြီးတော့တဆင်ချင်းလိုက်လို့ကမန်နေဂျာနဲ့စကားပြောမန်နေဂျာကကြတော့ 1-on-1 အမြဲအပတ်တိုင်းရှိတာဆိုတော့မန်နေဂျာနဲ့စကားပြောငါအွန်ဘုတ်တင်းမှာဗာကြံခဲ့ရလဲရှိရပေါ့နော်အဲ့ဒါတွေပဲပြီးတော့တို့ဟိုမေကာရီယာတွေဆိုလို့ရှင်များသောအဖြစ်တိတ်ဂယူးဆိုင်တွေမရှိဘူးဟိုလုတ်တက်တယ်လို့တွေးထားတာဖြစ်တဲ့အတွက်အွန်ဘုတ်တင်းကိုအဲ့လောက်ဂယူးဆိုင်မလုတ်ဘူးပေါ့နော်ဟိုရှင်းပြကြရှိရရှင်းပြရပြီးွားလို့ရှင်လှုပ်လှုပ်အလုပ်လှုပ်ဆိုပြီးတော့ပဲတန်ထဲလိုက်တယ်ညီမကြီး
แล้วอุ้มพงเนี่ยกงมันนี่เนี่ยเวใส่มีอ่ะเช่าเดือนนี้อันนี้เวใส่มาเท่าไหร่อาม่าเราอุ้มพงเนี่ยติดเล่าขันติดเล่ามาขันอ่ะโอเคโอเคว่ามาถ้าเกิดดูเสียงดีเนี่ยมาบอกนะจะไปมาบอกเนาะคุกคสานนี่เทคโนโลยีเนี่ยประจับปีรอจะฉลาดสุนุบีบาลาใช่ครับมาใครจ้าอ๋อฮะจะเป็นมาเคสานี่เทคโนโลยีรูปย่อเลยโซลูชันเนาะกูโหจะเป็นกูเล่าช้าลงมาวะเนาะเล่าช้าลงมาจะอามาก็รอดีโหแมชชีนนี่เอไอแบบกูจะอามาแอพพลายเดเวลลอปเมนต์เล่าแบบกูไปเช่าด่าโซลูไอ้ตัวอะไรกูว่าเดเวลลอปเมนต์เล่าด่าปูอาตายลูโซไอ้ที่หามอยู่เนี่ยไปเช่าด่าพี่โซโดตะเกกูโปรแกรมมิ่งลังเกวจเนี่ยโซลูชันตัวอ่ะดีแบบมาไอ้โหดีแพลนเดเวลลอปเมนต์หายาตีดันชีเอบ่เนาะอะมาก็จะเราดีไปตอนไม่ยีดัดอ่ะสรุปไปตอนเนี่ยตะสายเนี่ยเอาลูกดีไปใช้ทีมอะลูกก็เราตลอดๆมาเลยพี่รู้สึกที่ญี่ปุ่นมาสรุปรู้สึกดีโหตะชาอะมาตึกอันใหญ่มาด้วยแล้วตะชู่คอมพานีมาสรุปรู้สึกแต่คอมพานีเบสบอลมูดูมาจาบ้านเนี่ยขอได้คอมพานีชีอ่ะกว่าไอ้นี่หาชีอ่ะโหเทสเตอร์เนี่ยก็ยังอัปเดตတော့ဖြစ်မနေဘူးญี่ปุ่นဘက်มาလीဥပမာတခြားနိုင်ငံတွေဆိုလို့ရှင်ညတော့လုံးဝအလိုဟိုဒီဟိုမ PHP လို့ပါလို့ဟာမျိုးဆိုလို့ရှိရင်တခြားနိုင်ငံတွေမှာအရင်နာမည်ကြီးရမျိုးဖြစ်နေမယ်ဂျပန်မှာဆိုအမအဲ့လားမျိုးတိတ်မတွေ့ဘူးနည်းနည်းပဲတွေ့ရပေါ့နော်ဟိုများတော့အဖြစ်ဒီဂျာဘာများလာရှိရဲ့ Python နဲ့များရဲ့ project တွေရှိရဲ့ဒါကအမအထင်တော့အမကအဲ့ဒီဘက်ကအချက်လက်တွေပဲသိနေလို့အဲ့ဒါကိုများတယ်လို့ထင်ကောင်းဖြစ်တာဖြစ်နိုင်နေမယ်ထင်တယ်ဆိုတော့အမတခြား overall ကိုတော့တိတ်မသိဘူးဒါပေမဲ့ကိုရီးယား recruiter တွေနဲ့ပြောတိုင်းမှာလဲကိုကဒါပဲသိရဆိုသူကကိုဒါပဲပြရတာဆိုတော့လीအဲ့တော့တခြားအရန်ထရန်ဖြစ်နေရမျိုးတော့တိတ်မသိပေမဲ့အဓိကတော့အဲ့ဒါပဲအမှတ်တည်တယ်တခြားမသိဘူးပါလေ။ဟုတ်ကဲ့။ဟုတ်ကဲ့ဒီမှာဆိုလို့ရှိရင်တော့ဒီအခြေခံ contract worker တွေဆိုလို့ရှိရင်ပေါ့နော်။အော်သူတို့ကဒီမှာထားပါတော့ contract worker ကနှစ်နဲ့နှစ်နဲ့ချုပ်တာမဟုတ်ဘဲနဲ့ project like ချုပ်တာမျိုးပဲနော်။အဲ့ဒီ project မှာကြတော့ဒါရေးတယ်ပြီးတော့ဒီ project 6လတစ်နှစ်ပြီးသွားပြီဆိုလို့ရှိရင်အဲ့ project လုံးဝပြီးသွားပြီ။ဒီပြီးတော့ now project တစ်ခုလုပ်တယ်ဆိုလို့ရှိရင်အဲ့ project မှာမတူတဲ့ဟိုဟာမျိုးလေးလောက်ရချင်လောက်ရတယ်ကွနော်အဲ့တော့ဒီဒါပေမဲ့ညာတော့ပြင်တော့ခုနောက်ပိုင်းတော့ဟော Python နဲ့ဒီ Java တွေအများတယ်ဒါပေမဲ့ C# နဲ့ .NET တွေလည်းရှိဟုတ် PHP တွေလည်းရှိပါရှိဟုတ်ခုကတော့ရှိတယ်ကဲမိုင်းရတယ်ဆိုရင်အဲ့ဒီ framework Angular တို့ပါတော့ project တွေတော့အရင်တော့မတူဒါပေမဲ့ဟိုဒီရီပဲလောက်ပါလေဆိုတာမျိုးတော့ပြောလို့တော့မရဘူးပေါ့နော်ဟုတ်တယ်ဟုတ်တယ်အမတို့အမှုအမအကုန်မသိရဖြစ်နေမှာတဲ့အမတို့ကအဲ့လိုမျိုး frame ရောမသိရတကယ်တော့လုံးနေရဟာရတော့အများကြီးရှိကြတယ်ဟုတ်တယ်ဟုတ်ကဲ့ဟုတ်ကဲ့ပါအမဟောညီမတို့ဒီပေါ့နော်အလုံးမယ်အမမိခိုင်နေကြတော့ဒီ faculty အနေနဲ့ဝင်ခဲ့ဆိုအမ clear negotiation လုပ်စရာမလိုဘူးပေါ့နော်ဟောဒါပေမဲ့မခိုင်သာကကြတော့ဘယ်လိုမျိုး salary negotiate လုပ်ခဲ့လဲဆိုတာလေးတစ်ချက်တော့ပြောပြပေးပါလား။ဟုတ်salary negotiate လုပ်တာတော့ပုံမှန်အဖြစ်တော့တို့ကဒီ recruiter ဆာ interview အကုန် pass သွားပြီဆိုလို့ရှင် recruiter ကနေစပြီးတော့မေးရပေါ့နော်။ကိုယ့်ရဲ့ expected salary ကိုစပြီးမေးရဆိုတော့ဟိုများတော့အဖြစ်တော့ဟိုလက်ရှိလာစာထဲတော့ပိုများရဲ့စီကိုလည်းပြောင်းပါပဲလေ။လောက်ပြောင်းမှန်းဆိုမှာတော့အဲ့တော့လက်ရှိလာစာတချို့ကုမ္ပဏီဆိုလို့ရှိရင်ညာလက်ရှိလာစာအောင်မပြောပြလည်းရရပေါ့နော်ဒါပေမဲ့တချို့ကြတော့လက်ရှိလာစာအောင်မေးရဂျပန်မှာကြတော့တော်ဟိုအခွန်ဆောင်ရတဲ့ပုံစံ system ကတကုမ္ပဏီကနေနောက်တကုမ္ပဏီကိုပြောင်းတဲ့အခါမှာဟန်းလိုပါလုပ်ဖို့လုပ်ကြတယ်ပေါ့နော်အဲ့တော့ဟန်းလိုပါလုပ်ဖို့လုပ်တာကိုကလိန်ပြောလို့မရဘူးပေါ့နော်လိန်ပြောလိုက်လည်းပြန်တည်ရလို့ပဲပြောရမှာပေါ့နော်ဆိုတော့ဒါဒီလာစာရှိရင်လူကဒီလောက်အခွန်ဆောင်ထားတဲ့ပမာဏဆိုတာ HR ကလုံးဝတည်လို့တည်ပြောဒီဘက် HR ကနေဟိုဘက် HR ကို auto transfer ဖြစ်တာဖြစ်တဲ့အတွက်အမားတို့အဲ့လိုဟာလိန်လို့မရဘူးပေါ့နော်အဲ့တော့အမားတို့ကလာစာကိုအဲ့လိုမျိုးဟိုပုံမှန်အဖြစ်တော့ပြောလို့မရှိဘူးမပြောဘဲနဲ့အဲ့လိုသူတို့စီကနေပြီးတော့ထွက်လာအောင်အရင်ပြောကြည့်ရပေါ့နော်အဲ့တော့အမား negotiate လုပ်တော့အောင်ဆိုလို့ရှိရင်တော့သူတို့ကဒီလောက် offer ပေးမယ်လို့ပြောရပေါ့နော်အဲ့ဆိုအဲ့လိုဆိုရင်တော့အစတည်းကပြောလိုက်တယ်အဲ့လိုဆိုရင်တော့မလုံနိုင်လို့တခါလေးပြန်ပြောလိုက်တယ်ကွာအဲ့လိုမျိုးမလုံနိုင်ဆိုအဲ့ဆိုတေချာရဲ့သူတို့မှာနောက်တစ်ဖေ့ရှိရယ်ပေါ့နော်ဘာလို့ဟိုအဲ့လိုနဲ့လုံမယ်လို့ပြောလိုက်လို့လက်ခံလိုက်ရင်လည်းသူတို့ okay ဒါဘာမှမဖြစ်ဘူးဒါပေမဲ့မလုံဘူးလို့ပြောလို့ရှိရင်ဘယ်လောက်ဆိုရင်တော့လုံနိုင်လဲဆိုတဲ့ဟာမျိုးသူတို့ပြန်မေးရမျိုးရှိရယ်အဲ့မှာကိုကအဲ့မှာဟိုနံပါတ်ပြောတာမျိုးထက်ပေါ့နော်
นั่นแบบไอ้มาสุดๆนั่นแบบนั่นแบบเปียวรามีแท้ป้าสันได้เนี่ยเปียวรามอาม่าส่วนน่ะป้าสันได้เนี่ยเปียวเลยสิอ่ะมันอาม่าเล็กชิยานี่ลาสาย30ยาไก่เนาะเล็กชิยานี่ยาสาย20ยาไก่เนาะอะไรမျိုးปูโลจินเลยปะเนาะอะไรမျိုးตรุเนี่ยนักโกชัยหลุดดิอะแล้วนักโกชัยหลุดโลสิงโหဒီမှာဂျပန်နေမှာတုံးတဲ့ဂျပန်ကုမ္ပဏီတွေမှာအဲ့လိုမျိုးတုံးတာပါတခြားအမတ်တခြားနိုင်ငံတွေမှာအဲ့လိုပြောင်းလဲမရှိဘူးထင်တယ်ဂျပန်မှာကျတော့နှစ်စင်ဝင်ငွေနဲ့တွက်တယ်ပေါ့နော်လာစာငွေကိုရှိန်းလောက်တဲ့ချိန်မှာအမကလာစာနဲ့မတွက်ဘူးအမတစ်လောက်ကိုတသိန်းရတယ်လို့ပြောတဲ့ဟာမျိုးဆိုရင်သူကမပြောဘူးတစ်နှစ်ကို12သိန်းရတယ်လို့ဆိုရဲ system နဲ့တုံးနေပါဘာဆိုတော့အခွန်ဆောင်ရင်ပဲဖြစ်ဖြစ်တစ်ခုခုပဲဖြစ်တာနှစ်စင်ဝင်ငွေနဲ့တွက်တာဖြစ်တဲ့အတွက်မြန်မာလေးကိုတလဘလောက်ပေးပေးတစ်နှစ်မှာဘလောက်ပေးမယ်လို့အာမခံပြီးတိုင်းအဲ့လောက်ပတ်စံသူတို့ပေးဖို့ပေးရတယ်ပေါ့အဲ့ဒါဂျပန်ရဲ့သူ့ရဲ့ဟိုလူရပါတော့အဲ့လိုမျိုးဖြစ်တဲ့အတွက်မြန်မာလေးကိုတစ်နှစ်မှာ12သိန်းပေးမယ်လို့ပြောထားပြီးတလမှာ9သိန်းပဲပေးရဆိုလို့ရှိရင်သူကတစ်နှစ်ပြည့်ရဲ့အချိန်မှာသူက bonus နဲ့ဖြည့်ပေးရမျိုးပဲဖြစ်ဖြစ်တခြားတစ်ခုခုနဲ့ allowance နဲ့ဖြည့်ပေးရပဲဖြစ်ဖြစ်အဲ့လိုမျိုးကသူတို့ညှိကိုညှိပေးရတယ်ဆိုတော့နှစ်ကုန်လာစားပါတော့ဟိုဂျပန်လိုဆိုသူကနန်းရှူးနဲ့ပေးရလို့ပြောအဲ့ဒီဟာကိုပဲညှိရပါတော့ညှိပြီးတော့အဲ့ဒီပမာဏအပေါ်မှာငါတို့ကဘယ်လောက်ရမလဲပြီးပါလို့ရှိရင်အမဒီတစ်ခေါက်နှစ်ခုရှိရှိလောက်တဲ့ထဲမှာဆိုရင်ဘာတွေပါလဲဆိုလို့ရှိရင်သူတို့ဟိုဟာဒီဟိုလေခန့်အဲ့တော့ဘာလို့ပြောရလဲဟိုရှယ်ယာပေးရပါအမတို့ဒီဒီသူတို့ offer ပေးလိုက်တယ်ဒီလောက်ဒီလောက် run နဲ့ stop stop ပေးရဟုတ်တယ်ဒီလောက် run နဲ့ engineer ပေါ့နော်ဒီလောက် run နဲ့ engineer ဆိုလို့ရှိရင်နင့်ရဲ့ပိုင်ဆိုင်နင့်ကိုရုံးအနေနဲ့ဘလောက် equity ပေါ့နော်အဲ့လိုမျိုးဟာလီပေးမယ်အဲ့ဒီဟာတွေပါသူတို့ညှိရပေါ့နော်ဗာအဲ့ဒါမျိုးအဲ့တော့လားစာကိုမတိုးပေးနိုင်ဘူးလားစာကိုထက်ညှိဟိုပြောမယ်လားစာကိုဘယ်တော့မှအကြံပေးကြတာတော့ဆက်ဆက်ချင်းပေးရ offer ဘယ်တော့မှမယူနဲ့ပေါ့နော်ဗာဆိုသူတို့က space ရှိလို့ရှိရဖြစ်တဲ့အတွက်ကိုယ်တသိန်းပဲပေးရဆိုလို့ရှင်အင်းတသိန်းပဲယူပါမယ်လို့မပြောနဲ့တေချာရသူတို့ကနောက်တစ်ဆင့်ရှိတရားဖြစ်တဲ့အတွက်အကြံပေးကြတာကတော့ဟိုနောက်တစ်ဆင့်သူတို့ဘက်ကထွက်လာအောင်ရင်လုံးအဲ့ဒီထွက်လာပြီးရဟာပုံမှာကိုကထက်ညှိလို့ရပြီးရပေါ့နော်အဲ့လိုထက်ညှိထက်ညှိပြီးပါလို့ရှင်အဲ့ဒီဟာကမှလုံးဝညှိလို့မရအောင်ဆိုစောစောတော့အမအကိုပြောတယ် stop option မှာသူတို့ထက်အဲ့ stop option ရတယ်ပြီးတော့သူတို့မှထက်ညှိလို့ရသေးတယ်အဲ့ဒီဟာကမှညမလေးကိုတလောက်တစ်နှစ်ကို10 stop ပဲပေးမယ်ဆိုရင်အဲ့ဒီဟာကကိုယ်ဘယ်လောက်ထက်ပေးလို့ရလဲဆိုတော့ထက်ညှိလို့ရရယ်အဲ့ဒီဟာနောက်တစ်ခါကျဘာထက်ရှိလဲဆိုတော့သူတို့ဟိုကုမ္ပဏီရဲ့ပေးရတခြား facility ပေါ့နော်ဒါပေမဲ့ဂျပန်မှာကတော့ပုံမှန်အားဖြင့်သူတို့ဒီဟုတ်ကွန်ပျူတာအလောင်းရံပေါ့နော်ဒီလိုမျိုးဘယ်လိုပြောရမလဲခိရုံးကနေအိမ်ကိုသွားတဲ့ဈေးကသူတို့ပေးကိုပေးတယ်အဲ့လိုဟာမျိုးတွေပေးဒါပေမဲ့အဲ့ဒါအောင်မှာတချို့ကုမ္ပဏီတွေဆိုလို့ရှိရင်ဘလောက်ပမာဏအထိပဲပေးပါရဲဆိုတဲ့ဟာလေးရှိရပေါ့အဲ့ဒါလေးကိုသတိထားရတယ်ဥမာတလအောင်မှာ2000ပဲပေးမယ်လို့ပြောလို့ကိုကကိုနေတဲ့အိမ်နဲ့သွားတဲ့ရုံးเนี่ยအရန်ဝေးနေလို့တလ2000နဲ့မလောက်တာမျိုးတွေဖြစ်တယ်ဆိုလို့ရှိရင်ဒါကိုကကြံတာကိုစိုက်ကမှာဟုတ်အဲ့တော့ကိုမစိုက်ကလည်းဖြစ်တယ်ကုမ္ပဏီကကိုဘလောက်ထိဒီကွန်ပျူတာအလောင်းရံစီမှာပေးနိုင်လဲပေါ့နော်အဲ့ဒီဟာကြီးလည်းအမအောင်ထည့်ပြီးတော့ညှိဖို့လိုတယ်ပေါ့နော်အဲ့လိုမျိုးလေးထည့်ညည်ပြီးရလို့ရှိရင်တချို့ကုမ္ပဏီကတော့ထမင်းကျွေးရပါညာရှိရမနှက်စားရှိတချို့ကုမ္ပဏီဆိုလို့ရှိရင်လည်းဟို holiday ပေါ့နော် holiday ပုံမှာတို့ကဟိုအမတီးရဲ့ကုမ္ပဏီတွေဆိုလို့ရှိရင်တို့ဟိုနေမကောင်းတဲ့ခွင့်ပေါ့နော်စစ်လီတွေပါတယ်ယူလို့ရတယ်အဲ့ဒါမျိုးတွေအဲ့လိုမျိုးခွင့်တွေရှိလားဒါမှမဟုတ်ကိုက main ကလေးဖြစ်တဲ့အတွက်ပေါ့နော်ဟိုဒီလိုမျိုးပုံမှန်ဂျပန်နေပေးနေရခွင့်ညာတော့ရှိရဲကုမ္ပဏီတိုင်းမှာပေးရခွင့်နေရှိအဲ့ဒီခွင့်နေအပြင်မှာတခြားသူတို့ဘလိုမျိုး facility တွေထပ်ပေးရရှိတချို့ကုမ္ပဏီဆိုလို့ရှိရင်ဒီကိုယ်ဝန်ဆောင်မျိုးသမီးတွေကလေးမွေးလို့ရှိရင်တသက်ထပ်ပေးရမျိုးရှိအဲ့လိုဟာတွေပါသူတို့အိတ်ရှာကိုတခါတည်းမေးလို့ရရပေါ့နော်အဲ့တော့လားစာတစ်ခုတည်းအပြင်မှာတခြားဘလိုဟာလေးတွေရထက်လဲဆိုရဲဟာကိုပါဟိုညှိညှိပေါ့နော်ညှိပြီးပါလို့ရှိရင်အဲ့ဒီဟာမှာကိုယ်နဲ့အဆင်ပြေအောင်အဲ့လိုမျိုး salary negotiation လို့ပြောလို့တလားလားစာဘလောက်ရအောင်တိုးတောင်းလိုက်မယ်ဆိုတာမျိုးတဲ့တခြားဘလိုဟာတွေရပါကိုကသူတို့ကန့်သက်ထားမျိုးရှိလဲမှာထမင်းတချို့ဆိုထမင်းဘိုးဆိုပြီးပေးရမျိုးရှိရဲ့လာစာတွေမှာလေတလားစာကတော့ဒီလောက်ဒါပေမဲ့ထမင်းဘိုးကတလောက်4000အဲ့လိုမျိုးထပ်ပေါင်းတာမျိုးရှိရပါတော့အဲ့လိုမျိုးတွေလာအဲ့ဒါကြီးတော့ကိုကဟိုပြီးလို့ရှိရင်နောက်ဆုံးကိုတစ်နှစ်စာမှာဘယ်လောက်ကျန်မှာလဲဆိုတော့တစ်နှစ်စာကိုဘယ်လောက်ကျန်လဲပြီးတော့မှာကိုအခွန်ဆောင်ရတဲ့ဟာပေါ်မှာတက်ရောက်မှုရှိရဆိုတော့အဲ့ဒီဟာကိုပါတစ်ခါတည်းတွေးပြီးတော့ညှိပါတော့အဲ့လိုမျိုးညှိရင်တော့အဆင်ပြေတယ်ဒီမှာနည်းနည်းတော့ရှုပ်တယ်သူရဲ့ဟိုသူတို့အဲ့ကိစ္စရင်းနဲ့ပတ်သက်ပြီးရဒါပေမဲ့တက်နိုင်တဲ့လောက်ကတော့နှစ်ကုန်လာစားနဲ့ညှိပို့ပြီးတော့အဆင်ပြေ။မဟုတ်ကုန်လာစားပါလေဟဲ့နောက်တစ်ခုကဒီ over time နေတာတချို့လည်းတက်တာရှိတယ်တချို့ကလည်းဒီဟုတ်တယ်ဟုတ်တယ် base ကနေပြီးတော့ over time လုံးမညားတာမျိုးဆိုတာမျိုးဟုတ်တယ်ဟုတ်တယ်အဲ့တော့ဒီကောကကိုယ့်ရဲ့လာစားကဒီများတော့ဖြစ်တစ်နှစ်ဆိုလို့ရှိရင်နောက်ဆုံးဘယ်လောက်ရမှာလဲဆိုတော့နေပြီးအဲ့ဒီမှာမှအိုဘာတိုင်းကြေးနေတာကိုဘယ်လိုပြီးလဲဆိုတာမျိုးပါနေရတော့ဒါဟဲ့ပို့ပြီးတော့အဆင်ပြေရတယ်နော်ဘာလို့တော့ကိုကနေအိုဘာတိုင်းတော့မလုပ်တာဆိုတာမျိုးပြောလို့လည်းကိုကအဲ့ကြတော့မှပြီလို့မရတော့ဘူးနော်ဟုတ်အဲ့လိုမျိုးလည်းရှိပါတယ်ဟုတ်ဟုတ်တယ်ဟုတ်တယ်
ဟုတ်တယ်ဟုတ်တယ်အဲ့ဒါဆောင်းမိခိုင်ရင်းပြောကြည့်စုပဲတခုပြောဖို့ကြံရဂျပန်မှာအဲ့ root တခုရှိရသူကဘာလဲဆိုတော့ knowledge worker တွေ overtime အရန်စင်းအဲ့လိုမျိုးသူက overtime ကြီးရတက်တက်လာစားတက်တက်ဆိုတချို့တွေအရလို့မပြန်တဲ့လူတွေရှိတယ်မပြန်မဲ့ထိုင်ပြီးအလုပ်လုပ်တယ်ပေါ့နော်အဲ့တော့ကိုကထိုင်ပြီးအလုပ်လုပ်နေပတ်စံရလေးဖြစ်တယ်အဲ့တော့သူတို့ကဂျပန်မှာအဲ့ knowledge worker တွေကိုဘယ်လို rule ထုတ်ထားလဲဆိုတော့နိုင်40ပေါ့နော်နိုင်40က overtime ကြီးထဲမှာပါပြီးသားလာစားတဲ့မှာ sorry အဲ့လာစားတဲ့မှာနိုင်40သာ overtime ကြီးပါပြီးသားဆိုပြီးချုပ်ကြတယ် contract ကိုလေအခုဆိုတော့စာချုပ်ကိုပေါ့နော်စာချုပ်ချုပ်တဲ့အချိန်မှာအဲ့ဟာဆိုရင်အဲ့နိုင်40ကကိုမလုပ်လဲအဲ့ပတ်စံရတယ်ကိုလုပ်လဲအဲ့ပတ်စံရတယ်ဆိုတော့ပြောချင်တာကတို့အဓိကအရုပ်အရန်အများကြီးဟို OT တွေဆင်းပြီးတော့ဟိုလိုလာစားအဲ့လိုမျိုး cheap လောက်တာမျိုးဖြစ်မှာဆိုတဲ့အတွက်အလုပ်ပြီးရင်ပြန်စီခြင်းနဲ့ sense နဲ့ပေါ့နော်သူတို့အမားတို့အစတုန်းကဆိုအရန်ဒုက္ခရောက်တယ်ဘာလို့အဲ့လိုမျိုးကြီးလောက်ထားရလဲပေါ့နော် overtime ဆင်းရင်ပတ်စံမရဘူးလားပေါ့နော်အခုအမားတို့လည်းတဖြည်းဖြည်းတိလာတာသူတို့အဓိကတော့အမားဟို contract ချုပ်တာရယ်ညနေ9နာရီအလုပ်ချိန်ပြည့်လို့9ခွဲလို့ကိုပြန်ခြင်းပြန်လို့ရတယ်ပေါ့နော်အလုပ်ပြီးအလုပ်အဆင်ပြေရယ်ဆိုပြန်ပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်လည်းဒီပတ်စံရတယ် overtime ဆင်းလဲဒီပတ်စံပဲ overtime မဆင်းလဲဒီပတ်စံပဲပေါ့အဲ့တော့အဓိကသူတို့ post လုပ်ထားတာ overline မစင်းမနဲ့ပြန်လေ့ကျင်တာပေါ့နော်အဲ့လိုမျိုးဖြစ်အောင်သူတို့ rule နဲ့ထုတ်တာနာရီ40အမားတို့ကနာရီ40 overline contract နဲ့အဲ့လိုမျိုးပါတယ်အမားတွေတော်တော်များများပါတယ်ထင်တယ် company တိုင်းမှာ ID company တွေပေါ့နော်ဟိုလိုမျိုးပုံမှန် company တွေမှာတော့မပါပါဘူးဟုတ်ကဲ့ဟုတ်ကဲ့ပါမအဲ့ဒါဆိုလို့ရှိရင်ပြီးတော့ကျတော့နောက်ထပ်တစ်ခုအနေနဲ့ကကျတော့လေညီမတို့ဒီအလုပ်တစ်ခုနဲ့တစ်ခုနဲ့ကူးတဲ့အချိန်မှာပေါ့နော်အမားတို့ကျတော့အလုပ်ရတော့မှပဲကူးရလားပေါ့နော်အဲ့ဒါဒီတစ်ချက်ပါဒီချက်ပါရှင်ဒီပိုင်းအတိအလာပေါ့ဟုတ်အမားကကျတော့အလုပ်ရမှကူးတဲ့လူပေါ့နော်အဲ့ဒါအလုပ်ကိုဘက်ကအလုပ်ရမှဒီဘက်ကကူးတာဆိုအဲ့လိုမျိုးလဲဟိုဘာလို့ဆိုဂျပန်မှာကဟိုဗီဇာကလည်းရှိသေးတယ်အမအဲ့ချိန်မှာဖြစ်ချင်တော့အမ experience ရဆိုအမကအလုပ်ပြောင်းတဲ့ချိန်မှာအမ permanent resident ရှောင်နေပေါ့နော်ဂျပန်မှာအဲ့တော့အမမှာအလုပ်ဟလို့မရအောင်ဒီဘက်မှာ31အလုပ်ပြီးသွားလို့ရှင်ဟိုဘက်မှာတစ်ရက်နေပြန်ဝင်ရမယ်အဲ့တော့မှအမရဲ့ pension နေအမခံနေအကုန်လုံးကဆက်သွားမှာပေါ့နော်အဲ့တော့ permanent resident ရှောက်တဲ့လူဒီလုံးမှာအဲ့လိုဂျားထဲမှာဟလို့မရတော့အမကတော့ဒီဘက်ကအလုပ်ဘယ်လိုမှာဒီဘက်ကအလုပ် offer ရရင်ဘက်ကအလုပ်တစ်ခါရထွက်အဲ့လိုပုံစံမျိုးနဲ့အမအလုပ်ထွက်တယ်ပေါ့နော်ဒါပေမဲ့ဂျပန်မှာတစ်ခုအားသာတာအမတို့ဒီအလုပ်တွေကိုလုပ်တဲ့အချိန်မှာအမတို့မှာ unemployment insurance ဆိုတာလာစားရလာတိုင်းဖြတ်တယ်ပေါ့နော်အဲ့လာတိုင်းဖြတ်တော့အမတို့အလုပ်မရပဲအလုပ်ထွက်လိုက်လဲရတယ်အလုပ်ထွက်လိုက်ပြီးတော့ဂျားထဲမှာ तू ကအဲ့ဒီဒီ hello ကကနေပြီးတော့အမတို့ဟိုအာမခံကြီးတွေပေးထားသူကအမတို့ဒီပမာဏတစ်ခုလာစားဖြစ်ပေါ့နော်သူတလားတလားပြန်ပေးရင်အဲ့လိုပြန်ပေးရအမတို့အလုပ်ရှာနေကြောင်ပြရုံပဲငါတော့ဒီ company နဲ့အလုပ် interview ဝင်နေပါတယ်ဆိုတာမျိုးပြရဆိုအမ3လလောက်သူတို့ chance ရအဲ sorry engineer visa 6လရတယ်အဲ့နော် engineer visa 6လရတယ်ဒီ HSB ပေါ့နော် highly skilled professional visa တွေက3လပဲရတယ်အဲ့တော့အဲ့အတွင်းမှာကိုကအလုပ်ပြန်ရှာနိုင်ရပြီပေါ့နော်အဲ့တော့ဟိုဘက် company ကိုပြောင်းဝင်နိုင်ရပြီဆိုတော့အဲ့လိုမျိုးဟိုဂျားထဲမှာကိုကနားကျင်နေဘာညာနဲ့ဆိုလို့ရှိရင်အဲ့လိုမျိုးယူလဲရတယ်အမကတော့နည်းနည်းစိတ်ပူတတ်တဲ့တိုင်ဆိုတော့ဒီဘက်ကဟိုဘက်ကအလုပ်ရမှာဒီဘက်ကအလုပ်ကိုထွက်တယ်ပေါ့နော်ပြောဟိုဂျပန်မှာကျတော့ test အရင်ဆောင်ရတယ်နော်အဟုတ်ဂျပန်မှာ test အရင်ဆောင်ရတာကတော့ဟိုကိုတယောက်တည်းဆောင်တာမဟုတ်ဘူးဆိုတော့နော်အမတော့အများအားအဲ့လိုမျိုးပြောလို့ရှိရင်ဟိုသူတို့ကပြောရဲဟိုအများသောအပြည့်ဟုတ်တယ်တခြားနိုင်ငံတွေဆိုလို့ရှိရင်မြန်မာပါဝင်ပေါ့နော်တခြားနိုင်ငံတွေဆိုလို့ရှိရင်လည်းတက် test ကိစ္စအဲ့လောက်ကြီးမဆောင်ရဘူးပေါ့နော်ဒါပေမဲ့အမတို့တွေကဒီမှာဆိုလို့ရှိရင်သူကဟိုကျမကြီးအမကန်ဆောင်ရတယ်ကျမကြီးအမ sorry ဆောင်ရတယ်တော့မဟုတ်ဘူးတချို့ company အချိန်လောက်တဲ့ company ရှိရပေါ့နော်အဲ့ company ကမဆောင်ဒါပေမဲ့အမတို့တွေ full pay ရဲ့ဆိုလို့ရှိရင်ကျမကြီးအမကန်ဝင်ရတယ် pension ဝင်ရတယ်ပြီးသွားလို့ရှိရင် income tax ပေးရတယ်ပြီးတော့နေထိုင်ကောပေါ့နော် resident tax ပေးရတယ်ပြီးသွားလို့ရှိရင်ဆောင်အမပြောတဲ့အလုံးမလုပ်တဲ့အချိန်မှာပတ်စံပြန်ရအောင် unemployment insurance ဝင်ရတယ်ပေါ့နော်အဲ့ဒီဟာအမတို့ကအမဆိုရင်ဒီမှာစရောက်တယ်အဲ့လိုမျိုးဝင်နေပေါ့နော်ဝင်နေဆိုတော့အဲ့လိုမျိုးလဲဝင်မှာအမဒီ permanent resident နေပါရင်ရှောက်တဲ့ချိန်မှာအဲ့ဒါလိုရယ်ပေါ့နော်အဲ့တော့အမကအဲ့လိုမျိုးဝင်ထားတာဖြစ်တဲ့အဲ့ဒါတွေကလဲကိုလိုက်ဝင်နေကြရမလို့ပေါ့နော်ယုံကယုံနေရအကုန်လုံးတွက်ချက်ပြီးတော့ကိုယ့်ရဲ့လားစားတွေကနှုတ်လိုက်တာဖြစ်တဲ့အတွက်ဟိုအဲ့ဒီဟာကိုဟိုအခွန်နေအများကြီးပေးရမှာပဲဆိုပြီးတော့ဟိုတိတ်တော့ကြောက်နေကြတော့မလိုဘူးလို့တော့ထင်တာဟဲ့ဘာလို့ဆိုတော့ဒီလောက်ရရဲ့လားအကုန်လုံးကကိုတယောက်တည်းကိုကွက်ပြီးဖြတ်နေရမှာပေါ့နော်အကုန်လုံးပြီးတော့ဂျပန်မှာကျတော့ဒီကျန်းမာရေးအာမခံအရန်တိတာရဲ့ပေါ့နော်အမားတို့ဟိုဈေးကနေပါရီသွားတယ်ဆိုလို့ရှင်30ရာခိုင်နှုန်းပဲပေးရတာကုန်ကျစရိတ်ပဲပေါ့နော်အမသွားသွားနှုတ်တယ်ဆိုရင်တော့မှသွားသွားနှုတ်လို့100သုံးတယ်ဆိုလို့ရှင်ညီမလေးရဲ့တရားရဲ့ဟို30ရာခိုင်နှုန်းပဲပေးရညီမလေးကပတ်စံ30ပဲပေး30ပဲပေးပြီးတော့ကျန်းမာရေးကိုပုံလို့ရရဲ့ပေါ့နော်အဲ့တော့ဟို
သူကအခွန်နေပေးတာနဲ့အမြပြန်ပြီးတော့လှုပ်ပေးနေရတယ်အများကြီးရှိတော့အမကတော့သူများနိုင်ငံမှာပဲနေရဆိုတော့လေအဲ့လိုပဲပြီးပေးလိုက်တယ်ဟုတ်โอเคโอเคแล้วทุกคนไปเจอแล้วทุกคนเออเลยคือตะเนี่ยสาลาจาเนี่ยในเฉยๆตรัวอ่ะดิกูย้ายนี่ตู้เตวไว้เปล่ามาตัดแช่บีดาก็เปล่าไม่เข้าได้แต่จังหมดแล้วอะไรนี่เนี่ยเนเนกิ้วใส่ไปแล้วเนี่ยถ้าเราตัวอ่ะ6ตันแล้วย้ายเลยสมมุติกูเนี่ยลาจาโอ7เนี่ยซาไปแล้วไอ้ย้ายได้อี้ว่าย้ายไม่พอเพลได้ดิไอ้นี่เดี๋ยวมาตัดสวยแช่ไปแล้วมาอย่าเปลี่ยนยามาเสียเนาะ6ตันโชว์เลยมั้ยเนี่ยมา5ตันแล้วเลยตะเกยโคละเทียวยောက်ตา5ตันดาไม่รู้5ตันออมเนราเนี่ยมั้ยชื่อชื่อเนี่ยขึ้นมาแล้วเนาะเอาอะไรนี้เลยเอาดีไซน์ซื้อขึ้นมาเลยโอเคแล้วอันนี้ละแช่ไปอ่ะอ่ะสรุปญาติพวกดี Q&A session นี้ก็ตาไล่ต่อมั้ยล่ะရှင်อ่ะโอเคครับရှင်ดีมาเมด้าตะคู่อ่ะจ้ะတော့အမားတဲ့ဂျပန်ဘယ်ယူနီက graduate ဖြစ်တာလဲတီးလို့ရမလားခင်ဗျာတဲ့ university ရွေးနေလို့ပါတဲ့အမားရောမိခိုင်ငင်းရောနာဂအောက်ကနီးပညာတက်ကတော့နာဂအောက်က university of technology မှာကျောင်းပြရပါနှစ်ယောက်စလုံးကအဲ့ကျောင်းကအဓိကကတော့အစိုးရကျောင်းလည်းဖြစ်တယ် scholar လည်းပြီးလို့ပါအဲကျောင်းကနေအမားတို့နှစ်ယောက်ကကြာတော့ဒီရန်ကုန်ကွန်ပျူတာတက်ကတော့တက်တာပါနော်ပြီးတော့ဖြစ်ချင်တော့အဲ့ဒီမှာဒီအဲ့ဒီကျောင်းအမားတို့ခုတက်တဲ့ဂျပန်ကျောင်းနဲ့ဒီရန်ကုန်ကျောင်းရယ်ပြီးတော့ဒီ UID ကျောင်းရယ်ကသူတို့ဟိုပါနော်ချိန်ထားတယ်နော်ချိန်ထားဖြစ်တဲ့အတွက်ကြောင့်မို့လို့အမားတို့ကဒီကျောင်းရှောင်မယ်ဆိုလို့ရှိရင်ဟိုပြောရင်တော့ဒီတခြားဒီမိပညာကျောင်းထားတော့ဒီမီးပညာတက်ကတူကအကြောင်းလေးထပ်စားလို့ရှိရင်ဒီကွန်ပျူတာတက်ကတူကနေပြီးရှောက်တာဖြစ်ရကြမှာဟိုတခြားမီးပညာတက်ကတူအကြောင်းလေးထပ်ပို့ပြီးတော့ဟိုအားတာတဲ့ရှိရဲပြီးတော့ဒီစကောလာတွေဆိုလို့ရှိရင်အမားတို့များဆိုတာစကောလာမဲ့ရတာဆိုတယ်လေစကောလာတွေရတယ်ပြီးတော့အမားတို့များစလုံးကဒီမဟာပေါ့နော်မာစာတန်းတက်တာဖြစ်တဲ့ကြောင့်လေမာစာတန်းအတွက်ကအင်္ဂလိပ်လိုသင်လို့ရဒါမဲ့အနာဂရက်ဂျူရီကကြတဲ့ဒီဂျပန်လိုပဲသင်တာပေါ့နော်ဟုတ်အဲ့တော့တက်ဖြစ်ရှိတယ်နောက်တစ်ခုကကြတော့ undergraduate တက်မယ်ဆိုလို့ရှိရင်တော့တကယ်တော့ဟိုကျောင်းတစ်ကျောင်းကချိန်ထားရဆိုပေမဲ့လည်းဒီပေါ့နော်ဒါထားပါတော့ဒီကွန်ပျူတာတက်ကတော့နေပြီးတော့နှစ်နှစ်လောက်တက်ပြီးရင်ဒီအမတက်တဲ့အနောက်တက်တဲ့နောက်က university တက်တက်ပြီးရနေပြီးတော့ပြန်တက်လို့မရပါဘူးရှိတယ်ပေါ့နော်ဟုတ်အဲ့ဒါမျိုးလို့ရှိတယ်အဲ့တော့ဒီမှာနှစ်နှစ်တက်ပြီးရင်ဘဝမှာလည်းဒီပထမနှစ်ကနေပြန်တက်ရတာမျိုးပေါ့နော်အမေပွဲရပြီးပွဲရပြီးဆိုတာလေဒီအဲ့ခုနကလည်းပြောခဲ့တယ်ဒီမြန်မာနိုင်ငံပွဲမှာမဟုတ်ဘူးဒီ University of Greenwich တို့ဘာလို့ကနေပွဲရပြီးဆိုလို့ရှိရင်လေဒီမဟာတန်းကိုရှောက်ကြည့်လို့ရတယ်အမအခုဒီဟိုအမဆိုလို့ရှိရင်အမရဲ့အတီးပေါ့နော်အတီးအမအတီးရဲ့မြန်မာလေးပြောဆိုလို့ရှိရင်လေဒီမြန်မာနေပြီးတော့ဟိုဘယ်လဲ final year မှာfinal year မှာသူကဒီကျောင်းဆက်မတက်တော့ဘူးเนาะကျောင်းဆက်မတက်တော့ဘူးလေဒီဘက်ကိုဒီအမတစ်ခုတက်တဲ့အမတို့ကျောင်းကိုပဲသူကရှောက်တယ်ဒါနဲ့သူက final year ဖြစ်တဲ့ကျောင်းကိုပွဲမရဘူးပွဲမရတော့ဘာလို့ရလဲဆိုတော့ဒီအမခုနကပြောလို့ University of Greenwich ကနေပြီးတော့ပွဲကိုသူနှိုင်းလိုက်တယ်เนาะပွဲကိုနှိုင်းလိုက်တော့သူက graduate အနေနဲ့ဖြစ်သွားတယ်ပြီးတော့ဒီနောက်ကောက် University မှာ master အနေနဲ့တက်တယ်เนาะဒါနဲ့သူကအားနေတော့တာတော့ဒီuniversity of greenwich ဖြစ်တဲ့အကြောင်းမလို့သူက scholar ရောက်လို့မရတာပဲ။ဒါပေမဲ့သူကပွဲတစ်ခုတော့ရတာလို့ဖြစ်တဲ့အကြောင်းမလို့ဒီ post graduate master ကိုတန်းတက်လို့ရတာမျိုးဖြစ်သွားတယ်။ဟုတ်။အဲ့ဒီအတူတူလေးပဲရှိပါတယ်။ဟုတ်။အဲ့ကဲလား။ဟုတ်။နောက်ထပ်မိကွန်းတစ်ခုကိုလေးလိုက်တော့မယ်နော်။ဟုတ်တယ်။ဂျပန်မှာတဲ့အလုရှာမယ်ဆိုရင်ဘလို့အလုရှာတဲ့ website တွေကိုညွှန်းကျင်ပါသလဲတဲ့။တကယ်လို့ဂျပန်စကားမတက်ဘူးဆိုလို့ရှိရင်ဂျပန်မှာအလုပ်ရနိုင်ပါသလားတဲ့မြန်မာကလူတွေကတဲ့ဂျပန်မှာဘလို့လုပ်ငန်းခွင်အပိုင်းမှာအများစုအလုပ်လုပ်ကြပါသလဲတဲ့ချက်ကနေစာနဲ့ပို့ထားပါရှင့်ဟုတ်ကဲ့ဆောလေးရှိဝတဲ့ဒါပို့လိုက်တာနဲ့တူတယ်ဟုတ်အမတွေ့ရဲ့ဟုတ်ပါတယ်ဟုတ်ကဲ့ဂျပန်မှာမိခိုင်ငင်းကလေဆိုတာထွက်သွားတော့အဲ့မိကောမမြင်လိုက်တာဖြစ်နေတယ်ဟုတ်ဂျပန်မှာအလုပ်ရမယ်ဆိုလို့ရှိရင် website ကအမတို့ပြောလိုက်တယ်ဆိုလို့ရှိရင်ဒီ engineer ဘက်ကလူတွေအတွက်ပဲဖြစ်သွားမယ်ပေါ့နော်ပြီးသွားလို့ရှိရင်နောက်တစ်ခုကဒီဟို general တော့ဖြစ်မှာတော့မဟုတ်ဘူးအဲ့တော့ဂျပန်မှာအလုပ်ရမယ် website ဆိုလို့ရှိရင်တော့အင်္ဂလိပ်စကားပြော
ဟိုသူပြောရတဲ့ထဲမှာဂျပန်စကားမတက်ဘူးလို့ပြောတာလေဟိုလုံးဝအင်္ဂလိပ်စကားပဲပြောရတယ်ဆိုရင်ဒီတိုကျိုဒပ်ဆိုဂျက်စတာတို့ပြီးလို့ရှိရင်ကော်နက်ဂျော့တို့လုံးဝအင်္ဂလိပ်လိုလုံးဝအင်္ဂလိပ်လိုပဲခေါ်လို့ရဲ့ခေါ်တဲ့ website တွေရှိရပေါ့နော်အဲ့ဒီ website တွေမှာဆိုလို့ရှိရင်ဟိုတအဲ့မှာကထည့်ရထားတယ် remote ရပါတယ်နိုင်ငံသားရပါတယ်အင်္ဂဂျပန်စာမလိုပါဘူးအဲ့လိုမျိုးထည့်ရထားပါတော့အဲ့လို company လေးရှိပါတယ်အဲ့လို company လေးတွေရှိရဖြစ်တဲ့အတွက်အဲ့ဒီ website တွေကနေရှာလို့ရနောက်တစ်ခုက linkedin ပေါ့နော် linkedin ကတော့တော်တော်အဆင်ပြေရယ် linkedin မှာဒီသိချာရယ်ဆိုတော့အဲ့လို global company ကနိုင်ငံခြားသားတွေကိုခေါ်ချင်တဲ့ recruiter တွေပဲများတယ်ပေါ့နော်အဲ့တော့ linkedin engineer ဖြစ်မယ် linkedin ကောင်းကောင်းသုံးမယ်ဆိုတော့က website တွေမှာဟို recruiter နဲ့ကောင်းကောင်းအင်္ဂလိပ်လိုကိုက communicate လုပ်နိုင်နေဆိုလို့ရှိရင်ဂျပန်စာမတက်ဖဲနေတဲ့အလုပ်ရပါတယ်။လက်ရှိခိုင်သာအသည့်တွေမှာပဲဂျပန်စာမတက်ဖဲနေဒီမှာလစာကောင်းကောင်းနဲ့အလုပ်လုပ်နေတဲ့လူ3လောက်ရှိပါတယ်။တို့တွေအခုထိလည်းဂျပန်စကားမသိပါဘူး။ဒါပေမဲ့သမင်းသားခွဲစားပြီးတော့နေနေကြရပဲဆိုတော့ဟိုဂျပန်စာရမှဂျပန်မှာအလုပ်လာလုပ်လို့ရမယ်ဆိုတဲ့ sense ဆိုတော့မရှိပါဘူး။ရပါတယ်။မြန်မာနိုင်ငံလူတွေကဂျပန်မှာဘယ်လိုမျိုးလုပ်လို့ရှိလဲပေါ့နော်အဲ့ဒါကတော့ဟိုအမျိုးမျိုးရှိရဒီများသောအားဖြင့်ဒီဝင်တဲ့လူတွေမှာဆိုလို့ရှိရင်ဂျပန်စာအရင်ရတဲ့လူတွေဆိုလို့ရှိရင်သူတို့ကဟို brain engineer တွေဖြစ်ကြတယ်ပေါ့နော်ဒီဟိုဂျပန်နဲ့မြန်မာနဲ့ဟိုဖြစ်ဂျပန်နဲ့တခြားနိုင်ငံနဲ့ brain engineer တွေပြီးလို့ရှိရင်တချို့ဆိုရင်ဒီဟိုဂျပန်ဒီမှာအရင်အလုပ်များတာကို testing လို့သူတို့လေဟို documentation ရေးရတယ်ပေါ့နော်အဲ့ဒီဟာတွေကိုပဲဟိုလုပ်တဲ့လူတွေရှိရပေါ့နော်ပြီးသွားလို့ရှိရင်ဟိုအဲ့ဒီဟာရပြီးသွားလို့ရှင်ဒီအဲ့လိုစောစောကမိခိုင်းချင်းပြောလို့ပဲလို့ contract နဲ့ line လုပ်တဲ့လူတွေလည်းညားတယ်ပေါ့နော်အဲ့လို contract နဲ့ပဲဟိုတက company မှာလောက်နောက် company မှာလောက်ကို base company ကတစ်ခုအဲ့လိုမျိုး line လုပ်နေတဲ့အဲ့လိုအဲ့မျိုးရှာသူတို့အလုပ်တစ်ခုပဲကိုပြောတာနည်းနည်းပြီးတော့ခက်တယ်ပေါ့ဆိုသူတို့အကုန်လုပ်တဲ့ generalist လို့ပုံစံမျိုးလုပ်တဲ့ ID သမားတွေရှိရပေါ့နော်အဲ့လိုလူတွေကြောက်တော့ဟို communication လည်းကောင်းတယ် English လို့လည်းပြောတယ်ကျွန်တော်အဲ့လိုမျိုးလုပ်တဲ့လူတွေဖြစ်တယ်တော့သူတို့တွေကအဲ့လိုမျိုးလဲဟိုလုပ်ငန်းဝင်မှာတော်တော်များများမှာတွေ့ရတယ်ပေါ့နော်။ manager level ဒီမှာလည်းတွေ့ရတယ်မြန်မာတွေပါလို့ဆိုတော့သူတို့ကအဓိက communicate ကောင်းကောင်းလုပ်နိုင်တဲ့လူတွေဖြစ်တဲ့အတွက်လေ။အဲ့လိုမျိုးလေရှိရပြီးသွားလို့ရှင်တော့ဒီပုံမှန်ဒီ software engineer တွေဒီ engineer သူတို့က software engineer မဟုတ်system engineer လို့တုံးတယ်။ဘာလို့တုံးတာလဲတော့ခိုင်တာလည်းမသိ system engineer တို့ဟို application engineer တို့အဲ့လိုနေရာမျိုးတွေမှာလည်းများပါတယ်။များသောအားဖြင့်ဒီဟိုဘယ်လိုပြောလဲ ID ဘက်မှာ manager ဖက်သွားတဲ့လူတွေလည်းရှိသလိုအဲ့လိုပုံမှန် engineer အနေနဲ့ပဲဆက်ပြီးလုပ်နေတဲ့လူတွေလည်းရှိပါရှင့်โอเคอ่ะมาใช่มีคนทุกคนว่าจะรออ่า English Proficiency Certificate หลูล่ะရှင်เนี่ยอะไรว่าเนาะช่องแม่ปုံมันนี้เนี่ยใส่ไปแล้วเนาะครับอ่าดี Rocketdyne โนดีGoogle โน Amazon โนจ้ะแล้วตัวอังกฤษโนเลย communicate ขึ้นมาเนาะอังกฤษโนมา Macaulay โนบาเลยใช่มั้ยเนี่ยอังกฤษโนဒီ level တစ်ခုအထင်level တစ်ခုအထင်ပြောရတယ်အဲ့လိုမဟုတ်ဘဲနဲ့ကိုကဂျပန် company တွေမှာရှောက်မယ်ဆိုလို့ရှိရင်တော့ဂျပန်က M2 အနည်းဆုံးတော့ M3 ပေါ့နော်တချို့ဆိုတော့ M3 နဲ့ experience ရှိတယ်ပြီးတော့ M3 ရတယ်ဆိုလို့ရှိရင်ခေါ်လာမျိုးဖြစ်ရှိတယ်တချို့ကြတော့လည်း M2 level ပဲဆက်လာလို့ရှိတယ်နော်အဲ့တော့ဟို English proficiency ကတော့ကိုရှောက်မယ် company တော့မတူဘူးတော့ပဲကွာပါတယ်ဟုတ်တယ်ကိုပြီးရင်ဂျပန်နေရလေတခြားလူတွေနဲ့လည်းကွာတာသူတို့ TOEIC ပဲမိရပေါ့နော်ဘာလို့လဲတော့မသိဘူးတခြားပြည်နိုင်ငံမှာမသုံးဘူးဒါပေမဲ့သူတို့ဒီမှာ TOEIC ပေါ့နော်အဲ့ဒီစာမေးပွဲကိုဖြေရတယ်အဲ့ဒီစာမေးပွဲကသဟို speaking မပါဘူး listening နဲ့ reading ပဲ writing လည်းမပါဘူးအဲ့တော့သူဖြေရခိုင်စားလို့တော့ဆိုရင်တော့ဖြေရလွယ်ပေါ့နော်အဲ့ဒီဟာလေးကတိတ်လည်းမခက်တော့တကယ်လို့ဟိုကိုကစမ်းကြည့်ပြီးဖြည့်ကြည့်ခြင်းလည်းဆိုလို့ရှင်တော့ဂျပန်ကိုလည်းစိတ်ဝင်စားရပေါ့နော်အဲ့လိုမျိုးဆိုလို့ရှင်တော့ TOEIC ကိုလေးကိုမြန်မာမှာဖြေလို့ရတယ်အဲ့ဒီဟာညမှာဖြေလို့ရရဲ MICT ထဲမှာလားမသိဘူးဖြေလို့ကုမ္ပဏီတစ်ခုကနေဖြေနေရမျိုးရှိရဲအဲ့ဒါလေးကို800ကျော်900ကျော်လောက်ဒီဖြေထားနိုင်နေဆိုလို့ရှင်တို့ကြိုက်တယ်ပေါ့နော်အဲ့တော့ဟိုဂျပန်စကားမပြောရတဲ့လူတယောက်အနေနဲ့ဆိုလို့ရှင်တို့ရဲ့အင်္ဂါအမှတ်ကအဲ့လောက်ရှိရဲလို့ပြောလို့ရရဲမှာ Rakuten ကိုစိတ်ဝင်စားရဲဆိုရင် Rakuten 800ကျော်မှာလက်ခံတာဆိုတော့ကိုက800ကျော်ထားရဲဆိုရင်ပြလိုက်ရုံပဲဆိုတော့ကဲပါမှာဟုတ်နောက်တစ်မိန့်ကွန်းတစ်ခုကရတော့လေကို့မှာတဲ့ဘာ professional မှမရှိသေးပဲမယ်တဲ့ဂျပန်သွားမယ်ဆိုရင်ဘလို့သင်တန်းမျိုးတားတင်ပါလဲတဲ့ဘလို့အလုပ်မျိုးကအလုပ်ရဖို့အခွင့်အလမ်းအများဆုံးဖြစ်နိုင်မလဲတဲ့ဟုတ်မှာမခိုင်စားဘူးအော်ဟုတ်ဟုတ်ဖဲ့ညီမလေးတစ်ခုsorry နော်ဘယ်မှာ professional ဘာ professional မှမရှိဘဲနဲ့ဂျပန်သွားမယ်ဆိုရင်ဘယ်လိုသင်တန်းမျိုးတက်သင့်လဲဆိုတော့အဲ့ဒါကြတော့လေဟိုခိုင်သာပြန်မေးချင်တာကြတော့ဘယ် professional လောက်ချင်လဲပေါ့နော်
အဲ့ဒီဟာနဲ့ပြန်ဆိုင်မယ်ထင်တယ်ဘာလို့ဆိုဟိုကိုစိတ်ဝင်လာတဲ့ဟာဘလုံမျိုးတိုင်းမှာ ID နဲ့သားကျင်နေဆိုရင် ID မှာတော့အမျိုးမျိုးရှိသေးတာပေါ့ကွာ software engineer လောက်ချင်တာလားတော့ data analysis လောက်ချင်တာပေါ့အဲ့လိုမျိုး꿰သေးရယ်꿰သေးရဲ့အပြင်မှာဒါမှမဟုတ်တခြားဟို web design နဲ့လာရတဲ့လူတွေအမှမြင်ဘူးတဲ့သူ UI UX designer တွေလေ design အပြင် network engineer တွေပေါ့အဲ့လိုမျိုးကြီးလည်းရှိရဖြစ်တဲ့တော့ကိုကဘယ်တစ်ခုကိုစိတ်ဝင်စားလဲဆိုတော့ကိုကဥပမာဒီတရားဆိုတော့ကျင်အင်္ဂလိပ်စာဘာညာရနေပြီလို့ပဲတွေးကြည့်မယ်ဆိုရင်ကိုကအဲ့ဒီဟာတစ်ခုကိုကို professional ဖြစ်အောင် professional ဆိုတဲ့စကားပြောရနည်းနည်းတော့ခက်တယ်ပေါ့နော်ဘယ် level မှာ professional ဖြစ်သွားရဲဆိုတဲ့ decision မချပေးနိုင်ဘူးဆိုတော့ကိုလှုပ်ကြည့်ပြီးတော့ကိုကိုဟိုဘက်ကလက်ခံနိုင်တဲ့ level တစ်ခုရအောင်လှုပ်ကြည့်ပေါ့နော်ကိုသွားကျင်တဲ့ professional အရင် pick up လုပ်ပြီးတော့အဲ့ဒီဟာကိုလှုပ်ပြွားလို့ရှင်တင်းနန်းဆိုတာမျိုးထက်ပေါ့နော်ဟိုကိုကိုလှုပ်ကြည့်အဆင်ပြေအဲ့ဒါအောင်မှတက်ဆိုင်နဲ့အဲ့ဒီ fee မှာဟိုတိရတော့မှအဲ့ဒီမှာပြန်ပြီးတော့အဲ့တင်းနန်းကိုပြန်ရွေးပေါ့နော်ရွေးပြီးွားတော့မှအဲ့မှာဟိုသူမေးတဲ့ထဲမှာပေါ့နော်ဘလို့အလုံးမျိုးကအလုံးရဖို့အခွင့်အလမ်းအများဆုံးဖြစ်မလဲဆိုလို့ရှင်ညတော့ဟိုဂျပန်သာလည်းမတက်ဘူးဆိုလို့ရှင်တော့လက်ရှိမှာ ID ကတော့အလုံးကိုင်းအခွင့်အလမ်းအများဆုံးပေါ့နော်ဂျပန်နေကိုယ်တိုင်ကလည်းဟို ID လောက်ချင်တယ်ဆိုပြီးတော့ဟိုဘာမှမတက်ပဲလုပ်နေရလို့လည်းရှိတာဆိုအခုချိန်ကတော့အဲ့ဒါအလုံးအများဆုံးပဲဒါပေမဲ့သူ့ပုံမှာမူတည်ရပေါ့နော်သူဘလို့မျိုးသွားချင်တယ်ဆိုတဲ့အားပေါ့ဟုတ်တယ်လေဟိုဂျပန်လိုမတက်ဘူးဆိုလို့ရှိရင်တော့လေဟိုဂျပန်အစားဒီဩစတြေးလျတို့ဟိုစင်ကာပူတို့ပါတို့ပြောသားပါလားကြောင်းတော့လားဟိုဘာလို့ဆိုတင်းများမလို့လေအင်္ဂလိပ်လိုရနေပြီဆိုဟုတ်တယ်ဟုတ်တယ်ဟိုဂျပန်ကတော့သူ့နိုင်ငံစကားမတက်ရင်ကြတော့နည်းနည်းလေးဟိုရည်ရည်နေဖို့ကြာနိုင်ငံဒုက္ခရောက်တာဆိုတာလေဟိုဒီမှာဂျပန်လာမရလို့တော့မဟုတ်ပြင်းနဲ့ဟိုကတိကအောင်ဖြစ်တာပေါ့နော်ဟုတ်ဟုတ်တယ်ဟုတ်တယ်ကိုကိုကြွကြည့်ကြွကြည့်လောက်တယ်ပေါ့နော်သူတို့ဂျပန်လုံးမပြောရင်အဓိကတော့သူကဟိုအလုပ်ရဖို့အခွင့်အလမ်းများမယ်အလုပ်ကိုမှပြန်ပြီးရွေးချင်တာမျိုးလားမသိဘူးအဲ့ဒါမျိုးတော့ဖြစ်မဲ့ထင်တယ်ဟုတ်အဲ့မေကွန်တကွာကြောင့်မှဟိုအင်္ဂလိပ်လိုရေးထားတယ်တဲ့အလုပ်ရှာလို့ရမယ်အဲ job website ပြီးတော့တည်လို့ရမလားရှင်နဲ့ဟုတ်အဲ့ဒါကစစခိုင်တာပြောရဲဟို gesture ရှိရဲ git app ရှိရယ် tokyo dev ရှိရယ်အာခိုင်တာ link လေးတွေပြီးရင်လေ woman ai သင်ကိုပေးပေးမယ် link လေးတွေရှိရယ်အဲ့ဒီ link လေးတွေကိုဟိုသူတို့ post တင်တဲ့ခါကြလို့ရှင်သူတို့ထည့်ပြီးတော့ပြောပြီးရင်ရမယ်ထင်တယ်တော့အဲ့ဒီလုံးဝနိုင်ငံခြားသားတွေကိုပဲအဓိကထားတဲ့ website လေးရှိရယ်အဲ့ website လေးတွေမှာသွားရှာလို့ရတယ်အဲ့ဒါဆိုတော်တော်အဆင်ပြေအခုနာမည်ကြီးပဲပြောလိုက်ရင်ညတော့ဟိုဟာဖြစ်တယ်ဆိုတော့လေဒါပေမဲ့အခုမင်းလည်းအခုပေးမယ်ရှာလိုက်အောင်မယ်โอเคล่ะအမမေခိုင်ငင်းကရဲ့မာစတာကိုဂျပန်မှာပြီးခဲ့တာအဂျပန်မှာတော့ဂျပန်မှာပြီးမှာတဲ့အလုပ်လုပ်တာလားရှင်နဲ့မာစတာပြီးမှာအလုပ်လုပ်ဖို့စဉ်းစားနေလို့ပါတဲ့အာ I'm from STI မြန်မာ University CS major တဲ့ဟုတ်အော်ညနေအမတယောက်တည်းမဟုတ်ဘူးမခိုင်တာဆိုလို့ရှင်လေမြန်မာမှာနှစ်ယောက်စလုံးမာစာပြီးရယ်ပြီးတော့အလုပ်လေးခဏလုပ်ပြီးတော့ဒီဂျပန်မှာနောက်မာစာထပ်ယူရယ်ပြီးတော့မှအလုပ်လုပ်ကြရတာပေါ့နော်ဟုတ်အဲဒီမာစာပြီးမှအလုပ်လုပ်မလားဒါမှမဟုတ်ရှင်အလုပ်လုပ်ပြီးမှမာစာယူမလားဆိုတော့ဒီကိုအဆင်ပြေတယ်လို့ရေးရရပဲဟုတ်အခုလောလောဆယ်ဆိုလို့ရှင်တော့ဒီကျောင်းတက်တာမျိုးကိုစိတ်ပါဝင်လာတဲ့အားမျိုးဆိုရင်ကိုအဆင်ပြေမယ်ပေါ့နော်ဟုတ်ဒီအလုပ်ဆိုလို့ရှိရင်လည်းဒီ ID မှာဆိုလို့ရှိရင်တော့အများကြီးအခွင့်အလမ်းတွေပုံများတာဖြစ်တဲ့တဲ့ကြောင့်မလို့ဒီဒီအလုပ်တော့ဒီပြီးတော့ဒီအထူးပြင်ဂျပန်မှာလာလို့ရှိရင်လည်းရှင်လည်းကြောင်းပြန်တက်လို့ရတယ်ပေါ့နော်ဟုတ်ဒီသူများနိုင်မြန်မာနဲ့မတူတာဒီမှာဆိုလို့ရှိရင်ကိုကဟိုပတ်ဆိုင်ရှိရဆိုလို့ရှိရင်ပတ်ဆိုင်ရှိရမဟုတ်ဘူးနော်စကောလာတွေလာရှာလို့ရတယ်အဲ့တော့အလုပ်လုပ်ပြီးတော့မှကြောင်းတက်ချင်လို့ဆိုလို့ရှိရင်လည်းအလုပ်နားပြီးတော့ကြောင်းတက်လို့ရတယ်ဟုတ်အဲ့လိုအခွင့်အရေးရှိတယ်မြန်မာမှာဆိုလို့ရှိရင်ကြတော့ဒီအလုပ်လုပ်ပြီးတော့မှအကြောင်းပြန်တက်တာမျိုးကြတော့တော်တော်လေးရှားတယ်လေဟုတ်ဒီမှာဆိုလို့ရှိရင်တော့ဒီမှာလည်းမဟုတ်ဒီဂျပန်မှာလည်းမဟုတ်တခြားနိုင်ငံတွေဆိုလို့ရှိရင်လည်းဒီကိုကအလုပ်မလုပ်ချင်တာအကြောင်းတက်ချင်တာဆိုလို့ရှိရင်လည်းပြန်တက်လို့ရတာဖြစ်တဲ့အတွက်ကြောင့်လည်းဟုတ်ကိုစိတ်ပါဝင်လာတဲ့အမျိုးလုပ်စေချင်ပါတယ်ဟုတ်ပြီးတော့လေဒီမှာမြန်မာတစ်ခုထပ်ဖြည့်ပြီးတော့မျိုးချင်တာကြတော့မာစတာတက်ဖို့ကြတော့လေတချို့เจ้านี่ဆိုလို့ရှင်အတက်ကန်တက်ချက်ရှိတာဟုတ်လားမသိဘူးမဆော35နှစ်အောင်အပြစ်တော်ကလေ
มัสโกลาบีอ่ะมั้งล่ะมัสฮาร์ดลุยายไหมล่ะซอรี่แมสโกลาต้องทำงานเนี่ยเขาเด็ดแต่สโกลาลุยเนี่ยลุยต้องทำงานเนี่ยเอาเช็คการ์ดใช่ไหมมาซาแต่ที่เด็ดลุยายซอรี่ซอรี่มาดูเรื่องแอนดีไม่เอลยู่ยเลยล่ะเขาเด็ดเด็ดไม่ใช่ไม่ใช่ไม่ลุยทำไมสโกลาลุยเนี่ยเนี่ยต้องทำงานเนี่ยเอาไปเปลี่ยนมาปะปะลุยเลยเราไม่มาดูอย่างพอลาเชื่อรู้ถึงไหมเขาเด็ดสโกลาต้องทำงานเนี่ยเอาไปเปลี่ยนใช่ปะนอกจากมีคนตะคุยจาร้อมาจะเป็นมาเลยสตูดิโอเซนดี้อาร์บีโอเลย AI ไปเนี่ยปัจจัยลีลาจันรู้บ้าเลยออนไลน์คลาสที่เชียงจะไปบ้างเชียงเนี่ยคุณมาสับอยู่ลีลามาบ้าเลยมาใครจะที่ไปบ้างเชียงsorry นี่มาดิไปตะคุยไม่ได้ตัวจจะะเปเป็็นนมมาาสตูอ๋ดิโอเซนดี้อาร์บีโอเลยลีลามาอ๋ออ๋ออามาลงมาจาร้อดีแล้วลีลาค่ะอามายูดาซิตี้มาสกอลาร์ชิพปีนี้ใช่ป่ะเนาะอะยูดาซิตี้มาตัวยูดาซิตี้ได้เลยโซลูชั่นจ้าตัวโหออนไลน์อ่ะนี่ بيقول ตะเคโหฮั่นหลงหัวไปป่ะเลยป่ะเนาะ بيقول อังกฤษหลุละเต็มเลยอ่ะอามาไอ้ยูดาซิตี้โห6ล้านเราตัดเลยตัดတော့ตัวไอ้มานาโนดีกรีบาไปนาโนดีกรี4ไปเลยสรเอาโหรีเอลโปรเจกต์นี่เลยลงกันเลยป่ะเนาะอะแล้วอามาอาจารย์ไปจินน่ะไอ้มาตัวทรัคโกใช่อ่ะยูดาซิตี้มาเลยยูดาซิตี้มาทรัคโกใช่อ่ะสรอามาไอ้ห่าตัดတယ်ပြီးရှင်อามาก็ Python อ่ะอ่ะอ่ะเนี่ยลงနေရလူဖြစ်တဲ့အတွက် Python အတွက်ကိုอามาอ่ะအစာပြန်လေ့လာကြမလို့ပဲねသူတို့အဲ့ဒီဟာဟာကိုตัดတယ်ပြီးလို့ရှင်ကိုဆဲတာမှာလीဟိုဒီ lambda เนาะ AI อ่ะဟာကိုอามาလို့ free ရတဲ့ဟာလीไล่ไล่ตัดတယ်ပေါ့เนาะအဲ့လိုမျိုးလေးไล่ပြီးတော့လေ့လာတယ်လေ့လာတော့အခုແລະຊິອະລົ່ມມາတော့3ຫນຍາမျိုးບໍ່ເຫມັນອີ່ຫຍັງອະລົ່ມມາဆိုລະຊິໂຕອັນລະမျိုး problem set ຄະລີ້ດີຍောက်ຍောက်ລະບໍ່ເນາະຍောက်ລະແລ້ວဆိုລະຊິດີຫາမျိုးສຸຍິນບໍ່ລະမျိုးຊິງກັດລະຢາມແລ້ວဆိုແລ້ວຫາမျိုးຈາກູວ່າອັນລະမျိုးເລີລາຖ້າແລ້ວဆိုລະຊິຫມິ່ນແນ່ບໍ່ເນາະອະຄູຄູສີຫາອະມາຕີດລາວဆိုແລ້ວອະຄູນາໄປ update ຍັງຜິດແດ່ດີ learning AI ມາဆိုຫຍັງແມ່ບໍ່ແມ່ນົາແທ້4ຄູລောက်ລະບໍ່ຕີດີຍະປາຍມາໂອເບ chat GPT ຖ້ວປີນົາປາຍມາໂອເບລະ4ຍະລောက်ໂກ sorry ဟုတ်တယ်လေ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 းကိုစောက်ကို free တွေထွက်နေရဆိုအဲ့လိုမျိုး website တွေမှာလေ့လာကြည့်ပေါ့နော်အဲ့ဒါအရအလိုက်တချို့အရလက်ကားရတယ်တချို့အရတော့ပတ်စံပေးရတယ်တကယ်လို့ပတ်စံမပေးရဘူးဆိုလို့ရှိရင်လေအဲ့ University က scholarship တွေကိုဝင်လျှောက်ကြည့်ပေါ့နော်အဲ့ဒါဆိုသူတို့ nano degree တိပေးရယ် University မှာပြီးလို့ရှိရင် AWS နဲ့ချိတ်ထားတယ်လीဟို scholarship တွေဒီရပိုင်းပေးနေရအမှတွေ့လိုက်တယ်အဲ့လိုမျိုးဆိုရင်အဲ့ဒီဟာမျိုးလေးလျှောက်ကြည့်ပေါ့နော်ပြီးတော့ဂျပန်မှာစနေနေ့ညနေအားပြီးတော့သူဂျပန်မှာအလုပ်လုပ်နေရဆိုလို့ရှိရင်အမှတင်တော့ University course ကအဲ့လောက်ဈေးမကြည့်ဘူးဆိုတော့လေသူတက်လို့ရလောက်မယ်ထင်တယ်โอ้ไอ้อะไรမျိုးလေးတက်ကြည့်ကြည့်ပေါ့เนาะအဲ့ဒါဆိုရင်တော့အဆင်ပြေအဲ့ကနေစပြီးလေ့လာရဲ့အဲ့ကနေဆိုအမဆို network တွေရတယ်ပေါ့เนาะဒီ women AI community ဆိုလို့ရှင်လေအမအဲ့ဒီ Judah City ကလူတွေနဲ့စပြီးတော့အဲ့မှာသူတို့ select channel လေးလုတ်ပေးရယ်လုတ်ပေးရယ်အဲ့မှာဝင် join နေ join ပြီးတော့သူတို့အဲ့လိုမျိုးလေးရှိရယ်ဆိုတော့တည်ရယ်တည်ပြီးသူတို့နဲ့တူတူဝင်လောက်တာကနေတည်လာတာဆိုတော့လေအဲ့လိုမျိုးလေးတက်ပါလို့ကြံပေးချင်ပါတယ်ရှင်ဟုတ်ပြောတယ်နော်ဟုတ်ဒီ course ရမှာကြတော့ဒီတချို့ course များတော့အပြင် free ဟို certificate မယူဆိုလို့ရှိရင်တော့ free တွေရတယ်ဟို certificate ယူရင်တော့ပတ်စံပေးရမှာရှိရပါတော့ဟုတ်နောက်တစ်ခုကတော့ AI နဲ့ဒီဟာတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီ data science ရဲ့ဘိုင်းစိတ်ဝင်စားရဆိုလို့ရှိရင်တော့ Kaggle တို့လိုမျိုးဟိုတွားကြည့်ခြင်းလည်းအဆင်ပြေလို့ထင်ပါတယ်ဟုတ် Okay နောက်ကမိဘုံတစ်ခုအကြောလေအာ cyber security industry ရောတဲ့အခြေအနေဘယ်လိုရှိလဲခင်ဗျာဟုတ်မအားလို့ဖြေပြပါအောင်ရှင် cyber security အဲ့ဒါတော့ဟုတ်တယ်ဟို cyber sorry နော် cyber security industry ကိုပြောရနော်အဲ့ဒီဟာလေဟိုအမအရင် contract အနေနဲ့လုပ်နာမည်တော့ပြောလို့မရဘူးပေါ့နော်အမအရင် contract အနေနဲ့လုပ်တဲ့ကုမ္ပဏီရဲ့ department အမဒီ security center မှာလုပ်တာပေါ့နော်အဲ့တော့ security center တွေကကုမ္ပဏီကြီးတွေမှာရှိရဲ့ဂျပန်မှာအဲ့တော့အဲ့ဒီကုမ္ပဏီတက security center တွေကကုမ္ပဏီအသေးတွေမှာမရှိဘူးကုမ္ပဏီအသေးတွေမှာမရှိတကယ်လို့ cyber security ကိုစိတ်ဝင်စားရဲဆိုလို့ရှင်လေအဲ့ကုမ္ပဏီကြီးတွေမှာအဲ့လို security center တင်းနေရှိလို့ရှိတယ်အဲ့လို security center တင်းနေမှာ cyber security သမားတွေအလုပ်ခေါ်ရဲ့ရှင်ညခိုင်းသားကအဲ့မှာတုန်းကတော့ဟို security analysis မဟုတ်ပါဘဲနဲ့အဲ့တော့ security တင်းကို operation တွေရော development တွေရောလုပ်လို့ရအောင်လုပ်ပေးရနေရမှာလုပ်ခဲ့ရဆိုအဲ့မှာတော်တော် security engineer တွေခေါ်ပါတယ်အဲ့ company မှာပေါ့နော်ဟုတ် industry ရှိရယ် company အကြီးကြီးရယ် security center တွေကိုရှာဖို့တော့လုံးမဲ့တယ်နဲ့ချင်းအဲ့လားတော့ခင်ဗျာသိသလားပေါ့နော်တခြားဟာတော့မသိဘူးကဲပါဆက်နောက်တစ်မိကုံးတစ်ခုကကြတော့ technical interview မှာ coding နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးတွေကိုလေ့လာထားခြင်းမှာလဲသိချင်လို့ပါတဲ့မှာ
好，那你看你把法语标配方式。哦，好的，哦，这那个 interview，啊，这那个 interview 哦，对，啊，没有没有写的，然后对，把他们搞定呢，把他当做来写的，然后的话，对，保证能力能说的行嘞，啊，当做来，啊，那个 technical interview 的，然后比较，他的讲的对啊，阿拉巴达拉巴对的嘞，照片、照片没没当做的，然后一弄啊，把录下来是吧，没有的，这个啥的哟。ก็ยังจะเอาไปลึกที่เรื่องอันที่สิบยังมีอะไรที่เรื่องในด้านเทคนิคในเรื่องนั้นก็เดี๋ยวตัวจะตัวจะเรื่องนั้นอันที่ก็อาจจะที่ฮักการ์นหรือที่ก็ตัวที่ก็ตัวที่รู้มาที่ก็นะตัวที่ที่จริงไม่ครับอันนี้ก็ที่จริงยังไม่ว่า easy เนี่ย medium แล้วยัง easy เนี่ยก็ลองไปที่ medium เลยแม่ป้าป้าที่เรื่องเรื่องนั้นครับที่สิ่งที่ว่าเลยครับอ๋อเขาใครจะไอ้มาเลยไอ้เพย์ไม่ได้เดียวกูหรือแบบไลน์เปลี่ยนทาร์บีไอ้มาเล่นลิชี่ใครจะรู้ว่าเลยไอ้นี่ก็ดอกนี่ก็ดอกไอโอสุดแบบไบรท์เดสแบบชัดลิชี่ไอ้มาตัวแต่คุณยังไงไบรท์เดสเราเลยอะอารีเรามาละอารีบีวันไบรท์ดาเรามาละบีสไลด์วันเรามาละก็อะไรโอ้เจ้าบีเอชเองเลยมาเลยอะไรลิวตัววันมีไบรท์เดสเราเดี๋ยววันอะไรไอ้เราเล่นเลยโอ้เราต้องเล่าเด้อโอ้เอ้ามีบอกว่าโหกูเกลือกันมาตั้งช่างเนาะมันเราพูดว่าเทน่าวเนาะใครจะได้จ้าล่ะสุดเลยแล้วก็โอ้มีเดียโอ้มีเดียโอ้ก็มาห้องอยู่เนาะมาใครจะรู้กูพี่เอ็นดับเบิลแล้วกูพี่นายไม่รู้เทน่าใครจะไอ้มาไปรู้ล่ะจริงล่ะอ่ะแล้วก็จริงเลยอ่ะสุดเลยโอ้พี่แต่ข้าจะเลี้ยงการรู้เนาะบอกว่าตาลูกเชียนบาดเจ็บเลยจ้ะไม่กูเนี่ยยายรันนี่จะจ้าล่ะสุดเลยดีไอ้ยายเลี้ยงตัวเลี้ยงเส้นเบียตัวโอ้จะทรัดคู่จริงสิโอ้ลี่เลี้ยงเลี้ยงเราไปทาร์โอเคป่ะมาแล้วถ้าตะคู่อ่ะจ้ะเมียนมามาสเตอร์พี่รอเนี่ยญี่ปุ่นมามาสเตอร์ถ้าตัดฉินรู้ป่ะบาริเปเปเลิกผู้รู้มั้ยရှင်อืมโอเคที่ก็ได้တော့ဒီมาสเตอร์ตัดผู้ဆိုရင်ဒီမြန်မာနဲ့မတူတာဒီเจ้าကြီးအရင်ကြီးရတယ်ပြီးတော့ဆရာအရင်ကြီးရတာပြီးတော့เนาะဟုတ်ဆရာရေးပြီးတော့ဆရာနဲ့တိုက်တော်မှာအဲ့ဒီဆရာကိုแต่ก็น่าดีแต่แกเอาเส้นเบียร์เสียบีเอาไปเอาไอ้ดอมากูว่าจ้างฟังเดลี่ได้ใช่ไหมกูว่าเราดีซูเปอร์ไบเซอร์ยี่ห้าบาทเลยใช่ไหมเมลีโอรัวเด็กเนาะเออดีอะเราเบี้ยวเหมียนเบี้ยวเหมียนคือเด็กเนาะเรากูว่าดีซัตซ่าลาเจน่าโอจูกูตัดเชนเลยจ้างเลยอยู่ยี่ไรวิโรชิมิไอ้จ้างเลยเว็บไซต์ตัวบีเอากูตัดเชนเลยเมจามาเนาะเมจาเลยไล่ช้าบีเอาไอ้เมจามาเดี๋ยวเสียอ่ะป่ะป่ะจริงเลยป่ะต้องไปเดี๋ยวเราเดี๋ยวสาวเลยโอ้ยดีอ่ะไอ้เสียอ่ะโอ้ยเช่นกันดีอ่ะกันเนาะตัวเช่นกันตามเนี่ยเราด่าปูพี่อ่ะเซ็นดีอ่ะเลยครับนอกจากคู่ก็พี่อ่ะยังน้องอ่ะโอ้ทรานสคริปต์โอ้ยังไงกรีดิเอนต์ป่ะหรืออะไรเลยตัวเด็กครับครับพี่น้องซีซีชัดดูป่ะหรือเลยตัวเด็กอันนั้นอ่ะทุกทีตัวสินะส่วนนี้ใช่ปุ่มเว็บไซต์ดีกันเนาะจ้องยี่วิดาดีส่วนนี้ใช่แล้วที่จ้องเช่าผู้ส่วนนี้ใช่ตัวที่จ้องนาเดียวส่วนนี้จ้องเช่าแม่ส่วนนี้ใช่อะไรรู้อะไรส่วนนี้ตัวเช็คลิสต์ในปีนั้นนี่ใช่ครับไอ้ปุ่มเว็บส่วนนี้ใช่ป่ะเนาะที่ตัวเว็บไซต์ดีมาส่วนนี้ใช่จ้องเช่าผู้ส่วนนี้ใช่ตัวอะไรที่ด้านเพจเราเตะไกด์ไลน์นี่ตัวที่เล่นใช่แล้วอะไรนี่เลยดีไหมชัดเจนจริงๆนะเนี่ยครับอีกมาสมัยนั้นเราก็ยูนิเวอร์ซิตี้มาสมัยนี้เราอยู่สมัยนี้เนี่ยได้บ่เนาะอีมาอีจ้างเช่าเช่นเนี่ยมาเนี่ยได้จ้ะโอ้เราไอ้นั้นเราก็ยูนิเวอร์ซิตี้มาสมัยนี้สมัยช้านักวิชาเนาะอีเปรียมาสาเรสมัยช้าสิเอสเปรียมาสาเรสมัยช้าสิเอดีสมัยช้านักวิทย์ด้วยสมัยนี้อีเนี่ยได้อัปเดตกันแล้วเนาะดีสมัยช้ามาเปรียมาสาเรสมัยนี้เนาะเปรียมาfounding motion เนาะเป็นเนี่ยเดลไลน์ป่ะเนาะมาถ้าว่าเราดี transcript ป่ะเนาะ founding เนี่ยซะอีเมลป่ะเนาะตัวเราน้อมเป็นนี่ที่อีเมลป่ะเนาะพี่รู้สึกเนาะตัว founding ซิเซไปรู้สึกพี่ว่าเป็นนี่น้อมดี grading เนาะที่ load ได้ตะปုံเนาะป่ะเราปูไปมาเป็นนี่น้อมสวนမျိုးนี่ตัวโห PDF นี่เนี่ยตัวไปท่าเนี่ยชื่อเลยเนาะแล้ว September address เลยชื่อเลย September address ยัดดิอะเตได้ชื่อเลยพี่ว่าapril ชื่อเนี่ย april addressยัดดิชื่ออ่ะแต่ตะคู่ชื่ออ่ะตัวพวกอ่ะดีนี่มาชอบผู้จ้องตําแหน่งนี่ก็มันนี่ก็เลยอ่ะซ่าๆเลยเนาะถ้าว่าแล้วนี่2024เอปริลมาชอบเป็นเซเลชั่นเนาะอะมาดีนี่ดีนี่ป
นี่ส่วนน้องจ่าร้อยเนี่ยดูเลยเพราะเดี๋ยวน้องมาขายสารน้องจ่าร้อยน้องจ่าไว้น้องจ่าร้อยแล้วน้องน้องนี่นะท้องนั่นสิสัตย์มามาแต่พูดสมัยเช่นนั้นมาดูดีนี่สัตย์มาเรียนในวิโยตรูคอนเทนต์ลงวิโยชาวท้าวดูเลยกันเนาะอะไรนี่ใช่ไหมโอ้โหอะไรอามาหน้าท้องสักคนหนึ่งมาสาบไปบ้างสิวะนี่ไอ้มาอามาแต่ตอนวันดูอะไรหายกองลงยี่ท้ายเรื่องนี้จะคุ้มเสียไอ้มีคนเอามาอามาเป๊ะเสียงชาท้าบีไอ้มาส่วนดูอะไรสายสารในกองลงอามายี่ท้าบีอ่ะคุณว่าเน้นๆเลยหรอกกวยกองกวยว่าเลยไหมทำไมตัวตัวเมียๆพิเศษกันแล้วกองลงดูดูไปสิวะนี่ไอ้ที่หายกูเรื่องนั้นกูอยากไปสิโอเคละมาแล้วสองมีคนกระจายอ๋อตัวบางมีท่าเลยก็ตัวมาข้างเรามีท่าวันทำไมเอ้เอามามาปูเราจะมีตีอะไรเราเว้นที่ตีท่าบ่เนาะอ๋อเอเหรอเอ้ยอะไรตัวมาทัดทีเดียวมาใช่ทีมาจะเราเมาซีวีเราอยู่เราไปบูแล้วก็จะรู้ยามละสุดยอดมีท่าปะอ๋อเหรออ๋ออาม่าก็รีวิวเราไปด่าเราไปรู้ยายว่าทำไมอาม่าก็ไอ้เราจีก็รีวิวเราไปด่าต่อเรื่องลูกมาหัวบ้านเราบ้าสอไอ้ที่ผมมีกูกูไรน้องว่าเรามาดิโหอาม่าเราว่าแกยังก้าวในรูปย้อนไหมไอ้รีทูด่าอาม่ารีวิวเราด่าบ้านเนาะอาม่ารีทูด่าตอนแม่ย่าเนี่ยเบียวเลยประตูมาไอ้เราเจนเรียรีวิวมาเลยไอ้เดียวกับออสเตรเลียเดียวอาม่าเนี่ยซีบีโอจะเช้าเนี่ยพายรีวิวเราหายวะเนาะตุ๊ดเจสุเนี่ยอาม่าไอ้ซีบีอาเราว่าดาวเช้าแม่น่าสออาม่าเทนี่อาม่าเราบิวด่าเทนี่โอ้ไอ้หลุมเนี่ยแคริยาไอ้บายโอเล่นี่ไอ้วิคิวได้แบบพี่สุดๆอ่ะมาปุ๊บปุ๊บรู้ที่ใช้เวลาพี่ว่าแบบน้องไอ้หลุมเนี่ยดูดีรีวิวกันนะปุ๊บพี่ว่าเซ็นเนี่ยแต่เกลือเซ็นตัวพิเศษเนี่ยส่วนลูกเชนอ่ะอีเมลปูไลน์ลูกเชนอ่ะจีบีรอยยาแล้วแม่100%อีอามาพิวไลน์ลูกเป็นตัวเมลูกอามามาแคมเปญนายวันน้องอามาไอ้เราที่ไอ้ยาวมาจ้วงเจนอ่ะมูลูกอ่ะโอเคโอ้มาที่ใช้รู้ปุ๊บปุ๊บรู้เลยเปลี่ยนพี่วิดาส่วนนี้โอเคมาคุณอาเปียวตัวเองฟรีเซอร์ติฟิเคชันไหนเนี่ยไซคลีดีจะพยายามดูชามลาเช่นอ๋อโอเคพูดไปบ้างสุดสัปดาห์มาเปียวว่าตะคู่ไปเทนเนี่ยยูดาซิตี้เนี่ยโกเซ่ละโกเซ่น่ะเราดีจังไหมเทนเนี่ยยูดาซิตี้เนี่ยนี่มาเอากันนี่เน้นพูดไปได้ป่ะยูดาซิตี้มาเนี่ยสกอลาร์ชิตี้โอเปนพ่นเลยใช่ป่ะเนาะมาดีจังไป AWS กับสกอลาร์ชิตี้ปีนี้อ่ะดูดิแต่ก็ใส่ဝင်ได้ส่วนရှင်ช่างเลยอ่ะใช่ละนี่ดีอ่ะว่าจะว่าลิงก์นี้โพสต์มาแชร์ไปให้ปูอเซ็นตีดาเลยดีมาก copy ลงได้เลยได้อ่ะโอเคไอ้ว่าลิงก์ญาติมาลิงก์สุ่มเนี่ยโนอ่ะไอ้ copy ปูไปแล้วตัวโหบ้านมา QA ลงเนี่ยแล้วตัวแชร์ไปเลยครับครับโอเคพี่เอ๋ครับก็เสียไอ้ครับก็เกเลยจริงจริงอ่ะเออ AI ด้วยซิครับพี่อ่ะน้องตัวผู้อาจจะญี่ปุ่นมาแอร์คอนดิชันเนี่ยใส่ในอินเดียเนี่ยอะลุดีสิเออเว็บไซต์ก็ใช้ยามเลยคุณยายญี่ปุ่นว่าเลเวลบล็อกที่เป็นเซ็นทรัลพูดรวมมันเลยแอร์คอนดิชันเนี่ยใส่เนี่ยอาม่าได้ยินเปล่าเห็นเลยไอ้ที่อินเจเนียร์เนี่ยไปดีกว่าอาม่าไม่ติดอยู่บ่เนาะดังแม้อาม่าติดเลยมาก้าอินเจเนียร์ไปแล้วใช่ดังแม้ไอ้แค่เล็กๆนี่กองน้องอ่ะโหญี่ปุ่นรู้เยอะแทบหมดเลยสรุปโอ้อม่าเห็นเนาะญี่ปุ่นน่ะเลยเว้ยอ่ะอันดูแล้วยะล่ะพี่แล้วญี่ปุ่นน่ะก้าวๆขั้นหน่อยหมดเลยว่าสรุปตรุ๊ยโหตรุ๊ยบอกเลยว่าสักเคช้อดาบ่าวบอกอะไรไม่ได้ไอ้ตรุ๊ยญี่ปุ่นโหลต้องเนี่ยหาให้ชื่อไอ้นี่หาเนี่ยลงว่าญี่ปุ่นโหลเลยว่าสอ ID ตะมาเนี่ยกันก้าวน่ะบ่เนาะไอ้นี่หาไม่ชื่อเลยอังกฤษโหลหาได้ชื่อแล้วลงๆๆยายไปมั้ยแอร์คอนดิชันเนี่ยใส่เนี่ยဆိုလို့ရှင်เนาะอม่าเห็นเนาะญี่ปุ่นน่ะอันดูแล้วที่โหลเลยเว็บไซต์ก็จ้ะတော့ลิอม่าไม่ติดอยู่บ่เนาะだแม้ကျမမလေးအဲ့လိုမျိုးဟာတွေကိုပဲတီးတန့်ခေါ်ပြီးအေဂျင်စီတွေရှိတယ်။အဲ့ဒီအေဂျင်စီတွေကိုမေးတာပို့ပြီးတော့အဆင်ပြေလိမ့်မယ်တဲ့။အမားတို့ကအဲ့ဒီဘက်ကဟိုခွာမျိုးတိတ်မတိတာပေါ့နော်။အဲ့ဒါအောင်မှတကယ်လို့အဲ့ဒီရောက်ကဂျပန်မှာဆိုလို့ရှိရင်တော့လေဟိုက job fair တွေရှိတယ်။အဲ့လို engineer တွေအတွက်တီးတန့် job fair တွေရှိတယ်။အဲ့လိုမျိုးကြီးလိုက်တန်းမှရတယ်။ဟုတ်။ဟုတ်ကဲ့ပါ။မေးခွန်းကတော့ဒီ chat ထဲမှာပို့ထားရတော့ဒါအကုန်ပဲပေါ့နော်။ထပ်ပြီးတော့ဖြည့်ပြီးမေးချင်တာများရှိတာမသိဘူး။ตัดละเลยหัวแก๊สดีเลยอ่ะรู้ใช่ไหมเชียร์หัวและมีความรู้อย่างไร สู้ๆสวยเดียวกันหัวและรีบหาลูกค้าเช่นหัวไม่รู้อย่างไรเช่นอ่ะเข้าใจปะฮะวันนี้
แม่เนาะก็ว่ากูแชร์แพ้แม่สาวตีบอลทำแม่เนาะดีไซน์นี่ไม่ชิดเจนออกมาฮะกูคริเอทีฟเลยมาสเตอร์ฟาสต์แล้วที่เวทตัดแค่หัวบอลเนาะไอ้ทรานสปรินเนี่ยคริเอทีฟเนี่ยทุกท่าแบบแม่แต่แม่เดี๋ยวตีมาก่อนเลยกูสกอไลชิดแต่บอลเนาะเจ้าหน้าแล้วมาแข่งอะไรไปไอ้ลุงอยู่เชื่อมาสู้รบบอลเนาะกูตีอะแล้วมวยออนเนสเราเนี่ยจ่ายหนามีวะมาเราไอ้ลุงอยู่มีผู้ลาบอนะคะอารมณ์นี้ติดเจนเอาไว้ใช่อ๋อโอเคไอ้นี่มีคนได้พยายามไปสรุปเช่นมีมุกไปว่าอาม่าดีอาม่าจังไปบ่เนาะดีวูแม่sorry นักข่าวกันนี้เป็นยังไงก็ตรงมาอาม่าเนี่ยดูชาวเด็ดยาวชิบะตัวจ้าเรามาสามปีอู่ honest ไปปีอ่ะบ่เนาะ honest ไปปีเองhonest ปีเองใช่ไหมแต่แต่แค่ส่วนอาม่าเราเนี่ยมาสู่ honest ปีเองมาสัตว์ตัวใหญ่เลยแต่แม่ญี่ปุ่นนายไงเนี่ยปีนี้เนี่ยอาม่าเราเนี่ยมานายไงเนี่ยปีนี้เนี่ยเนี่ยนั่นนี่ดีกว่านี่แต่เนี่ยลามดีกว่าอาม่าส่วนมาซาบีบีได้ใช่ไหมที่มาพีเอชดีลงมีอ่ะวันนี้มาส่วนซาเต้นเนี่ยกว่านี่อ่ะส่วนไอ้ดอกอาม่าเนี่ยตีเดียวส่วนตัวเองตัวอ่อนนั้นไปปีเองอาม่าเนี่ยดูดูเช่าดาวน์อาม่าเรามาซาบีเนี่ยเช่าเลยสกอร์ล่าอาม่ายาวไว้บอกเลยส่วนโหเปลี่ยนเส้นไล่ดอกอาม่าโหรู้ไหมเจ้าเนี่ยปีท้ายใครเลยกงปีว่าส่วนยาวไว้ส่วนตัวจ้าเรายาเลยไปรู้ยาเลยส่วนตัวนี้โหเจ้านี่มาลีแต่เจ้าทุกคนเลยมาหกเพนเนี่ยตัวSSDG หรือตรงนั้นล่ะ so sorry ไอ้อังกฤษสกามามันมีเดียวตัวแล้วเล่าไทยลู่เดียวเลยละขันแล้วเล่าไทยลู่เดียวเลยเจ้าหน้า sorry แล้วเล่าไทยลู่เดียวเลยเจ้าแต่เนี่ยเป็นละขันอ่ะวะเนาะไอ้ดอกอันนั้นสิจะทำไหมพี่ว่าเราเห็นแล้วนั่นเนี่ยเล่าไทยส่วนไอ้เดียวกูตัวเจ้าหน้าเป็นละขันมีแล้วไหมไอ้แล้วนั่นเนี่ยเล่าไทยส่วนเขาเลยเท่ากันนะลู่เลยพี่ว่าเราเห็น professor เอเชียนี่พี่ก็เนี่ยตีย professor เอเชียนี่พี่ก็บอก professor จะเอที่ชาและชาเอเชียเลยยาวไปไอ้ยานี่พี่ที่เจ้ากว่าจังพี่ไทยที่เชลล์เด็กกองลงเลยสิแล้วนั่นเนี่ยเล่าไทยส่วนพี่ก็แต่ไอ้ยานี่ก็โอ้เดี๋ยวพี่ส่วนดีที่พี่พี่ก็เช่าลู่ยาเลยเจ้าเหมือนกันยาเลยเนี่ยมาลีโอ้สกอร์ล่าหรออาม่าอาม่ามาแข่งวันทำไมเจ้าเหมือนกันยาไปพี่ก็เกรงเนี่ยส่วนพี่ก็เลยใช้มาบุญเนี่ยบ่เนาะว่ายาเลยไอ้เดียวเลยไอ้เราที่อาม่าเนี่ยดูชาวราตุหายอาม่าจีบเลยโอ้เกรงกันไอ้เราจริงมันยาวทำไมเจ้าว่าเจ้าเหมือนกันแล้วแข่งมาเลยทุกที่ไปกูว่าลีโอ้ไม่รู้ว่าไหมตัวเดียวโอ้เจ้าตาลูจีน่ะพี่เด็กระเบ้อเนาะไอ้ดอกไอ้เราจีโอ้ปัจจุบันเบบี้แต่แม่สูรุ่งไอ้เราจีมาขับผู้ชายเช่นละลีส่งตัวตั้งมาถ่ายบาลีส่งยาไปไอ้ลุงอ่ะว่าใครเราจะมาสาหัสแต่ในเวลามั้งอามาไม่ได้พูดยามาเลยมาบ้านมันเยอะแต่ไม่ใครยังอามาจะมาทำงานเยอะแต่พูดยามาเลยน่าก็เอาการได้ยากตัวจ้ะอามาเราคงลงโหแต่ไอ้มาอังกฤษลูกก็เสียบ้างนะอามาไอ้แต่เจ้าเนี่ยมาหมดแต่ช้าเจ้าเนี่ยเลยเสียอังกฤษลูกแล้วแค่ไหนเจ้าเนี่ยเสียไปเลยแต่โหจะเป็นเราไอ้เราเราใช้มาบูเสียจริงกว่าอังกฤษลูกก็งอมเยอะแต่ส่วนใหญ่อ๋อว่าพี่เลยไปมาผมไม่มีใครยิงนะหรือตุ๊กจ้าอะไรเดี๋ยวตุ๊กทีมาเล่าเล่าเดี๋ยวเล่าพี่มีมาในงานมาตุ๊กเล่าเล่าอะไรเดี๋ยวบอกน้องพี่ออกมาตุ๊กมาสตาร์ทรายเนี่ยส่วนไอ้ยูอันเล่าแค่เดี๋ยวเล่าเนี่ยโอ้ปัตตาเดี๋ยวที่ subject กูไปมาสตาร์นี่เนี่ยจะมามาสตาร์ตานามจริงป่ะอ๋อมาเข้าวิจารณ์เลยอันนี้มาดีตุ๊กจ้าเลยนะฮะอ๋อที่ย้อนนะเนี่ยมาเล่าแค่เดี๋ยวเนี่ยมาเล่ามาสตาร์ดีกว่านะเนี่ยมาเล่าแค่เดี๋ยวมาสตาร์เอ็ดพิเศษก่อนဒီလက်ရှိမြန်မာမှာလုပ်ခဲ့တဲ့အလုပ်လုပ်နေတော့ဘာမှမဆိုင်ဘူးเนาะဒါပေမဲ့ဆရာရဲ့ project ကိုကြီးလိုက်တဲ့ချိန်မှာအော်ဒါလေးတော့ငါလုပ်နိုင်မယ်တွေ့တယ်ပြီးတော့ဆရာကိုလည်းငါဆရာရဲ့စာလေးဖတ်ထားတဲ့ဒါလေးမျိုးလေးရှိတယ်ပြီးတော့ငါဒါလေးဘယ်တော့ငါလုပ်ချင်တဲ့ project လေးကဒီဟာလေးပေါ့เนาะအဲ့ဒါမျိုးဆရာရဲ့ဘယ်တော့လက်ခံပေးနိုင်မလားဆရာမျိုးလေးဆရာကိုမိတ်ဆက်စာပို့ပြီးတော့ပို့ရဖြစ်တဲ့တကယ်မလို့ဒီသူဆရာပေါ်မှာပဲမူတည်ရပါတော့ဟုတ်ဆရာပြီးလို့ရှိရင်တော့ဆရာဟိုမိန်းကောင်းလေးတွေတချို့မိန်းကောင်းလေးတွေထပ်နေရလို့ရှိတယ်ဟိုတခါကြီးကြာလဲအင်တာဗျူးလေးတွေရှိတယ်ဟုတ်အဲ့တော့ဒီဆရာသဘောကျတယ်ဆိုလို့ရှိရင်တော့အဆင်ပြေပါတယ်ဟုတ်ဒီမကိုရဲ့ဟာဒီမထားပါတော့ ID ရောမှာအမဆိုလို့ရှိရင်ဒီအာ commuting ပိုင်းနဲ့ပေါ့နော် high performance လို့ပြောပါတော့ high performance နဲ့လို့ပြောဒါနဲ့ဒီဂျပန်မှာတက်တဲ့အချိန်ကျတော့recommendation system information retrieval နဲ့ဆိုင်တယ်အမှန်တော့ပါမှဟိုမဆိုင်တဲ့ဟိုဘာလို့ subject နှစ်ခုဖြစ်သွားပြီမဲ့လဲဟိုဆရာကလက်ခံနော်ဟုတ်ဒီကိုရွေးမဲ့ဆရာ ਉਹ ပဲအတူတကိုတက်မဲ့နောက်တက်မဲ့အကြောင်းရဲ့ဆရာပဲအတူတထားပြီးတော့ဆရာပေါ်မူတည်ပြီးတော့ဒီသူနဲ့သက်ဆိုင်တဲ့ system မျိုးရွေးချယ်မယ်ဆိုလို့ရှင်တော့အဆင်ပြေပါတယ်အော်ပြီးတော့ဒီမှာကျတော့မာစာတက်မယ်ဆိုလို့ရှင်တော့သူကတစ်စစ်ကိုအတူတထားတာဖြစ်တဲ့အကြောင်းမို့လို့ကိုကဟိုပေး
เดมาเท่าเราเดมามาสิ่งนี้เนาะสายงานแต่ตัวมลาดีติดแบนตัวมลาดีซีดีตัวมลาซีเอตัวมลาชิ้นเนี่ยที่มาจากเนาะกู subject กูยังติดสิกาปาลงมาเลยส่วนว่ามูดีดีอ่ะตัวเสียยุ่ยอะไรที่ได้ได้ทำมาเลยที่กูยังติดสิกาอูดีดีอ่ะเนี่ยเนาะอย่าอารมณ์ไม่ตัวเนี่ยตัวมันเนาะโอเคเช่นเมื่อไหร่จะมาที่สุดจะมาเช่นได้ไหมเช่นมาทับปูลาบนออกมาอันตรายอีกอันลูลาเช่นในฟิสก้าบลาวลาวชีบาดเลยโอเคอันนี้หากาจะรอโอ้อันตรายอีกอันอ่ะเช่าได้ไม่จับมูดีเช่าได้จับมูดีบนออกลูบาร์เลยรู้ไปแล้วว่าอาม่าญาติเลยဆိုလို့ရှင်ဒီစုခုဘယူနီဘာစီတီဘောเนาะသူစုခုဘအဲကျောင်းမအမတို့ကျောင်းမဟုတ်အဲ့မှာဆိုလို့ရှင်သူကဒီ education နဲ့တက်တာဖြစ်တယ်သူတို့ဆိုလို့ရှင်အဲ့မတိုင်ကတော့ online exam တွေဖြေခိုင်းပါတယ်သူတို့ဘယ်လိုဟာမျိုးတွေဖြေမယ်ဆိုတဲ့ဟာမျိုးတွေသူတို့ schedule လုပ်ပေးပြီးတော့ online exam ဖြေခိုင်းတယ်ပြီးွားလို့ရှင်ဟိုသူတို့ interview ဘောเนาะလူနဲ့ဆရာနဲ့ကိုယ်နဲ့ interview ရှိရဲအဲ့ဒီဟာဒီအောင်မှသူတို့လက်ခံပါတယ်အဲ့အဲ့မှာအစိုးရကျောင်းတွေအကုန်လုံးရဲ့fees က3000 3000ဆိုရန်3000ပေါ့เนาะအခုချိန်တော့ဆိုရင်တော့မြန်မာငွေ6သိန်းလောက်ကြမယ်ထင်တယ်အဲ့ဒီပတ်စံပြန်မရပါဘူးအာဟို scholar ရရဲဆိုလို့ရှင်တော့ပြန်ပေးပါတယ်သူတို့ဒါပေမဲ့ scholar မရဘူးဆိုရင်မဲဖြစ်ဖြစ်ကိုအဆုံးပါပဲပေါ့เนาะပြန်မရဘူးဒါပေမဲ့အမနဲ့မိခိုင်းကြီးနဲ့တက်တဲ့အကြောင်းကကြတော့ဟို entrance 8 exam ကဆရာပေါ်မူတည်ရပေါ့เนาะအမတို့2ယောက်ကကြတော့အမတို့လုပ်တဲ့ဆရာကကြတော့ तू ကဟိုသူမေးခြင်းတဲ့ဟာတွေအကုန်လုံး list နဲ့ပို့လိုက်တယ်ပေါ့နော်အဲ့ဒီဟာတွေကိုသတ်မှတ်ထားတဲ့ရက်အတွင်းမှာပြန်ဖြည့်ပေးရပါတယ်ပေါ့နော်အဲ့လိုမျိုးသူလောက်ခိုင်းတဲ့အဲ့လိုအသေး project တသေးလေးတွေဟိုကုတ်တင်တသေးလေးတွေအဲ့လိုမျိုးတွေရေးပြီးသူပုံမှာ multi ပြီးသူ့ကိုအကုန်လုံးပြန်ရှင်းပြပြီးပြန်ပို့ပြီးရပါတယ်အဲ့တော့ဟိုကြောင်းပေါ် multi ပြီးရောအဲ့ဟိုစစ်တဲ့ပုံစံလေးနည်းနည်းกว่าရဲ့ပြီးတော့ scuba ကြောင်းက ID တက်တဲ့ညီမလေးတယောက်ရှိရဲ့ဒီဘက်ဒီနှစ်ရောက်လာတာပေါ့နော်သူဆိုလဲသူဆိုရင် ID ပဲဒါပေမဲ့အဲ့ကလေးမလေးဆိုလဲဆာမွေးဖြစ်ရတယ်လို့ပြောတယ်ဆာမွေးဘွဲ့ကလည်းအဲ့ ND ဘုံမျိုးသူတို့ဒီ online ဆာမွေးဘွဲ့ရဲ့ interview ရဲ့ပေါ့တော့စကူဘာအကြောင်းဆိုရင်တော့တေချာရဲ့အဲ့ဒီလိုမျိုးမေးကိုမေးရတယ်အဲ့တော့ကျောင်း website တွေမှာဒီ application ရှောက်တဲ့အချိန်မှာဘယ်လိုမျိုး screening process ရှိလဲတစ်ချက်ရှားကြည့်ပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့အဲ့မှာရေးထားတဲ့ပုံမူတည်ပြီးတော့ကိုယ်ကပြင်ဆင်လိုက်ရင်ရပါတယ်ကုန်ကြမ်းစိတ်ကတော့ဟုတ်အမတင်တော့6သိန်း9သိန်းလောက်တော့ရှိမယ်တင်ကွာကျန်3000ဆိုတော့ဟုတ်ပြီဟိုကဒီအများဆုံးပဲ bachelor ရေဆိုလို့ရှိရင်တော့ဒီအဲ ID ဆိုလို့ရှိရင်သင်္ချာနဲ့သင်္ချာရေ physics ရေလား english ရေလားဘာလို့စစ်တယ်ဒီအဲနောက်ရောက်ကမှလည်းဟိုစစ်တာပဲဟုတ်အဲ master ကျတော့ဒီဆရာပေါ်ပဲမြည်ပြီးအိမ်လုံးလေးဖြစ်လာဟုတ်ကဲပါရှင့်ဟောတခြားမေးချင်တဲ့သူရှိသေးလားမသိဘူးကျွန်တော်9နိုင်ရောဒီဘက်မှာမြန်မာပြည်မှာတော့9နိုင်ခွဲပြီးပါပြီပေါ့နော်။ငါတို့ကနေစလိုက်တယ်တော်တော်ကြာသွားပြီ။ Okay ပါ။ဟုတ်။တကယ်လို့မေးချင်တဲ့သူမရှိဘူးဆိုလို့ရှိရင်တော့ဒီမှာပဲဆက်လို့ရပြီထင်ပါရှင့်။ Okay ပါ။ဒီချစ်တဲ့ကြည်လေး။ဒီညနေချင်းနဲ့တိုင်းနေလို့ရှင်ပါလေ။ Okay ပါ။ကျေးဇူးတင်ပါရှင်မူမက်ဆေ့ချ်ဒီပါပြေးပြေးပြပြပြီလို့ကျေးဇူးတင်ပါရမလားဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါရဟုတ်အခုလိုမျိုးအချိန်ပေးပြီးတော့ရှင်းပြပေးရမခိုင်တာရောမမီခိုင်ရင်းရောကျေးဇူးအများကြီးတင်ပါရရှင်မဟုတ်ပါဘူးညီမတို့လည်းကျတော့လိုက်တော့မယ်နော်ဟုတ်ကဲ့ပါရှင်ကျေးဇူးပါကျေးဇူးပါမှာ